အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာစာမဏေရေးသားထားတဲ့မိစ္ဆာပြိုနှင့်သွေးစုံအချက်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ညမောင်ကလောကကြီးကိုအုပ်စိုးထားပြီးလာမိုင်းညလေးဖြစ်တော်မူအပြင်လောကကြီးတစ်ခုလုံးပိမ့်ပိတ်လူမတက်မှောင်မဲနေပြီလည်းဖြစ်တယ်။ဇီဝကပုဂ္ဂလိကဒုက္ခစိယုံကြီးအတွင်းမှာတော့အခန်းကိုယ်စီမှာလူကုန်တန်လူနာတို့ကုသမှုခံယူနေကြတယ်။ဝတီတယောက်လည်းနှလုံးရောဂါဖောက်နေလို့အထူးကန်တကန်အတွေ့ရဲ့ကတင်ပေါ်မှာအောက်ဆီဂျင်ပိုက်ပြက်အသက်ရှူနေရင် LCD TV မှာလာနေတဲ့ဇလန်းကိုစိတ်မပါပေမဲ့လည်းငြိမ့်ချနေမိတယ်။ယောဂါတက်တာနေပြီဖြစ်လို့အိမ်စီမာလေးပိုးဤကိုအိမ်ပြန်ပြီးနားခိုင်းလိုက်တာကြောင့်လောလောဆယ်လူနာဆောင်မရှိသေးပဲသူမတယောက်တည်းသာဖြစ်နေတယ်။အော်မီးရလေးပြက်ပြက်ပြီ။ယူတရဲ့မီးပြက်သွားတယ်။မီးပြက်ပြီးစက္ကန့်ပိုင်းသာကြာလိုက်တယ်။ TV မှာပြန်ပြီးပုံရိပ်တွေပေါ်လာပြီး LCD TV အတွင်းမှာသွေးရည်တန်ရင်နဲ့ကြောက်စရာတစီမတကောင်ကတီဗီအတွက်မှအပြင်ကိုခွာကြော်ကဆင်းလာနေတယ်။ဟာ?ရုတ်တရက်ခြောက်ချားစရာကောင်းလာတဲ့မြင်ကွင်းဖြစ်တာမို့ဝတီအတန်ထွက်လို့ပဲမအောင်နိုင်။မျက်လုံးတွေပြူးကျဲသွားပြီးနှလုံးခုန်တန်နဲ့ကြဲလောင်စွာထွက်ပေါ်လာတယ်။အာ!အမလီတက်ရည်လာကြပါအောင်။အတန်တူးတူးသာအော်နိုင်ပြီးသူမအတန်ကိုအခန်းပြန်မှဘသူမှကြားနိုင်မှာမဟုတ်ပါဘူး။စပင်ပါလျားချထားကလက်နှစ်ဖက်ကိုစန်တန်လျက်အယိုးတတရှိနေတဲ့မျက်နှာကလည်းမျက်လုံးကအပြင်ကိုကျွလွတ်မတက်ပြူးထွက်နေတယ်။မလားနဲ့။အာအာမလားနဲ့။တစီမကလက်နှစ်ဖက်ကိုစန့်တန်းကသူမရဲ့လေတိုင်ကိုစုပ်ကိုင်လာတယ်။အားမပါပေမဲ့ကြောက်စရာမျက်နှာကြီးကိုအနီးကမြင်လိုက်ရတဲ့အချိန်မှာတော့နှလုံးရောဂါရှိနေတဲ့သူမအဖို့နှလုံးခုန်တဲ့စီးကြမ်းမမှန်တော့ပဲမျက်လုံးတွေပြူးကျဲလာပြီးဇောကျွေတွေပြန်လာတယ်။အာတတရဲ့။သူမမျက်လုံးပင်ပြန်မမိတ်နိုင်တော့ပဲတဖြည်းဖြည်းနဲ့ငြိမ့်သက်သွားတယ်။ဗျာ။ဝတီဆုံးပြီ။ဖုန်းထဲမှာကြားလိုက်ရတဲ့ဝတိမိခင်ရဲ့ငိုတန်နှောနေတဲ့အတန်ကိုကျွန်တော်စိတ်မကောင်းစွာပဲကြားနေရတယ်။ဟုတ်တယ်သားရဲ့တမီးလေးဆုံးပြီ။ဆရာဝန်ကြီးကပြောတော့တက်တာနေပြီဆိုတော့အခုလိုဖြစ်သွားတာမယုံနိုင်စရာပဲ။ကျွန်တော်လည်းအန်တီနဲ့အတူထပ်တူခန်းစားရပါတယ်ဗျာ။ရုတ်တရက်အမောဖောက်ပြီးနှလုံးခုန်မြန်ပြီးဆုံးသွားတာလို့ဆရာဝန်ကြီးကပြောတာပဲ။ဘာပဲဖြစ်ဖြစ်အခုလိုစောစောစီစီအန်တီကိုတမီးလေးခွဲသွားလိုက်မယ်လို့မထင်ခဲ့မိဘူးသားရဲ့။ကျွန်တော်လည်းနှစ်သိပ်ပြီးရောမှတပါတခြားမတက်နိုင်ခဲ့ပါဘူး။ဝတီအတွက်စိတ်နှလုံးမချမ်းမြေ့စွာဖြင့်ဖုန်းကိုအချိန်ကြာမြင့်စွာကင်ထားမိစေပင်ဖြစ်ပါ၏။မောင်မဲတိတ်ဆိတ်နေတဲ့အခန်းလေးထဲမှာတန်ကဝေးအယုတ်ကလေးကိုကြည့်ရင်လှပချိုးချလာတဲ့ပန်းရောင်နှကန်းဘူးလေးပြုံးယောင်တန်းသွားတယ်။လှပတလောက်ကြောက်စရာကောင်းတဲ့အပြုံးနဲ့အတူရည်တန်ခက်မြင်းမြင်းလေးထွက်ပေါ်လာပါတယ်။ဒီတည်ဆန်းအယူမှနှလုံးရောဂါကိုအကြောင်းပြပြီးငါချက်တဲ့သူကိုအပိုင်သိမ့်ကျင်နေတဲ့ကောင်မှအခုတော့ငါရဲ့မိနဲ့ကြီးလက်စာမိပြီမဟုတ်လား။တည်ဆန်းမာယာချူအသိဉာဏ်လာတဲ့အမေသားစင်အတုံးများထည့်ထားတဲ့ပကံကိုဇပွဲပေါ်ချလိုက်ပြီးတန်ကဝေရုပ်ကလေးကိုထိုပကံနဲ့မျက်နှာချင်းဆိုင်မှာချထားလိုက်တယ်။အဲဒီနောက်တန်ကဝေရုပ်ရဲ့ညာလက်မှာရက်ပတ်ထားတဲ့သပင်တစ်ပင်ကိုဖြည့်ယူလိုက်ရင်သူမထပ်ပြီးရှင်နေပြန်ပါတယ်။မာယာချူစောက်ကလေးတောက်ကိုရှင်ဝင်ပိုက်လျက်အေးဆိုင်တစ်ခုထွက်လာခဲ့တယ်။ညနေဆောင်အချိန်ဖြစ်တာမို့သူမတို့လမ်းမှာအနေငယ်လူပြတ်စာပြုတ်နေပြီ။မာယာသူမအမိခေါ်တန်ကြလို့မာယာလှည့်ကြည့်လိုက်တယ်။သူမနဲ့တင်းတန်းတခန်းနဲ့အတူတက်နေတဲ့ဝေယံလေးဖြစ်တယ်။ဝေယံကအရက်မူးနေရန်တူပြီးရှိဝေနေတဲ့မျက်လုံးတွေနဲ့သူမကိုစိုက်ကြည့်နေတယ်။စကတ်တူအင်ဂျင်လက်ပြက်နဲ့ဖြူဝင်းပြီးတော့အချိုးချလာတဲ့သူမရဲ့ခန္ဓာကိုယ်ကောက်ချောင်းကိုဝေယံမမောစွာကြည့်ရင်းနဲ့ရှေ့တိုးလာပါရဲ့။ဘယ်တော့မလို့တော့မာယာရဲ့ဝေယံထံမှာအရက်နဲ့ရနေလို့မာယာလေးစကားလက်ခံပြောလို့စိတ်မရှိပဲလူရင်းသာပြောလိုက်တယ်။အေးဆိုင်ကိုသွားမလို့ခွင့်ပြုပါအောင်နော်။နေပါဦးမာယာရဲ့အဲ့ဒါဘာစားဦးလဲပြစမ်းပါအောင်။ဟင်သူမလက်ထဲမှာစာအုပ်ကိုလူယူသွားကကြည့်နေတဲ့ဝေယံကိုမာယာစိတ်ဆိုးလာမိတယ်။အမေဂဝေတာရကျန်းဆိုပါလား။ဒါကြောင့်မင်းကိုကျောင်းတော့ကဂဝေမာလေးလို့ခေါ်ကြတာ哦။ဒါနဲ့မင်းကအခုရောဂဝေပညာတွေအောင်လဲပညာတွေတက်လား။အိုက်ဒီခေတ်ကြီးမှာဒီလိုဦးကြောင်းကြောင်းစာတွေမဖတ်စမ်းပါနဲ့ဟာ။သူမဝေယံလက်ထဲမှာစာအုပ်ကိုပြန်လူယူလိုက်ရင်ဝေယံနေမူးနေအေးစစ်စစ်နေနော်။ငါ့ကိုအာယုံနောက်အောင်လာမလုံနဲ့။မလောက်ပါဘူးဗျာဟိုငါနင့်ကိုချက်တယ်လို့ပြောထားလေအဲ့ဒါအဖြေပေတော့ပေးမှလေလို့အဲ့ဒါလေးသိချင်လို့ပါမာယာမေပြုံးပြုံးလိုက်ရင်နင့်ကိုအစကအာနာလို့ရင်းရင်ကျေးကျေးငိမ့်ခဲ့မိတာငါအမှားပဲအခုပြက်ပြက်တတပြောမယ်တေချာနားထောင်နင့်လိုကောင်မျိုးကိုငါပြန်ချက်ဖို့မပြောနဲ့အိမ်မက်ထဲတော်ထဲမက်ဖို့အစီအစဉ်မရှိဘူးဘာနင့်တော်တော်တောက်ကြီးတောက်ကြီးပြောပါလားဝေယံဆိုတဲ့ငါ့ကိုမင်းမချော့ရဝိုင်းဝိုင်းလေနေရမင်းတတိမထားမိရလားကြိုက်တဲ့မိမကိုကောင်းခေါက်ယူလို့ရတယ်။နားလေလား။နေရမြငါချစ်ရေးဆိုတာကိုညင်းရတယ်ရှိသေးတယ်။ဝေယံ။မူးနေပြန်အိတ်တော့တ
ဒီတက်လွန်နိုင်ငါ့ကိုအဆူမစုံနဲ့။ပါလေငါ့ကိုအောင်လဲပညာနဲ့တိုက်ခိုက်မလို့လား။လုံးလိုက်စမ်းပါ။အဲ့ဒါလို့ယူကြောင်ကြောင်ပညာတွေကိုကြောင်လဲမကြဘူး။ခရုလဲမဆိုင်ဘူးရှင်းမလား။မာယာပူပြီးစိတ်တူလာမိတယ်။ကောင်းပြီလေ။နေမယုံကြည်တဲ့ပညာနဲ့နေအောင်ငါပညာပေးပြမယ်နဲ့စောင့်ကြည့်နေလိုက်။မာယာစကားဆုံးတာနဲ့ဝေယံကိုကြောက်ခိုင်းပြီးတော့ထွက်လာခဲ့လိုက်တယ်။ဝေယံကလမ်းအောင်ပြ
ကျောင်းဆရာကြီးတန်ကြီးထွက်ပေါ်လာတယ်။ဝီယန်ကျတဲ့မွန်းညင်းတွေထလာခဲ့တယ်။ဘာလဲဟာ?ကာနာကန်ကိုကြည့်တော့နောက်ကြည့်မှအတွဲမှာကျောင်းဆရာမျက်လုံးကြီးနှလုံးကိုတွေးလိုက်ရလို့အထိတ်တလန့်နဲ့နောက်လဲကြည့်လိုက်မိတယ်။ဟိ? နောက်ကမှာဘာမှရှိမနေလို့ဇဝေဇဝါပြည့်သူ့မျက်လုံးကိုသူပြန်ပေါ်နေမိတယ်။ရှုတရသူ့ရဲ့နဘေးခုံမှာရှောင်းနေတဲ့ကျောက်ဆရာမျက်နှာကြီးနဲ့အမျိုးသမီးကိုအနီးကမြင်လိုက်ရလို့ကားကိုလမ်းကြောင်းမှအောင်မထိနိုင်တော့ပဲဘရိတ်ကိုအမြန်နှင်းချလိုက်ပါတော့တယ်။ဒါပေမဲ့ဘရိတ်အုပ်ချင်းမှာစက်ကပိုင်းများနောက်ကျသွားခဲ့တယ်။လမ်းမရှိသစ်ပင်ကြီးတစ်ပင်နဲ့ကားဦးကောင်းမှအရှိန်ပြင်းစွာမိတ်
ပြန်ကြီးသွားကြတယ်။သူမလည်းပိုရိတာတို့ကယူတဆိုင်မမောနေကြတာကိုခုံယူစွာနဲ့မေးပြောင်းပြောင်းလိုက်တယ်။မာယာအနောက်ဘက်မှာခေါ်လိုက်တဲ့အတန်ကြောင့်သူမလက်ကြည့်လိုက်တယ်။သူမကြိုတင်ခံမှန်းထားပြီးသားဖြစ်တာမို့ထူချာမှုမရှိတဲ့မျက်နှာနဲ့တောင်အပြုံးမပြတ်ပဲဝေးရံကိုကြည့်နေမိတယ်။ကောင်းတဲ့လက်မှာပတ်တီတွေဖွင့်နေပြီးညုံငယ်နေတဲ့မျက်နှာနဲ့ဝေးရမာယာတယောက်တန်ကိုလမ်းလာပါတော့တယ်။ခါတ
မနောင်ရှာတော့ပါဘူးလို့ကတိပေးပါရယ်။ငါကခွန့်လို့ပေးပါနောက်ထပ်လေးအတော်ဝင်ကြောင်းနေပုံပေါ်တယ်။ဝီယံစကားမဆုံးမိမှာပဲ။မာယာကြည့်ရင်ရှိမိပြန်တယ်။မင်းပြောတော့ဒါအိုက်တိခဲရှူပေါ်ပညာတွေကိုဂယုမဆိုင်ပါဘူးဆို။ငါငါပြောမှဆိုမှရှိရဲ့ထပ်ပြီးတောင်းမှမာရယ်။ကဲပါငါကတိပေးပါရယ်။နင်ကမနောင်ရှာတော့ဘူးဆိုရင်ငါလည်းနင့်ကိုထပ်ပြီးတော့ဘာတို့ကမှမပြီးတော့ဘူး။နင်ကတိပေးရမယ
มิลายังกาเลมายาโชโกมัทิลิซาเปียนจีเยอจีเจนซงจาโรเรเนลาตะลังโตงาเลลาเรโซเรอจีมิวเปียบาเรบาจามะมะเตโอมายาโจเนอจีเจนสะกันไบมะซงมิยาเนมิลายังจะเดดะเปียนเปียนทาลาบิมุยเนนุยทองทาลากาโชติยะเชเลตวยกอกวยลาบิเมลงนุยปิวเจลาบาเรปะซันมาวูวะวะออเนเยจุยเปียจังเกนโปอโชจูเปเลจาตาบาเร อันนี้ชี้จ้องตาเรื่องเลี้ยงเมียตัวมากูพี่มาไปเลยจ้าลูกตาอาจารย์มานานเช่นเช่นไปมิลายังชี้เลือดด้วยกอกเวบีผิวเจนี่เต็มยังลงหนีเนื้ออู้ว่าว่าอ่อนเนี่ยเจ้าจะมาลุล้นหนีเลยสะสะกามาลุระการุไว้เงี้ยนี่ยาลาเอาลาปาร์เรไม่คลีกาชักครู่อาชัดกวยอจูเน่อันนี้มันเต้นเตะปงซันเน่ต้องการจ้องเนี่ยบีเจเต้มิลายังกูจะช้าจ้องตาเรื่องน่าเนี่ยผิวสูนี่จ้าสิมายาชูกาคัดเตะตาผิวยี่ทุนียากันนี่เลือดด้วยลากเลย นี่ยังง่ายไปมันเล่าเช่นนี้เลยอากูรอคุยมาเพียบเลยสิ่งดูอย่างมีมาหล่ะนี่สินักการเลยตัวมาตั้งเงี้ยเจนี่ดูย้อนยังไปไปเพียงนี้ก็มีหลายอย่างตัวก็ยาวตัวเราตัวตั้งเงี้ยเจนี่ดูเจนี่นี่ว่าตัวเองอาการด้วยงูมายาชูรู้ยาวสีลากเลยมาจากมีคุยเพียงนั่นเจียมีตัวโมจังตาอเมียสุยอจิริกาตัวมาอพอใจยาวลุนี่ว่าเองจังตาจะชูกาตัวมันนั่นเองกูออกคนนี้จ้าเลยมายามายาทัวร์ก็ เอาเงินกันสิมาไม่มาชอลิตยาวเท่าวันลาจามารีไปดูยาวนักขมาเอาเพียงอีรีเน่ไปใช้เนเน่เลยกาตัวไม่อันลากูเท่าแปมปีทาบีผิวเวนดออตายเน่ชูจาราเรคนากุลิกาเนียดูอับปางชิจูชัยเจอันลาไปเชมิพยาบาลีเนี่ยมาสันลาเรอันลาเน่ปีปีส่งเน่ปีนัดมีดมียาชโมลลาบาลีทุ่มเงินเลยกูมีอะไรจาราเน่อันยาสุกามายาชูกุเซมุนซาจาโรเบทุ่มเงินเลยอุตาอับยังเงี้ยเน่จาบาลี ชุดที่ยาปอลาร์ไปยังไปยังเต้าป่าหมู่กุมนาลูซวานเองมายาชูทูมิงกันเลยกุมยังมองโจบิชินเองมีนักขัดดูดูเปล่าเลยเด้ที่กังมาประตูเลยจังตามยาสุยเช่นเช่นที่ดูเปล่าในจาร์สการิจาวตัวมาทูมิงกันเลยอุปวิรอมยาสีสเปมุสุลาเรลาเลยดากว่าอันล่าสุดสุดอะไรไปสิบเอ็มไลฟ์ปูยามาสันสันเลยนัดมิลิจานี่เอาไว้กว่าที่จาร์ที่กังมาเลียกุ้งเช่นมามายาชูจันลาเลยกว่าเนาะตัวประตูเลยที่วิเด ตัวพี่อาทิตย์ห้าจอสีได้ไปเช่นเลยโอ้ทีวีเนี่ยล่ะจะโดนอะไรไปมายาชูเอาหน้าแข้งออกมาตีมาตาพี่กายไหลเองทีวีเชียกูจะพี่พี่ชาวลังเกเรยังมองเจ้าเลียดนั่งกวีโยโก้ยานเล็บเชียสกายไหลเปียงเองทีวีเนี่ยยังน้องเจนส่งออกจีไหลปาร์เรทีวีเลยจะชาตุเรียกพี่ยองยานนี่ตัวมากูสู้ไซจีเนี่ยมายาชูเนี่ยอาจีเจนส่งไก่มาป้าจังมันไม่ติดอยู่สวยงี้อาจจะคู่จ้าอาจีกูความมียาเวตัวมากูเปลี่ยนพี่รอสู้ไซจีลาเร ตัวมารุเนียสโลอันเองเงี้ยพี่นี่ยามาลงว่าตีตัวจ้าบีตัวมารุเนียสโลงเงี้ยอายุมาสุญญ์แต่หนุ่ยได้สิตัวบีมีว่ามีอะไรที่อายุสูงเนี่ยนี่จ้าเลยสักการ์ดจ้าตัวไอ้ที่อาจีเจนสักแค่นี่จ้าบีมาโชคดีเอ็มมายาชูเป็นมาเมียนลงกูส่งไม่ไหลค่ะตัวมาเมียนลงกูยานเล็บเปลี่ยนเพียกาลายเองเปล่าเปลี่ยตัวมาเย่เชิญไปกูพิการงานน้องสุดตัวบารีตัวมาตะโกนช่วยเสียด้วยทว่าละกันเชิญไปตะโกนลงปากกวยทอมแจนั่งลงกองตังกาอารมณ์ยังแสนสวั
rong gyin phet la bi kaung swa yet de nai che ma shi do lo tang ngai chin phet tu nin si na ye pa kong go sauk kai tha ya bi tho niya ma ma ti ma ta naw sauk kha ya de chang da mya ye tu ma ye pyan pat a a pe chi mwan ni tan ne o na kha swa cha ni ya bi me tu ma ba ma ma tat nai no ba bu khan chin swa ne a shong go lak khan lai ya de a lo min mo pat ni bi a tat shu ya khat khe ni bi me khan pyan sai chaung aung na khan go kai tha ra ka twe bin so lo ni de Maya, Papita, let the diala. Maya Nizina Yapakongo so kind lying be like day. Tiko Maga Pekale. Dee we did, the meat dee we, dying say type by share. Oh, Najabure, Tiko Mau. Do yet the Mariga, a shame waka, I ten tata, boo your kind candywala. Chelsea, I way. Nga, piano day. Arika mangan it and eat, we may. Geno dena doyen, Nena, she let dancing be yane, in our tackle sena kere. Manakona nai to Louis Chabari. လီကားဆုံးလို့အဲကန်ကိုထွက်လာစင်ပါပဲစောစောစီစီရောက်နေတဲ့မာယာကျွန်တော်ကိုပြုံးပြရင်နှုတ်ဆက်လိုက်တယ်ကိုကိုမင်္ဂလာပါကျွန်တော်သူမကိုပြန်ပြုံးပြရင်မာယာစောစောစီစီပါလားလမ်းကြောင်းလိုဝင်လာလားမဟုတ်ဘူးကိုကိုအိမ်မှာမွေးငါချက်စားလို့ကိုကိုရောအိမ်အတွက်လာပို့တာခေတ်ဆန်စွာဝတ်ဆင်နေကြသူမရဲ့ထုံးစံအတိုင်းအင်ဂျီအကျက်အနဲ့ရောင်လက်ပြနဲ့ကွာတာပေါင်းပြီးအနဲ့ရောင်တို့ကသူမရဲ့ဖြူဝ
အေးအေးရောင်အလှောက်ဒါဆွဲလန်းလေးရှိတယ်ကျွန်တော်အတွက်သူမရဲ့ခက်ဆန်အချိုးကျလာတဲ့အသွေးပြင်ကတာမန်ချက်ပို့ပြီးတော့ဆွဲလန်းခြင်းမရှိခဲ့ပါဘူးကျွန်တော်သူမအရှိရှိစပွဲပေါ်မှာစတေးကြိုက်လေးကိုလှမ်းယူလိုက်ရင်ကျေးဇူးပဲမာယာအကိုလည်းမနှက်စာမစားရသေးဘူးမာယာကျွန်တော်ကိုအတန်းကြောင်ပြုံးကြည့်နေပြီးမှမာယာနောက်မှခြိုက်လာယူတော့မယ်သွားတော့မယ်နော်မာယာကျေးဇူးတင်တယ်နော်အခုလိုမိုးဟင်းကလာပို့ပေးတဲ့အတွက်အကိုညမလေးမကြခင်ကောင်းလေးချောချောလေးတယောက်နဲ့ချစ်သူဖြစ်ပါစေဗျာမာယာအနေငယ်သာပြုံးနေမာယာမှာအတက်လောက်ချရမယ့်သူဟာရှေ့နေပြီသားပါဒါပေမဲ့သူကမာယာအခုထိချရမစုံသေးဘူးဖြစ်နေတယ်။အော်ငါညမလေးကဒီလောက်ချောတာ哦ဘာမှမပူနဲ့အဲဒီကောင်လေးကမာယာကိုပြန်ချက်လာမှာပါအဲ့လိုပဲမျောလင်းရတာပါပဲကိုကိုကျွန်တော်တို့ရက်ွက်ထဲကိုမာယာနဲ့သူမရဲ့ဖခင်ကြော်ကြားလို့ပြောင်းလာခဲ့တာကတစ်နှစ်ကျော်ပြီဖြစ်ပါတယ်မာယာမိခင်ကတော့သူမသုံးနှစ်သမီးအရွယ်မှာပဲအဆုတ်ယောဂါနဲ့ကွယ်လွန်ခဲ့တယ်လို့သိရပြီသူမရဲ့အကူမင်းထိန်ကတော့လွန်ခဲ့တဲ့3နှစ်လောက်ကမှကာအက်ဆီဒန့်ဖြစ်ကာကွယ်လွန်ခဲ့ခြင်းဖြစ်ပါတယ်။မာယာကကျွန်တော်ကိုသူမရဲ့အကိုမင်းထင်နေရာမှာအစားထိုးကာအကိုလိုတွေ့ထားခဲ့ပုံရပါတယ်။သူမအကိုလိုခေါ်တဲ့အခေါ်ဝေါ်တိုင်းမင်းသူမအကိုကိုခေါ်ခဲ့တဲ့အခေါ်ဝေါ်တိုင်းမင်းကျွန်တော်ကိုကိုကိုလိုခေါ်ရန်ခွင့်တောင်းခဲ့ပြီးဒီကနေ့တိုင်အတလို့သာခေါ်ဝေါ်ခဲ့ပါတယ်။မာယာပြောမှုတဲ့အတိုင်းဆိုရင်သူမရဲ့အကိုနဲ့ကျွန်တော်ရုပ်ချင်းစင်တယ်လို့သိရတယ်။ကျွန်တော်လည်းအကိုဆုံးရှုံးခဲ့တဲ့မာယာကိုကယူနာပုံမိကညမာလေးအရင်တပွဲကယူဆိုင်ပြီးခဲ့ရင်928မြစ်တာနေတွေ့တာခဲ့မိတယ်။မာယာအင်ကိုအပြန်ချောင်းဝါကိုထွက်ထွက်ချင်ပါပဲ။တလုံးကြိုက်ကလေးကိုကင်ကအပြုံးဆွက်နေတဲ့မျက်နှာလေးဖြင့်ဒေးဝီကိုတွေ့လိုက်ရပါတယ်။မာယာဒေးဝီကိုခက်ချစ်ချစ်ပြန်ပြုံးမိပေမဲ့သူမရဲ့ရင်ထဲမှာမုန်းသီးသူတစ်ယောက်ကိုမြင်လိုက်ရတယ်လို့ဖော်ပြနေပါတယ်။ဒေးဝီသမားကိုဂရုမစိုက်တော့ပဲခြံထဲကိုဝင်လာခဲ့တယ်။ကျွန်တော်ဒေးဝီကိုတွေ့ရနေပြုံးပြလိုက်ရင်ဟာဒေးဝီစောစောစီးစီးပါလားဘာလာပို့ရတော့အိမ်မှာဖျားကိုစုကက်လို့ကိုစားမနေရဲ့အဲ့ဒါဧည့်သည်တွေအုံနှုတ်ခောက်ဆွဲကျွေးရလေမမငိမ့်တို့အတွဲကလာတယ်မနက်ကကိုစားမနေကရောက်မလာတော့လာပို့ရတာပေါ့ဩဟုတ်သားပဲငါမိနေတာတော်သေးရပေါ့ဒေးဝီသားလာမဖွင့်ငတ်တော့မှာဒေးဝီကစပွဲပေါ်မှာစတေးဆိုင်ကလေးကိုတချံငုံးကြည့်လိုက်ရင်အမလီကိုစားမနေလားငတ်မှာဒေးဝီလာမပို့ဝဲတခြားပို့မဲ့သူလဲစင်သက်ရှိနေတာအောင်များဟုတ်တယ်ဒီမနက်ကံကောင်းနေတယ်ဒါပေမဲ့အုံတော့ကောက်ဆွဲပဲစားတော့မယ်ဒီမနက်မိုဟင်းကောင်အာယုံတိတ်မလာတော့ဘူးကျော်ဦးတို့လင်မယားကမိုဟင်းကားကြိုက်တယ်သူတို့ပဲကြွေးလိုက်တော့မယ်ဒေးဝီကျွန်တော်ကိုပြုံးကြည့်နေရင်မာယာတိတော့ရင်သူ့စေတနာအလကားဖြတ်ပြီးဆိုပြီးစိတ်မကောင်းဖြစ်နေတော့မှာပဲကိစ္စမရှိပါဘူးမာယာကမိုဟင်းကားပဲစားတာပါလို့ညားလိုက်မယ်လေဒေးဝီကျွန်တော်ကိုမျက်စောင်းလေးထိုးရင်ကိုစားမနေအဲ့ဒါလို့မူတာဝါတာမလုံချုံရင်သမာရိအားရောလိမ့်မယ်နော်ဒေးဝီနဲ့အပေါင်းအသင်းဖြစ်နေသမျှတော့မော်နဲ့မိစားရင်းနဲ့ကြုံရနိုင်တယ်အဲ့ဒီချိန်တမာရီအာမကောင်းရင်တော့ကိုစားမနေနားပြီပဲအေးပါကွာအသေးဝဲလေးကစကံငါးပါးအကြောင်းတမာရီအကြောင်းဒါရီပဲပြောနေတော့တာပဲတခါတည်းပို့အကျိုးရှိအောင်လို့ဆရာလေးဝတ်လိုက်ရင်ပြီးရောဒေဝီသဘောကျစာရေးလိုက်ရင်တမှုတရအနောင်တွေတွေတမတ်မှုတွေကိုဒေဝီမပယ်တတ်နိုင်သေးဘူးကိုစားမနေရဲ့ပြီးတော့ဖိဖိကိုလည်းစိတ်မချဘူးညစာမစားပဲနေ့တိုင်းမနေနိုင်သေးဘူးဒေဝီစပင်ကိုလည်းနှမျောနေသေးတယ်ကျွန်တော်သူမကိုပြုံးကြည့်နေမိရင်ဘာပဲပြပြဆရာလေးဝတ်ချံစိဖြစ်ရင်ပြောလေဒေဝီကိုပစ္စည်းလေးပါဒါရက်ကလုပ်ပေးပါမယ်ဒေဝီကျွန်တော်ကိုမျက်စောင်းထိုးပြီးပြုံးလိုက်ရင်တွေ့လားအရောက်ပို့နေတာအော်ဒေဝီအိမ်မှာပကံတွေဆေးရအောင်မယ်ပြောင်းမယ်နော်လိုင်းမပို့တော့နော်အဲ့မှာကိုစားမနေပူတုံးလေးစားနော်ကျွန်တော်ပြုံးပြီးတော့ခေါင်းငိမ့်ပြလိုက်တယ်စင်ကီယာစင်တာကိုအဝတ်တစုံဝယ်ဖို့အထွေးပေါ်လာတာကြောင့်ကျွန်တော်ကားကိုတက်မှတ်ထားရနေရမှာရှက်လိုက်ကဝင်ပေါက်မှဝင်လာခဲ့ပါတယ်ဝန်ထမ်းတွေအလုပ်ပိတ်ရဖြစ်တာကြောင့်ထင်တယ်အလုံးမဲလူစီကားနေပြီးရှုပ်ထွေးနေပါတယ်။ဟေးဇာမနီကျွန်တော်နာမည်ခေါ်တဲ့ကြောင့်နောက်လဲကြည့်လိုက်ပေမဲ့စိမ့်လက်အတန်မှန်ကျွန်တော်သိပြီးသားဖြစ်တယ်။ကျွန်တော်သူမကိုလှည့်ကြည့်ပြီးပြုံးပြလိုက်ရင်စိမ့်လက်နင်းလဲဈေးလာဝယ်ရလား။ဟုတ်တယ်။ဖနက်လေးတရံလောက်လိုချင်လို့ပြီးမှဝယ်တော့မယ်။ဒါငါတို့မဟုတ်တူစားရအောင်ငါကျွေးပါမယ်။နောက်နေ့မှစားတော့မယ်လေ။ဟိုငါသွားစရာတခုရှိ။သူမကျွန်တော်စကားကိုစောင်းအောင်နားမထောင်ပဲကျွန်တော်လက်ကိုဆွဲကမုန်းဆိုင်ကိုခေါ်လာခဲ့ပါတယ်။လာစမ်းမှာခဏလေးပါတခါတလေလေးမုံအတူစားကြင်လို့ပြောရတာအောက်ကြလိုက်တာတကယ်ပဲကျွန်တော်လဲအာနာတာကတချောင်းအရင်နေ့ဆုံးတငယ်ချင်းတယောက်ဖြစ်တာကတချောင်းကြောင့်သူမခေါ်ရကိုအသာတစ်ချီပင်လိုက်လာခဲ့ပါတယ်ဇပွဲမှာထိုင်လိုက်တာနဲ့ဝိတာကောင်လေးကမေးလာတယ်အကိုတို့ဘာမှကြမလဲကျွန်တော်မီနုစာကိုမကြည့်တော့ပဲမှားလိုက်တယ်ရေခဲမုံပဲပြင်ကြီးလဲစိမ့်လေးကကျွန်တော်မှားတယ်လို့ပင်လိုက်မှာတယ်အမလည်းရေခဲမုံပဲဝိတာကောင်လေးထွက်သွားနေသူမပြောတယ်ဇာမနီနင်းအိမ်နောက်မပြုတ်သေးဘူးလားဟာနင်းကလည်းစောပါသေးတယ်ဘယ်ရတာစောရမှာလဲတချို့ငါတို့တငယ်ချင်းရွယ်သူတွေဆိုရင်ကလေးနှစ်ယောက်တောင်ရနေပြီ
ဘဝတိစားပေါ်နဲ့စိတ်နေစိတ်ထားရမတူဘူးလေစိတ်လေရဲ့နင်မှတ်တာအတွေးကိုမြင်နေသူအများစုကအိမ်အောင်ပြူတာနောက်ကျတက်ကြတယ်။သူမတဘောကြစွာရှိရောတယ်။အိပါဟာနင်ကစာရေးဆရာပေါ့စားစရောစကားတိတ်တက်တာနင်ကငါနိုင်အောင်မပြောနိုင်ဘူး။အကြမ်းမိဝိတာကောင်းလေးကရှေးကဲမုန်းနှစ်ပွဲလာချပေးတယ်။သူမမောင်ကိုနင်ငယ်သာစားတယ်။မောင်စားချက်လို့မဟုတ်ပဲကျွန်တော်နဲ့အတူစကားပြောချက်လို့သာဆိုင်ထိုင်ခဲ့ပုံပေါ
မျက်နှာကိုလွှဲလိုက်မိတယ်။သူမကျွန်တော်ကိုစားကျင်နေဟန်တူပါတယ်။ကျွန်တော်တို့နှစ်ယောက်နိုင်ဝတ်နီးပါးလောက်ရောက်တဲ့ရာတွေပြောနေကြပြီးရှီလိုက်ကြအတီးပြောလိုက်ကြနဲ့အချင်းကုန်ခဲ့ကြပြီးနောက်ကျွန်တော်သူမကိုနှုတ်ဆက်ကအင်ဂျီဝယ်ရန်ထွက်လာခဲ့တယ်။စိမ့်လေနှစ်မိနစ်ခန့်လောက်သာထပ်ထိုင်နေပြီးမှပြန်လာလို့ငွေရှင်းရဝိတ်ကြလေးကိုလှမ်းခေါ်ရန်ပြန်လိုက်စမှာပြီ။စိမ့်လေဟာစုံမစုံမကသူမနဘေးခုံမှာဝင်ထိုင်လိုက်ရင်ငါဘိုက်စာနေလို့ဟာပတ်စံလည်းပါမလာဘူးနင်းတို့တွေ့ရနေအတော်ပဲအောက်မှာတွေ့ရနေခုံးစင်းမို့ပဲတွေ့နေကောင်းမမကျွေးနိုင်မှာကိုဘတာဝဲစားစွမွန်ရေးကျက်ကျက်မျက်နှာထားနဲ့ငါကြတော့မတက်ချဘူးစာမဏိကိုကြတော့ခုနကဝဲကျေးပြီးတော့ငါအခုမောက်မွယ်ကျေးဘူးဆိုရင်စာမဏိကိုသွားပြောလိုက်မှာနော်နင်းကိုစိမ့်လက်ကအသေးရရအရှင်ရရကြိုက်နေတာပါဆိုပြီးတော့စိမ့်လက်သဘောကျစွာရှိတယ်အမလီပြောလိုက်စမ်းမှာတခါတည်းနားဖောက်ပြီးသားဖြစ်သွားတာပေါ့ငါဘာသာဆိုပြောရခန့်နေရပြောပြစမ်းပါအမလီဟဲ့ရှက်မလားလို့ချင်းချောင်းမိပါတယ်ကောင်းမရှက်ကြုတ်ပြက်နေရနေမကြဘူးလားမရှက်သုံးမျိုးရှိရတဲ့စိုက်မရှက်ငိုင်းမရှက်ငတ်မရှက်တဲ့နေလက်ကိုငတ်နေလို့အရှက်မရှိပဲငါ့ကိုမုတ်ဝဲကြွေးခိုင်းနေရလေပြောချင်ရပြောစားရဖို့အထီးကပဲကဲပါစားစားနေပိုင်းနဲ့စမ်းတော့တာစားတော့အယူမှโอเคဆွဲပြီမောင်လေးရေးလာပါအောင်စွမွန်ကဝိတ်သားကောင်လေးကိုလှမ်းခေါ်လိုက်ပြီးစားစရာတချို့မှလိုက်တယ်ဟဲ့စိမ့်လေနင်းစာမဏေကအခြေအနေဘလို့ကြီးလဲနင်းကိုပြန်ကြိုက်မယ်အရေးရာမမြင်ရဘူးလားမသိပါဘူးဟာငါ့ကိုတွေ့ရင်တော့အမြဲတမ်းပြုံးပြုံးပြီးကြည့်နေရပဲသူ့ပြုံးလိုက်တိုင်းရင်ထဲမှာနှွေးသွားပဲသူ့ရဲ့အပြုံးကလေသူမစကားပဲမဆုံးလိုက်ဘူးစွမွန်ကမြင်ပြင်းကပ်လာနဲ့အမလီတော်စမ်းပါဟဲ့နားကြမင်းကပ်လာပြီစာမဏေကငါ့တွေ့လဲအဲ့ဒါလိုပဲအမြဲပြုံးနေရအောင်မသိရင်သူ့ပဲပြန်ကြိုက်လို့ပြုံးတယ်လို့လုံးနဲ့ဟောကောင်းမမုတ်လဲကြွရသေးတယ်ဒါနဲ့စာမဏေနာမှာမော့ဆရာမလေးနှစ်ယောက်ရှိသေးရဲ့နော်သူတို့နဲ့လည်းအချိန်မရွေးညှိသွားနိုင်နဲ့။မော်ဆရာမလေးတွေကလည်းတမျိုးစီလှကြတဲ့အလှပကေးတွေကြီးပဲနော်။အော်ဒေဗီနဲ့မာယာကိုပြောတာမဟုတ်လား။မာယာကကဝေးပညာတတ်တယ်လို့လို့စနစ်ကျိုးအစဉ်အောင်ထားတယ်လို့လို့ကောလာဟာလာတော့ကြားတာပဲ။ဒါပေမဲ့အဲ့ဒီကောင်မလေးကဦးကြောင်ကြောင်မှာတခါတလေတယောက်တည်းစကားပြောလို့ပြောကြက်တောင်ပြည့်ရလားမသိဘူး။ဇာမနီကိုလည်းဆုံးသွားတဲ့သူ့အကိုနဲ့တူလို့ဆိုပြီးကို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 နဲ့ကက်ချွေးနေတာ။ဇာမနီကအခုဒီသူ့ကိုအကိုဆုံးရှုံးထားရတော့တနာလို့အလိုက်ထိုင်ဆက်ဆန်တော့အခွင့်ကောင်းယူနေတာကြည့်လို့မရဘူး။ဇာမနီကလည်းသူ့ကိုညီမလေးတယောက်ထက်ပိုမချစ်တာသိကြပါဗျ။စိတ်ပူစရာမရှိဘူး။ဒေဝီဆိုတဲ့တယောက်ကရောဘာထုလို့လဲ။အထက်လက်ဆရာမရောင်ရောင်ပယောဂကုတဲ့ဆရာမရောင်ရောင်နဲ့လူငယ်ဖြစ်ပြီးအပွားကြီးလုပ်တဲ့အလုပ်တွေလုပ်ပြီးအိန္ဒြေကြီးတခွဲသားနဲ့ကြည့်လို့မရပါဘူး။သူလည်းဇာမနီနဲ့မလိုက်ဘူး။သူတို့နှစ်ယောက်ကခရီးတွေအတူတူသွားဖို့တဲ့ပိုပြီးခင်းကြတယ်ဆိုပေမဲ့ချစ်သူတွေဖြစ်တော့မယ့်အရေးအယံမျိုးမရှိဘူးပြောချင်တာကဟာငါအဲ့ဒီနှစ်ယောက်တည်းဇာမနီနဲ့ပို့လိုက်တယ်အမလီကိုဘက်ကိုရက်နေလိုက်တာလိမ့်မအော်နေအောင်ဟိုနေ့ကနင်းတောင်းထားတဲ့ငါတို့ပထမနှစ်တုန်းကလေးလာရေးသွားတော့ကဇာမနီပုံနေရွေးပြီးတော့ငါကွန်ပျူတာထဲကပြန်ရှာလာတယ်ရော့နင်းဖုန်းနဲ့အခုခုယူလိုက်စိမ့်လင်းကရေးကျဲကျဲမျက်နှာနဲ့အမေငါတငယ်ချင်းကအခုလိုကြတော့အားကိုရတာပဲစာစာထက်မအောင်လေအမလီတော်ပါပြီအခုမှဖားမနေနဲ့စမောင်ဖုန်းဆက်ခရင်ကိုကြည့်လိုက်ရေဟာငါလူကပထမနှစ်တုန်းကလေချက်ဖို့ကောင်းလိုက်တာဟဲ့ဟဲ့ဩလူကြားထဲမှာလေဟဲ့အင်ဒရီလေးပါလေထိတ်မောင်ဟဲ့ကူပြီးတော့နင့်အိမ်ရောက်မှနန်းလေဘာဖြစ်လို့လဲငါလူကနန်းတာအမလီနင့်လူဖြစ်ဖို့နင်းစူးစမ်းကြည့်ပါအောင်နင်းစောင့်ကြည့်နေစမ်းမှာစမောင်ရဲ့မကြခင်ဇာမနီကငါချက်သူဖြစ်လာစေရမယ်စူးစမ်းစူးစမ်းမိမတို့ဆွေတေကာမလျှောတဲ့မိနစ်နှင်းခင်ကြာပြီးနောက်သူမတို့နှစ်ယောက်ထိုးစပွဲမှာငွေရှင်းပြီးတော့ရေမုံမုံနဲ့ထွက်သွားကြတယ်သူမတို့နှစ်ယောက်ရဲ့အနောက်ဘက်စပွဲမှာတစ်ချိန်လုံးကြောခိုင်းထိုင်နေတဲ့မာယာကလူမရှိတော့တဲ့သူမတို့စပွဲကိုလှည့်ကြည့်လာပြီးထိုင်ရမထလာကစိမ့်လေးတို့ထိုင်ခဲ့တဲ့စပွဲပေါ်မှာချိန်ခဲ့တဲ့စိမ့်လေးရဲ့စညက်ကလေးတိတိလေးကိုကောက်ယူလိုက်ကပြုံးလိုက်ရင်ကိုကကနင်းချစ်သူဖြစ်လာစေရမယ်ဟုတ်လားဟုတ်မဟုတ်စောင့်ကြည့်ရသေးရပေါ့အချိန်ကြာကြီးထလာတော့မှမဟုတ်တဲ့နင်းမျက်နှာအတွက်တော့ငါစိတ်မကောင်းပါဘူးမာယာပြုံးမပြတ်ပင်သူမရဲ့စပွဲမှာပြန်ထိုင်လိုက်ပါတယ်သူမရဲ့အပြုံးကနတ်ဆိုးတကောင်ရဲ့အပြုံးလိုအေးဆက်ခြင်းခတ်ထန်ခြင်းတို့သာပြည့်နှက်နေပါတယ်ကိုကိုကျွန်တော်အလှမွေးကံမှာ
水牙肉狗牙杂嘴里开，玛雅也带我家来了，来这边表表来耶。玛雅把拉拉台里，都嘛在那那边马文台来耶。哥哥，和你个妹牙杂肉狗嘛？哦，和狗嘛的玛雅也多多杂肉狗呢。玛雅个阿爷吃着咋呗？不提着那白着个要吃的啦。嘿，不奈是罗绵绵么杂人表多得了嘞。啊，么表的玛雅也叫你呀呗？阿叫瑞亚来阿爷搞呢。玛雅喵我住，阿奶奶叔叔拉开铁路就到城呢。哥哥，阿奶奶个妹伢来嘛陪我奶奶收被巴啦，巴叫妈妈抱哥哥。哎，只要阿哥哥铁卫拉布来蒙古外杀给来莫啦。哥哥阿玛雅是得哪个陪罗马阿弟妈妈表不？玛雅想玩你呀呗？玛雅，杜妈咪伊么讲，听哩，只喏叫开阿皮出大嘞，只喏两口拉皮咪杜妈来么子罗巴不？杜妈叫边我眼睛咪眼，只喏西么讲皮咪大家罗阿妈咪皮巴嘞。嘿，高三么呢？咱那台米罗爱你米生，晒你家一年温拉米罗，咱那过过来的。爸嘞，各位妈哩个表姐大路爱你啊啦！咱那奶奶表来耶，没俺罗表罗没？晒你啊，咱那那边空忙问台来耶，没妈呀个？阿哥手上台下嘞没个哩设备，都过你啊家个有哪呢？身上给人阿弟嘞，特别没阿哥，没妈呀个？你妈哩都要路会吃大啦？俺也那些生意大吃，不能没味啦。咱那这边吃来耶，俺都只给你妈哩一人路会吃大瓦瓜，你阿弟也大呢，没你便宜。嗯，俺弟也三呢，特别没妈呀个没我，阿哥人都要路吃大路没吃呢啦。俺罗没吃么？三呢，妈呀没我进来带嘛。对面老妈偷俺呀，没大事为别的啊，俺没那样嘞。没把个都你妈哩路吃别，来台十三年个，都个苗人家别你的路撇别，哎妈都那个没看别的路撇嘛，所以嘞三呢。咱那张家对生意没别嘛，妈呀，别个人家熬也差了瓜，都得米勒嘛，谁会得拿俺奴家事业的？俺虽然这边搞嘛的都没落，都得米傻傻巴巴对着米勒熬。妈呀，个女女对对十三辈不，俺个阿姑你长大了瓜，比如俺个人来妈呀，得拿的路看啥样了瞧，都个来一台帮定个了吧？嗯，俺家也妈呀，不敢担忧咱那米准备，都看啥样了，没有个么撇水就拿吧瓜，特别没么在哪么嘞？阿那个古米生鸡干也麻烦，他那山里没人人有，别罗来吃嘛嘞。嗯，卢巴的也瓜，阿个没我少你啊，每次都要来看家嘛，没路阿对哟，阿路阿对哟，阿都都帮米罗明兰上去呐。阿让谁喏，谁么讲是阿位山里呀？阿罗罗在新建路也让不比得我家呢呀。伊话瓜，爸爸表表明来不多是嘛呗？这里罗明的领导阿是表妹，明个来是来嘛吧？他那明的岁数不是正差嘞，我提的要多。只有等你懂嘛呗，阿毛跑路送多给人咯。都阿达老提撇多里面龙阿达给么听个没有？家家姐这照顾谁么讲撇没话嘞？没不说嘛不？嗯，都送恁娘阿谁么讲龙路，等你公爸妈么啥难搞？只要为阿达打你话为路阿提撇为干嘛？那老跑为地来说咯，不为了谁么讲撇没啊？因为都嘛你阿没讲阿，得老辈把阿撇嘛不？阿弟在那讲没那多啊？谁杀破一天六级队个牺牲给家属了？没都吃了下那边啦。我弟妹那阿妹个是把伊老婆干派出来，都罗见得包周围，俺那我弟个得包周给家了吧？得给罗我弟一旦牺牲给没输赢了，俺罗来拆片么啦？来么拆片不拉手了嘞？俺来得下么得哦？嗯，老家子啊，等俺俩得下哦，么得么大等家边那的了呗？但那没没呢，你那边那啥么呢？嗯，得别看嘞，没俺来上刚刚被我变他。嗯，俺身上差别别，万一 F 没转，干嘛里得要来上别买嘞？一把瓜，瞧着瞧不着呢。比如每次都人流爆着着，干嘛里头什么别呢？俺这都还宝贝们谁刚洗完嘞，瓜没下来。但那啥么呢？没地位有的宝贝家伙了，山里也搞搞人家没来得是家长，只能面容表达嘞。还没下来，地位的俺家悠悠的大把瓜，地位下来俺都一个路都不差了，没谁顾妈妈呢呢。地位呢，没呢，得到来拍的。烧鸡他妈进来煮嘞，是阿姐是来拍哪进来煮嘞？没弄你要搞得到过来拍你，啊，多少瓜，把你表你们没得哦。阿如果悠悠的大把手，一把瓜是你来着，也拿了你耶路，小家么好得了路呢？烧鸡家你阿喂，见到阿三等的晒你家，没一百没你来闹吧哦？会搞没弄拿了没？没呢，到家要得要要的表家呗，头三代。咱那姨妈，你来咋傻逼妈问啥你变大了嘞？啊，阿妹你老家嘛，俺俺们那大爸爸，俺们那别爸爸，俺不话了别爸爸。曼谷这人太真了，我很牛你嘞。
Sein lego tu mai mi gen yo, tu mai tenge jen, su mo ma balu ne te yama mati babu. Sein le ye bong zang a ma mi zi abe mishi robe, shou su a ji tan lo ne de. Kao ma sabi a ninge da jan obi, yen na ne te gu lo ma, a pu a sa ji ri tra la ka, a na mi a pi go sha pa duen piang le toa ka, mi lo ta re a shi mi a lo, a ji ya su lo na re. Chi la du le a ninge gui gong mi, te gu lo shi a na re ka a ye ji mi a tra li e, ma ne mi u zi a duen pi ne sha wa re. สมมุติเลยมันจะกินเช่นนี้ไงก็มาอาการปกติลาบากเกเรแต่เงี้ยเจ้าตัวยูจูมีอาพิการงูนี่ยังตัดแต่ไหนชาวไรอาเจี๊ยบเสียเวงก็เป็นไม่ค่อยอยู่กูตาเก็บไปไม่เลยเสียเวงก็ร้ายอะไรลูกพี่อะไรเสียไม่ก็ชามาด้วยนายเดวีตัวตาเลี้ยงยาสาบยาสีเปล่าเลยเลยชอบการสั่นตะคุโลตามาเช่าตาเกเรแต่ไม่เจอเสียเวงเลยบ้ามาจะนั่งเกี่ยวตัวมาเสียใจจะมาสู้ลูกแต่ยังลงเสียจีมันมีอาคุเปลี่ยนตาเก็บไปไม่ชักกูตัวมาเปลี่ยนแต่ตั้งสู้ลูก ตัวมาไม่เก่งอ่ะคนผิวลายหลุดตั้งยังเจอสมองก็มันอยู่ไปลายไม่เจ็บพี่บารีอ่ะงาปัวพี่เกจ้าบอกอเมริกาดีมีนาดีบางจริงเนี่ยปลุกอัตชีอามาเลยการจะมางาปลุกจะเล่าตอนยศยาเลยงาอัตไม่ใช่ไม่ยากสิเนาะสิ่งเล่วันนั้นเชียร์กูพี่ตัวบีวันนั้นแต่บอกจะขาคงชายันจูซาโลตัวมาเอ็มไม่เก่งในสมองก็อาจจะพันเชือกก็สวยทายาเลยงาตีไปยากสิไม่ตั้งมีอุติกันไปบ้าตั้งยังเจอเหี้ยอาไม่ชอบสามานเลย นี่พี่นี่ละอายุพี่ยังก็ตั้มอยู่วะบ้ามันไม่สู้ยังเนี่ยกูรู้ยาวอะไรฮะเขาบอกอะไรตั้มยังไม่เป็นไรก่อนก็ตั้มยังเลี้ยวอเมียพี่ของกูไปไหมอเมียซีเซนี่ก็เจียงก็มาสิตั้มยังเก็บเอาไม่ยังตั้งยังเจเนี่ยไม่เห็นดูตัวมากูเนเน่เนเน่เนเน่เตะปีนี่ไปไหมซึ่งเลยขนาดกูมาอาการปกติลาบะลาโรมาไม่เข้าตาอูตัวมารู้ตีนเนี่ยปีตาพี่บารีซึ่งเลยเนี่ยดูปูเรียวมียาวิกาดูงูนี่จ่ายยังตาละล้อเจ้าหน้าจ่าย ท้องสายได้จังกันเจงกาตัวมาเป่าสีกาลุนีบารีมายาเกวี่ยมาเพี้ยแค่ระแทะตัวมากูอันนายอยู่แค่เด็กวิโก้มาเจมันแนบเช่นนี้เลยอาชีพยังไม่ใช่แบบแค่เด็กเช่าลานีไปไหมตัวมายอันลาจังกังลีรีก็จีก็จีเพี้ยในใจมายามาอ่ะชอบตีตัวมาไปไหมเลยเกวี่ยมาเพี้ยแค่ระกาที่วินเนี่ยมีจ้าตัวแค่ระกาตัวมากันสู้แค่เจมเพี้ยเดชุดยาตัวมายจะเราปูด้วยอย่างนั้นมั้งก้าลงจีบ้าอัดรอสู้ด้วยลูกตัวมากูเจนี่เนี่ยเป็ดดูรอตาเด็กจีจีไรเด เจ้าตัวไม่เคยได้ยอมเพียบีตัวมากูไม่ที่ลิซ่าจะเช็ดตาจีไหลไปหรอซอรี่มายาใส่ตัวตาบีทุ่มเงินเลยเชื่อมาจะไหลไปซอรี่เนี่ยพี่โยล่ะนี่เราเลยแต่งาเอาไว้ด้วยเนี่ยแปดตาบีงาปูเล็บปูตาเลยอ๋อมาดูด้วยซ้ำเช็ดตาไว้ไปเลยแต่ไม่เล่าเด็ดเท่านั้นนี่ก็พี่กูตาไว้ไม่อยู่เฉยมูล่ะงาจีน่าตั้งมันเต็มเลยนี่ใส่แต่ก่อนนั่งเงินชีตามาปีตาอ๋อเอามาเลยสกัดจีสกัดเจวิลาพี่โอนี่เปียมีมาดูด้วยซ้ำเช็ดตาเง
င်လာရင်နာကိုကဲထားပါတော့နင်းစကတ်ထမင်ကဘလောက်တန်လဲငါစဲစားပြန်ရောက်ပြီးမယ်ကျေနပ်ပြီလားကိုယ်မဖြစ်လိုက်ရလို့မဲမဲမြင်ရရန်လူနေတဲ့ကဝေးမလေးသူမရဲ့စကားဆုံးတာနဲ့တဝိုင်းနဲ့ထိုင်နေတဲ့သူမရဲ့တငယ်ချင်း၃ယောက်ကပါသူမနဲ့အတူဝိုင်းရင်ကြတယ်မာယာဒေါသစိတ်ကြောင့်မျက်လုံးတွေနည်းရဲလာပြီးနှာခမ်းတွေတစက်စက်တုန်လာတယ်သူမင်းကလေးကမာယာဒေါသထွက်နေတာကိုပတိလေးစားကြည့်ရင်ဘာလဲနင်းရဲ့အောင်လန်းပညာနဲ့ငါ့ကိုတိုက်ခိုက်ချင်နေပြီပေါ့လေလှုပ်လေစမ်းကြည့်လိုက်စမ်းပါနင်းကိုအယူတွေပဲကြောက်နေမယ်သိလားဒါအိုက်တိခက်ဦးကြောင်ကြောင်ပညာတွေနဲ့ပေါ်ပြူလာဖြစ်ချင်မနေနဲ့မာယာသူမကိုစူးစမ်းကြည့်ရင်ဒါဆိုရင်ငါ့ကိုနင်းစပယ်တစ်ချောင်းပေးဒီပညာကိုအခမ်းနိုင်တဲ့တမာရီမရှိပဲအချောင်ချင်းနဲ့နင့်ကိုငါခုပဲသင်ခန်းစာပြပေးမယ်။ထုံမင်းကလေးကမထီလေးစားပြုံးလိုက်ရင်သူမစပင်းတစ်ချောင်းနှုတ်ကမာရအောင်ကမ်းပေးလိုက်တယ်။သူမတငယ်ချင်းတချို့မျက်နှာပြတ်သွားကြပေမဲ့သူမကတုံ့လုံးမှုမရှိပါဘူး။ငါ့ကိုအခုတစုံတစ်ခုနာကျင်အောင်နင့်ပညာနဲ့တိုက်ခိုက်ကြည့်စမ်းပါ။နင့်ကဝေးပညာကအပလာလာတကယ်လားကြည့်ရအောင်။အေးငါ့ကိုနာကျင်အောင်မလုပ်နိုင်တော့ငါတို့စားထားတဲ့ဝိုင်းကိုနင်းရှင်းပေးရမယ်။နင့်ကအခုချက်ချင်းပြူစားနိုင်နေဆိုရင်တော့နေစကတ်ထမင်ဘိုးထက်စိစားငါရော်ပြီးမယ်။မာယာခတ်တိတိပြုံးလိုက်ရင်ထုံမင်းကလေးရဲ့သပင်ကိုအတင်းပါလာတဲ့ပိတ်သားရုပ်ရဲ့ခြေထောက်နှစ်ဖက်ကိုပူးချီလိုက်ရင်မန္တန်တပုတ်ကိုရွတ်ဆိုလိုက်ပါရယ်။အဲ့နောက်မဲပြုံးပြုံးလိုက်ကထုံမင်းကလေးရဲ့နှစ်ဖူးကိုလက်ညှိုးလေးနဲ့တွန်းလိုက်တယ်။ဟင်။အာထုံမင်းကလေးရဲ့ခြေထောက်နှစ်ဖက်စလုံးလှုပ်ရှားလို့မရတော့ပဲ။မာယာသူ့မနှစ်ဖူးကိုဖိဖိလေးတွန်းလိုက်တာဝင်ခြေကလှုပ်လို့မရလို့အယုတ်ကျိုးပြက်လေးကျသွားတယ်။ဟာထုံမင်းကလေးကြိုးစားပြီးထားရင်ကြိုးစားပေမဲ့ချင်းတစ်ဖက်စလုံးအနေငယ်မြပဲလှုပ်မရလို့ထိတ်လန့်လာတယ်။နေတကယ့်ဆုံးမှာပဲ။ငါ့ကိုစော်ကားကျင်တဲ့ဟာမှနေအဲ့ဒီတိုင်း၃ရက်တိတိနေငါနဲ့ကိုပြန်မဖြေပေးဘူး။ဟေး?ထုံမင်းကလေးအခုမှပဲထိတ်တလန့်ပြဇောကျွေပြန်လာတယ်။ငါတောင်းမှန်ပါတယ်အဲ့ဒါလို့တော့မလုပ်ပါနဲ့။၃ရက်ကြီးတော့ဒီလိုကြီးမနေပြရစေနဲ့။ငါနေချင်တဲ့အထိတောင်းမှန်ပါပဲ။
ွေဝေးကိုငဲထိတ်လာပုတ်ပြီးအကိုက်ခံရမှန်းတောင်းမနေလဲအပူပဲနေငေါစော်ကားထားတဲ့အတွက်ဒီတိုင်းသုံးရနေမမလောက်ပါနဲ့ဟာယခုမှသူမနဲ့တဝိုင်းနဲ့ထိုင်နေတဲ့ကျောင်းသားကျောင်းသူတွေကလောက်လောက်ရှာရှာဖြစ်လာကြပြီးမာယာကိုဝိုင်းတောင်းမှန်ကြတယ်သူစဉ်ထိုးနေရကိုဒီဝီရောက်လာပြီးလဲကြနေတဲ့မင်းကလေးကိုတလဲမာယာကိုတလဲကြည့်လိုက်ရင်ဒေဝီလဲကျနေတဲ့မိန်းကလေးနှစ်ပေးမှထိုင်လိုက်ရင်သူမလွယ်ရည်ထဲမှာအသင့်ပါလာတဲ့အင်းပြားလေးဖြစ်လဲကျနေတဲ့မိန်းကလေးရဲ့ညာဘက်ခြေသလုံးပေါ်တလက်မလာအကွာမှလှိဖြက်သလိုချစ်ချလိုက်ရင်မန်းနံတချောင်းကိုခက်မြမြန်ရွတ်ဆိုလိုက်ပါတယ်။မာရလက်ထဲမှာကင်ထားတဲ့ပိတ်သားရုပ်ကလေးကခြေမချီထားတဲ့စံချီပင်လေးကထောက်ကနေပြတ်တောက်သွားလို့မာရမျက်နှာပြတ်သွားတယ်။လဲကျနေတဲ့မိန်းကလေးရဲ့ခြေတော်လည်းရုတ်တရက်ပြန်ပြီးလှုပ်ရှားသွားနိုင်ပြီးတော့သူမဝမ်းသာသွားကချက်ချင်းမတ်တက်ရက်လိုက်ရင်ကျေကျေးဇူးတင်ပါတယ်နင်းနင်းကဒေဝီမဟုတ်လားဒေဝီသူမကိုခေါင်းကြီးပြလိုက်ရင်မာယာကိုစူးစိုက်ကြည့်လာတယ်မာယာចောင်းသားတွေနဲ့ပြဿနာဖြစ်တာကိုဒီလိုမလုပ်ရအောင်လေဒီပညာတွေကိုမသုံးပါနဲ့နောက်တခါအနေចောင်းသားတရားကိုပြဿနာရှာရင်ငါနဲ့ကိုမော်ကုန်းထိန်းတဲ့တိုင်ပဲမာယာဒေဝီကိုပြန်អော်လိုက်တယ်ဒီကမှငါ့ကိုအရင်လူပါလာွာတာနင်မသိဘူးမို့လားအလကားဟာရင်နင်ဘာသာတိုင်ချင်အောင်သွားတိုင်ငါကယူမဆိုင်ဘူးမာယာမကြည်မချမ်းတဲ့ဒေဝီကိုကြောက်ခိုင်းထွက်လာခဲ့တယ်မာယာမဲပြုံးပြုံးလိုက်ရင်အတိတ်စီမှာအကြောင်းတွေကိုအတွေးနဲ့မျိုးနေမိရမှာအတွေးကိုရက်တန်လိုက်တယ်။သူမလွန်ခဲ့တဲ့နှစ်အနည်းငယ်ကအကြောင်းသူဘဝကိုမကြကနသတိတရားတွေးမိတယ်။တွေးမိတိုင်းလေဒေဝီကိုမုန်းတီးမိသေးတာဖြစ်ပါတယ်။ကျွန်တော်ရဲ့ channel မှာနှစ်စဉ်ပြုလုပ်နေကြအတိုင်းဝင်းနေပွဲလေးကိုအချင်းချင်းပြုလုပ်နေပါတယ်။ခင်မင်ရတဲ့တငယ်ချင်းတွေကိုဖိတ်လျက်အပျော်ကိုစီဖြစ်တည်နေကြတယ်။တငယ်ချင်းတွေကိုမြင်ရတာကစိတ်ကြည်နူးပွေကောင်းလာတယ်။ Happy birthday to you.ဘတိတချင်းကိုပြိုင်းလို့တည်ဆုံနေကြတဲ့တငယ်ချင်းတွေကိုကျွန်တော်ဝိဝဲကြည့်လိုက်မိတယ်။လူအတော်ဆုံးနေပြီဖြစ်တယ်။ကျေမုံနဲ့ငွေကြိုးများထွက်တဲ့တနက်များကိုကိုစီဖောက်လျက်ရှိုင်းနေတဲ့မင်းရဲ့ငိမ့်တို့ကတော့ပျော်နေကြပြီဖြစ်တယ်။ဝင်းနေတချင်းဆုံးတာနဲ့ကျွန်တော်ကိန်းမုတ်ကိုဓာလေးနဲ့ခွဲလိုက်ရင်ပကံသေးလေးနဲ့ထည့်လိုက်ကမောင်းရင်ခွရမယ်သူရွေးကြည့်တယ်။ဒေဝီကကျွန်တော်နှစ်ပေးမှပြုံးပြီးကြည့်နေတာမို့ထွေထွေထူးထူးမစင်းစားတော့ပဲဒေဝီကသာပထမဆုံးမုတ်ဆုံးကိုကြည့်လိုက်ပါတော့တယ်။လက်ခုပ်တန်တွေစူညံစွာထွက်ပေါ်လာပြီးပွဲကပို့ပြီးအတက်ဝင်လာတယ်။ကျွန်တော်လည်းဒုတိယကြိမ်မြောက်ကိမုတ်ကိုဇွန်နဲ့ဖိတ်ယူလိုက်ပြီးဒုတိယမြောက်ကျွေးရမယ့်သူကိုရှာမိပြန်ပါတယ်။မိရငင်းကိုကျွေးဖို့စိတ်ကူးမိပြီးမှကျွန်တော်ရဲ့ဘဲဘက်မှာမျက်လုံးဝိုင်းလေးနဲ့ကြည့်နေတဲ့မာယာကိုတွေ့ရလို့မာယာကိုသာမုတ်ခွန်ကြည့်လိုက်တယ်။မာယာဒုတိယနေရာကိုနှစ်မြုပ်ပုံမပေါ်ဘူး။သူမမျက်နှာမကောင်းလှပါဘူး။လက်ခုပ်တန်တွေထွက်ပေါ်လာပြန်တယ်။ပထမအကြိမ်နောက်တော့လက်ခုပ်တန်မများတော့ပါဘူး။ Hello?ဒေဝီမိုက်ဆန်းယုံရှိသေးတဲ့လက်ခုပ်တန်တွေကအတော်ပင်ဆူညံသွားတယ်။ဒေဝီရဲ့တငယ်ချင်းလေးဖြစ်အကိုလိုလဲတွေ့တာရတဲ့ကိုစာမဏိရဲ့မွေးနေ့မှာအမတ်တရားလေးဖြစ်စေချင်လို့တချင်းလေးတစ်ပုဒ်ဆုပြပါမယ်။ဒေဝီဆိုတာမကောင်းရင်လည်းသီးခံပြီးတော့နားထောင်ပေးကြပါလို့။ခါတိုင်းနဲ့မတူပုံမလွတ်လပ်ပြီးတွက်လက်နေတဲ့ဒေဝီကိုကျွန်တော်တို့တငယ်ချင်းတွေပြုံးပြီးတော့ကြည့်နေမိကြပါတော့တယ်။ချိုးသားပြပြပြီးနဝင်ပြန်ရှိလာတဲ့အတန်လေးကြောင့်ကျွန်တော်အပါဝင်တငယ်ချင်းအလုံးဒေဝီကိုအားပေးတန်နေတခဲနဲ့ထပ်ပေါ်လာပါတယ်။ဒေဝီတချင်းစုတ်တမ်းအစကလေးကသိပေမဲ့အတန်ပါရမီဒီလောက်ပါမှန်းကျွန်တော်မသိခဲ့ပါဘူး။သူမရဲ့အတန်ချိုချိုလေးနဲ့တချင်းစုံနေပုံကိုငေးကြည့်ရင်အားလုံးစီးမျောပျော်ရွှင်နေကြပါတော့တယ်။တကယ်အစိုးရမလေးကြာနေရပဲနားထောင်လို့ကောင်းလိုက်တာ။အေးနော်ဒေဝီကိုဒီလောက်ထင်မထားဘူး။ချင်းမန်းတန်တို့စီစီညံနေပေမဲ့ချောင်ကျနေတဲ့ဇပွဲတစ်ခုမှာအလိုမကျသောမျက်နှာနဲ့ကျေးဇူးတင်စကားပြောနေတဲ့ဒေဝီကိုမာယာစူးစိုက်ကြည့်နေတယ်။ဒေဝီကိုတလဲတစုံတယောက်ကိုတလဲကြည့်နေရင်သူမမျက်ဝန်းတွေအနည်းငယ်ဆွတ်ဆွတ်လာခဲ့တယ်။သူမတငယ်ချင်းနှင်းစီနဲ့ကမာယာပကုန်းကိုခပ်ပွားဖွာဆုပ်ကန်လိုက်ရင်မာယာနင်လဲကိုစားမနစ်မွေးနေမှာတချင်းဆူပြချင်နေဆို။မာယာထိန်းထားတဲ့ကြားမှာကြလာတဲ့မျက်ရည်ကိုမျက်တောင်ရှည်တွေနဲ့ပုတ်ထုတ်ဖယ်ရှားလိုက်ရင်တော်ပြီဟာငါမဆိုးချင်တော့ဘူးပြန်ကြမယ်။ဟင်ပြန်တော့မလား။ကိုစားမနစ်ကိုနှုတ်မဆက်တော့ဘူးလား။ပြန်မယ်နင်သိစကားများတာပဲ။အေးအေးပါဟာ။နင်းစီနဲ့ရုတ်တရက်ပြေးတပိုင်းထွက်သွားတယ်။တငယ်ချင်းနောက်ကိုအမြန်ပြေးလိုက်ခဲ့ရပါတော့တယ်။ကျွန်တော်မွေးနေ့လက်ဆောင်ထုတ်ကလေးတွေကိုဖြည့်ကြည့်ရင်တငယ်ချင်းများရဲ့အမတ်တရားတွေဖြစ်တာမို့ပစ္စည်းတန်မိုးထက်အမတ်တရားဖြစ်တည်မှုကတန်မိုးကြီးလာတယ်။ဒေဝီပေးတဲ့တန်မိုးကြီးဝင်းမင်းရောင်နိုင်လေးကိုကျွန်တော်သိချာကြည့်မိတယ်။အော်ရာမှထားပုံရပြီ။ဒိုင်းကွက်မှာဗုဒ္ဓရုပ်ပွားတော်ပုံနဲ့ကျိုးအောက်ဘက်မှာကျွန်တော်နားမလည်တဲ့အင်းကွက်တချို့တွေ့ရတယ်။ကျွန်တော်နိုင်လေးကိုလက်ကောက်ဝက်မှာပတ်လိုက်ရင်ဆိုင်နေပေးတဲ့ဖုန်းအသက်ကိုခဏကလေးကြည့်မိတယ်။မိရငင်းရဲ့ brand အမြင့်စားကုတ်အင်ကြီးကိုတော့ကျွန်တော်နောက်မှဝတ်ကြည့်တော်မယ်လို့တွေးမိကအင်ကြီးဘူးလေးကိုပြန်ပိတ်ထားလိုက်တယ်။မာယာရဲ့မွေးနေ့လက်ဆောင်ဘူးလေးကိုကြည့်လိုက်တာနဲ့လက်ပတ်နိုင်ပြန်မှကျွန်တော်ရိမ့်မိတာဖြစ်ပါတယ်။အနက်ရောင်ကျူးအနက်ရောင်ဒိုင်ခွက်နဲ့ဖြစ်ပြီးစိန်စီထားတဲ့က
ကဘာကျော်နိုင်မှာတန်ဖိုးမသေးလာကြောင်းမျက်နှာနဲ့တိတာလာတယ်။နိုင်ပူးထဲမှာတွေ့ရတဲ့စက်ကူပန်းရောင်စားရွက်ခေါက်လေးကိုဖြည့်ကြည့်လိုက်မိတယ်။ကုကုမွေးနေကစားပြီးအမြဲပျော်ရွှင်ပါစေချစ်တဲ့။ကျွန်တော်ပြောလိုက်ရင်စားရွက်လေးကိုပြန်ခေါက်ထည့်လိုက်ရင်ယခုမှတွေ့မိတယ်။တခြားတငယ်ချင်းတွေကိုမွေးနေဝယ်ပြီးတဲ့အထိတွေ့ရပေမဲ့မာယာကိုအစာပိုင်းမှသာတွေ့လိုက်တယ်။သူမှတခြားကိစ္စရှိလို့ဆော့ဆော့ပြန်သွားခြင်းဖြစ်လိမ့်မယ်လို့သာတွေးလိုက်မိပါတယ်။တခြားတငယ်ချင်းတွေပြီးတဲ့ပစ္စည်းတော်တော်များများတစ်ခုချင်းစီကြည့်နေလို့အချင်းအတော်ဝင်ကုန်သွားတယ်။ပစ္စည်းတွေကိုနေရာတကျထားပြီးတာနဲ့ညအိမ်မိသားချမ်းပြီးကြံမီးတွေကိုပိတ်လိုက်ကကတင်းပေါ်မှာလှည့်လိုက်တာနဲ့မိနစ်အနည်းငယ်အတွင်းမှာအိပ်ပျော်သွားပါတယ်။စိမ့်လဲဆုံးပြီတဲ့ဘာဘလို့ဖြစ်လို့လဲ။မင်းရဲ့ငိမ့်ထံမှာကြားလိုက်ရတဲ့မထင်မှတ်ထားတဲ့စကားကြောင့်ကျွန်တော်အလွန်အံ့အသင့်သွားတယ်။ဆိုင်နေတဲ့မေယံငိမ့်ကအနက်စောစောစီစီကျွန်တော်အိမ်ရောက်လာပြီးထိုးသတင်းဆိုးကိုတည့်ယူလာခြင်းဖြစ်ပါတယ်။ဆရာဝန်ပြောတာတော့သွေးသားအလျင်အမြန်ပြောင်းလဲပျက်စီးတဲ့ယောဂါဆန်းလို့ပြောနေတဲ့။သပင်းတွေအကုန်နှီးပါချက်ကုန်ပြီးတော့တကူလုံးအနာတွေပေါက်လာတဲ့။ခြေလက်တွေလည်းခွင်းကုန်းနေပြောတယ်။အစာကလေးကအလှပါတိတ်မတ်တဲ့စိတ်နဲ့ရုတ်တရက်ကြီးဖြစ်ပေါ်လာတဲ့ဆိုးရွားတဲ့လောကဓာတ်ကိုသူမခံနိုင်ခဲ့ဘူး။သူ့ကိုယ်သူဘဝဆုံးပြီလို့ပြောပြီးဒီနေ့မနေ့ပဲကျိုးဆွဲချပြီးသူ့ကိုယ်သူတက်တည်သွားပြီတဲ့။ဟင်မင်းတို့တရင်ကတေးကြလို့လားကွာငါသူနဲ့စိတ်ကြရမှာဆုံးခဲ့ပါသေးတယ်တပတ်ဆယ်ရက်လောက်ပဲရှိပါသေးတယ်အဲ့ဒီတော့ငါကောင်းကြည့်ပါကွာဟုတ်တယ်ရုတ်တရက်ရက်အနည်းငယ်အတွင်းကိုရုတ်ရည်မြင်းမြန်ဆန်ဆန်ကြီးပြက်စီးသွားတာတဲ့သူမတည်ခင်ရေးခဲ့တဲ့စာတိုင်းစိမ့်လက်မိကစိမ့်လက်အလောင်းကိုဘသူကမှမပြတော့ဘူးတဲ့ငါနဲ့ငိမ်ဒီမနဲ့သွားခဲ့ကြပါမယ်စိမ့်လက်အလောင်းကိုမမြင်ခဲ့ရပါကွာကျွန်တော်ယခုတိုင်စိမ့်လက်တည်ဆုံးတဲ့ကိစ္စကိုရုံတဝက်မရုံတဝက်ဖြစ်နေမိတယ်ဒါတော့မြင်မြန်ဆန်ဆန်ကြီးကိုကိုကိုတက်တည်ချင်လောက်အောင်ရုပ်ရည်ပြက်စီးစေတဲ့အရေးပြားယောဂါဆိုတာတကယ်ရှိနိုင်ပါမလားတချို့ကပြောကြတာတော့အောက်လန်းနဲ့အပြူစားခံရတာတဲ့ဘလို့အောက်လန်းပညာနေ့လည်ပဲဖြစ်ပေမဲ့အတော်ပင်မှောင်နေသေးတဲ့ကားပါကင်နေရာဖြစ်တယ်ဒေဝီကားပါကင်ကိုကားမှာနေရာတကျထားလိုက်ပြီးကားပေါ်မှာဆင်းလိုက်တယ်စင်နာပေါ်တက်ကိုသွားရန်တွေးလိုက်ပြီးတော့ရှောက်လာခဲ့တယ်ဟင်အနောက်ဘက်မှာအတန်တမျိုးကြားရလို့ဒေဝီလက်ကြည့်လိုက်မိတယ်ဘာမှထူးထူးခြားခြားမမြင်ရပေမဲ့စိတ်ထဲမှာမတူးမတန့်ဖြစ်တယ်လို့ခံစားလိုက်ရတယ်။အရှိဟုဖြင်းညစွာပြန်လည်လိုက်ချိန်မှာရုတ်တရက်အရေးမဲတစ်ခုတွေ့လိုက်ရပြီးထိုရိတ်ကဒေဝီလက်ပြန်ကိုဖြတ်ကနေဖမ်းကင်လာပါတယ်။မိစာငွေတက်ကြောင့်ဒေဝီအသေးအေးကနေဖြစ်သွားပြီးမျက်လုံးလေးဝိုင်းသွားတယ်။ဟာဒါပေမဲ့ထိုအရေးမဲကြီးတွေမှာပြာမုံများကိုလေပြင်းဝင်လိုက်တယ်လို့ချက်ချင်းပင်တစားစီဖြစ်သွားတယ်။သူမလက်ကဝက်လက်ပြန်မှာအင်းစေးဆက်များကိုပြုံးပြီးတော့ကြည့်နေတယ်။သူမကိုနှောက်ရက်တဲ့ပယောကထိုအင်းစေးပြားလေးကြောင့်အထမမြောက်ဖြစ်သွားခဲ့တယ်မဟုတ်ပါလား။ရင်ခုန်တဲ့တိတ်တိတ်မြန်သွားပြီးချွေးစေးလေးတွေပြန်လာတဲ့အချိန်ဒေဝီလန့်သွားမိပေမဲ့စိတ်ကိုတည်ငြိမ်အောင်ပြန်လည်ထိမ့်သိမ့်လျက်စင်တာအပေါ်ဘက်ကိုရှောက်လာခဲ့တယ်။ဇကနေခါသွားပြီးသုံးလေးပတ်လေးသွားကကဝေးတန်ရုပ်ကလေးကလေးကျသွားတယ်။မာယာဒေါသတကြီးတောက်ခေါက်လိုက်ရင်တန်ကဝေးရုပ်မှာချီထားတဲ့ဒေဝီရဲ့ခေါင်းစည်းကြိုးလေးကိုပြန်လည်ဖြည့်ယူလိုက်တယ်။ထိုခေါင်းစည်းကြိုးလေးဟာစားမနစ်မွေးနေ့ပွဲမှာဒေဝီပြုတ်ကျခဲ့တာကိုမာယာကတိတ်တဆိတ်ယူထားခဲ့ခြင်းဖြစ်ပါတယ်။ဒေါသတကြီးနဲ့မန်နဲ့တပုတ်ကိုထက်ရွနေပြီးထိုကောင်းစီချိုးလေးကိုပဲအဝတ်ပိတ်နဲ့ပြုတ်လုထားတဲ့အယုတ်ရဲ့ကောင်းမှချီလိုက်ပြန်ပါတယ်။အဲနောက်အယုတ်ရဲ့ဘက်မှာကြက်သွေးကိုဝါတူရီနဲ့တို့ကတစုံတစ်ခုရေးလိုက်တယ်။ဒေဝီထို့နောက်လေးလက်မခန့်ရှိတဲ့ကြီးအဖြစ်အယုတ်ရဲ့လေဆောင်နေရာကိုစိုက်ချလိုက်ပါတယ်။အာဒေဝီဘဲဘက်လေဆောင်စုကနေဖြစ်သွားပြီးအတော်ပဲနာကျင်သွားတာမို့ခြေလမ်းမြင်ရင်ရင်သွားပြီးလေးဆက်ရအုတ်တိုင်တစ်ခုကိုအမြန်ဖန်းကင်ထားလိုက်ရတယ်။ဒေဝီအင်းပြားလေးတစ်ခုကိုလက်ကင်အိတ်ထဲမှာအမြန်ထုတ်ရင်လေဆောင်နေရာကိုဖိကက်လိုက်ရင်မန်နံတပုတ်ကိုရွတ်ဆိုလိုက်တယ်။ဒေဝီတစ်ခုလုံးချွေးစည်းတွေရွှဲလာပြီးအနည်းငယ်တုံရင်လာပြီးမဲ့မန်နံရွတ်ဆိုခြင်းကိုမရက်တံပဲဆက်ရွတ်နေပါတယ်။ထို့နောက်အင်းပြားကိုလေဆောင်မှာခွာကြည့်လိုက်တယ်။အင်းပြားမှာမိကျွမ်းထားသလိုအနက်ရောင်အကွက်ဖြစ်နေတာကိုတွေ့လိုက်ရတယ်။ဒေဝီမန်နံရွတ်ခြင်းကိုဆုံးသတ်လိုက်ပြီးလက်ကင်အိတ်ထဲမှာအသင့်ပါလာတယ်။တဲမန်ပူးလေးကိုထုတ်ယူလိုက်ကအဖုံးဖွင့်လိုက်ရင်တဲမန်တချို့ကိုအင်းပြပေါ်တင်လိုက်တယ်။ထို့နောက်ညာလက်ကိုဆန့်ကအင်းပြပေါ်မှာတဲမန်တွေကိုအာကုန်ခါထုတ်လိုက်ပါတော့တယ်။အာရုတ်တရက်လေဆောင်မှာအဆူရှာလွန်လာတဲ့ဝေဒနာခံစားလိုက်ရတာမို့မာယာစက္ကနေတုံခါသွားပြီးလေဆောင်ကိုဖိကင်လိုက်မိတယ်။အာငါ့ကိုပြန်လုပ်တယ်ကောင်းမပိတ်သားရုပ်ရဲ့လေဆောင်မှာစိုက်ထားတဲ့အက်ကိုအမြန်ဆဲနှုတ်လိုက်ရင်ဒီဝီနင့်ကငါအရှက်မထောက်နင့်သမားဒီအာဘလောက်ပဲကောင်းကောင်းမင်းဖုံးတကူရောတဲ့အချိန်ကတော့ရှိလာမှာပဲအနောက်ရထားပြီးရင်တော့တကူအင်အားနေသွားတဲ့အချိန်ကျွဲခက်ခံရလို့သိတာပါပဲနင်ကဘာကောင်းမှမဟုတ်လို့လေနင်လည်းတနေ့ငါ့လက်နဲ့တေးစေရမယ်ငါ့ကိုကြောင်းတုံးကလေးကအမြဲတမ်းအနားယူခဲ့တဲ့မိမ
ောင်းပြီးတာ၃နှစ်လောက်ကြာခဲ့ပေမဲ့ငါမနစ်တနစ်ကလိုပဲခန်းစားနေရတော့မယ်။ငါအမုန်းတွေကအမြဲတမ်းလက်ဆက်နေတယ်။ငါနင့်ကိုတိတ်မုန်းတယ်။ကိုကို့ချက်တလောက်နင့်ကိုမုန်းတယ်။လွန်ခဲ့တဲ့တနစ်ကကလေးတစ်ယောက်အပြူစားခံရလို့ငါကဟာငါတက်ထားတဲ့စေတနာနဲ့ကလေးကိုတကယ်မြတ်တာနဲ့ကုပေးမလို့အသားမှာကလေးရဲ့မိကငါကုပေးမအောင်လက်မခံပဲငါကိုနှင်လို့တယ်။ဗါရဲကဝေးမတယောက်ကလုခဲ့မယ်ဆိုတာကိုမယုံဘူးတဲ့။ဆီယမာလေးဒေဝီကိုပင့်ထားပေးပြီးနင်းပြန်မာတော့ဆိုပဲစေတနာနဲ့မတန်တဲ့သူတွေငါစိုးတာပဲလူတွေတိကြတာငါ့ကိုအဲ့ဒါလို့လူတွေကပဲလူစိုးမကြီးဖြစ်အောင်ဝိုင်းလုံးကြတာလူတွေကငါ့ကိုကြတော့မကောင်းဆိုးရတကောင်လို့ဝေးဆောင်ကြတယ်။နင်းကိုကြတော့နှစ်သမီးတစ်ပါးလို့နှစ်လို့ချက်ခင်ကြတယ်။ငါဒါဟုတ်ကယူမဆိုင်ပါဘူး။ငါနင်းကိုမုန်းရတဲ့အကြောင်းရင်းကငါ့ကိုခဏခဏအနိုင်ယူလို့မုန်းတာအခုလဲငါနှလုံးသားကနင်းနေအောင်ချက်ရတဲ့သူကိုနင်းလူယူဖို့စူးစမ်းနေတာငါသိရဲ့။နင်းအမြဲတမ်းတမားလေးတကူထန်နေအောင်တတိထားပါ။ခြေလက်မှားတာနဲ့တေဖို့တာပြန်ထားသေးပြီ။ပိမ့်ပိမ့်အောင်မောင်းနေတဲ့ကွင်းမြင်ကျဲကြီးတဲ့ဦးမယာရောက်နေတယ်။သူမချေဦးတက်ရပြေးနေမိရင်တနင်္လာရောက်မှဒေဦးတတန်အီယာမဂျာကြီးတစ်ခုကိုမြင်လိုက်ရတယ်။ထိုဂျာကြီးအတွင်းမှာချောရည်ပူတွေပြည့်နေပြီးအတွင်းမှာလူတွေပြည့်နှက်နေပါတယ်။ချောရည်ဖြစ်အရှင်လက်လက်လောင်မြိုက်ခံနေရတဲ့လူများရဲ့တဲကြီးပြတ်မတဲ့အော်ဟစ်နေတဲ့နေကမယာရဲ့ကြောက်စိတ်ကိုအဆုံးစွန်ထိရောက်အောင်ထောက်ပံ့နေတယ်လို့ဖြစ်နေတယ်။ခေကြပါခေကြပါ။ချောရည်ကန်ကြီးအတွင်းမှာပူလောင်လွန်းလာလို့အပေါ်တက်ပြေးလာကြသူတွေကိုပစိုးကတော့ကြိုက်ထားတဲ့လူထွားကြီးတွေကလှံဖြည့်ရရဆက်ဆက်ပင်စောက်ထိုးချနေတယ်။ချောရီကန်အတွင်းမှာလူများရဲ့အသားတွေကိုလောင်မြိုက်နေတဲ့ညော်နှန်းကစူးစူးဝါးဝါရှိလာလို့မာယာသူမရဲ့နှကောင်းကိုလက်ဖမိုးဖြဲကာလိုက်မိပါတယ်။ဒုက္ခိုက်ချောရီကန်မောင်ကိုဖတ်တက်လာတဲ့လူတယောက်ရဲ့ရံပတ်ကိုလူထွားကြီးတယောက်လှံဖြည့်စောက်ထိုးချလိုက်တယ်။ထိုလူထွားကြီးကရုတ်တရက်မာယာရှိနေရကိုဇက်ကနေလှဲ့ကြည့်လာလို့မယားတကူလုံးတုံသွားတဲ့အထိအထိတ်တလန့်ဖြစ်သွားပြီးစိတ်သိမ့်တွေတပြန်ပြန်ထထားမိတယ်။မွေးညင်းများထောင်ထလာပြီးမျက်လုံးလေးများလည်းဝိုင်းသွားတယ်။ဟိုမှာတယောက်လိုက်ကြစမ်းလူထွားကြီးကသူမကိုလက်ညှိုးထိုးကအော်ပြောလိုက်လို့ကျန်တဲ့လူထွားကြီး၃၄ယောက်ကပါသူမရှိရာကိုလှည့်ကြည့်လာကြပြီးတပြိုင်နက်သူမရှိရာကိုဒုံဆိုင်ပြေးလာကြပါတယ်။မလွတ်စင်တဲ့ဟင်ဟာမယားထွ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 စဉ်းစားမနေတော့ပါဘူး။အမြန်ဆုံးတုတ်ချေတင်ပြေးတော့တယ်။ကြောက်အလက်အာနဲ့ခြေကုန်ပြေးမိတာကနှလုံးသားတစ်ခုလုံးပောက်ကွဲတော့မတဲ့မောပန်းလျက်ရှိနေပါတယ်။အာဘာရီလဲမောလိုက်တာဟင်ကိုကို။သူမအလုံးဝမ်းသာသွားမိတယ်။လောကကြီးမှာသူမအတွေ့အတာဆုံးနဲ့အာအကိုရဆုံးဇာမဏီကိုမလက်မကန့်မှတွေ့လိုက်ရတယ်မဟုတ်ပါလား။ဇာမဏီကသူမကိုပြုံးပြနေရင်ရုတ်တရက်ဆော့ဆော့ကချော်ရီကန်ကြီးရှိရာဘက်ကိုထွက်ပြေးသွားတယ်။ဟာကိုကိုအဲ့ဒီဘက်ကိုမသွားနဲ့အန်နီရှိတယ်။ကိုကိုမသွားပါနဲ့ကိုကို။သူမနှလုံးသားတစ်ခုလုံးကွဲတော့မတဲ့အော်ဟစ်ကပြောနေပြီမဲ့ဇာမဏီကသူမကိုလှဲ့မကြည့်ပဲပြေးမြဲပြေးနေတယ်။ကိုကိုမသွားနဲ့။ဟာအာရုတ်တရက်နဘေးပညာခြုံများအကြားမှလူထွားကြီးနှစ်ယောက်ထွက်လာပြီ။သူမရဲ့လက်နှစ်ဖက်ကိုအလစ်အမြန်ချုပ်ကန်လိုက်ကြတယ်။အာလွတ်လွတ်ကြကိုကိုခေပါအောင်။သူမအဖမ်းခံရတော့မှဇာမဏီကသူမကိုလှဲ့ကြည့်ရင်ပြုံးပြလာတယ်။ကိုကိုမရောက်ခဲ့ပါအောင်ကိုကို။လူထွားကြီးနှစ်ယောက်ကစောစောကချော်ရီကန်ကြီးရှိတဲ့နေရာကိုသူမကိုတရွတ်တိုက်ဆွဲခေါ်လာပါတယ်။ချော်ရီတွင်းကြီးနဲ့နီးလာလေအပူချိန်များလာလေလေဖြစ်ရမာယာတကူလုံးချွေးတွေနဲ့ရွှဲနေနေပြီအလန်တကြာအော်ဟစ်ရတာကလည်းလေချောင်းတို့ပြနာကျင်လျက်ရှိနေတယ်တွင်းကံပါကိုအရောက်မှာသူမကိုလူထွားကြီးနှစ်ယောက်ကတွင်းကိုကြောခိုင်းကဒူးထောက်ထားစေတယ်မာယာကြောက်လွန်းလှတာကအသားတွေတဆက်ဆက်တုန်ခါနေတယ်လူထွားကြီးတယောက်ကသူမကိုစိုက်ကြည့်ရင်ဘာခုမှကြောက်နေရလဲအောက်တန်းကြတဲ့ပညာနဲ့လူတွေကိုဒုက္ခပေးတော့ကပေးပြီးတော့အဲ့ဒီအတက်တွေတင်ယူရင်ဒီနေရာကိုလာရမယ်ဆိုတာနင်သိပြီးသားပါမမလုတ်ပါနဲ့ချမ်းသာပေးပါ။မလမကန်းမှာသူမကိုအပြုံးမပြတ်ကြည့်နေတယ်။ဇာမဏီကိုသူမအာကိုတကြီးအကူကြီးတောင်းမိပြန်တယ်။ကိုကိုမာယာကိုသူတို့တတ်ကြတော့မယ်ကိုကိုခဲ့ပါအောင်။လူထွားကြီးတယောက်ကမာယာနှလုံးသားတက်တဲ့ကိုလှန့်ချုံနဲ့စောင့်ထိုးချလိုက်တယ်။စူးရှာပြင်းထန်လာတဲ့ဝေဒနာနဲ့အတူမာယာနှကမ်းမှာသွေးဆေးတွေတရဟောစီးကြလာပါတယ်။ဇာမဏီကသူမကိုအပြုံးမပြတ်စိုက်ကြည့်နေစေဖြစ်ပါတယ်။မာယာကိုခဲ့ပါကိုကိုရဲ့မာယာကိုပြစ်မထားပါနဲ့ကိုကိုလူထွားကြီးတယောက်ကသူမရံဘက်ကိုအားဖြင့်တွန်းကန်လိုက်ကချော်ရီကန်ကြီးတဲ့ကိုကန်ချလိုက်ပါတယ်။ဘူလောင်လုံးလာတဲ့ချော်ရီတွေကသူမရဲ့အသားရည်တွေကိုစက်ကန်ပိုင်းအတွက်မှပင်လောင်ကျွမ်းပါတော့တယ်။ကံပေါင်းနှကန်းပေါ်မှာရှိနေတဲ့သူမရဲ့အာကိုယုံကြည်ရသူကိုအာကိုတချစ်အကူညီတောင်းနေမိစေပင်ကိုကိုမာယာကိုကဲပါကိုကို။ဟင်။မာယာမောကြီးပန်းကြီးနဲ့အိမ်မက်မှာလန်နိုးလာခဲ့တယ်။တကူလုံးချွေးတွေနဲ့ရွှဲနေနေပြီးချွေးရည်တို့ဖြစ်စည်းထမ်းနေတဲ့စံရဲတို့ကိုနှစ်ပူးပေါ်တက်တယ်လာရင်တက်ပြင်းချလိုက်မိတယ်။အအင်းဆိုင်လေးကလူရှင်းနေပြီးကျွန်တော်နဲ့ဝတီတို့ဝိုင်းမှာလွဲပြီးတော့တခြားဝိုင်းများမှာလူမရှိပါဘူး။
သူမနဲ့ကျွန်တော်ကိုလူကြီးချင်းစိတ်ဆက်ရန်စီစဉ်နေကြတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ချင်းတွေ့ဆုံကဆွေးနွေးနေကြခြင်းဖြစ်ပါတယ်။ဝတီကျွန်တော်ကိုပြုံးကြည့်လိုက်ရင်လူကြီးတွေကယူနေတို့စိတ်ဆက်ဖို့စီစဉ်ထားတဲ့အပေါ်မှာယူကဘယ်လိုစဉ်းစားထားရလဲ။ကျွန်တော်အေးကိုပိုင်နဲ့ဆုံးလိုက်ပြီးမှပြောလိုက်တယ်။ငါလူကြီးတွေစိတ်ဆက်ပြီးမကိစ္စမငင်းချင်ပါဘူး။မင်းကလည်းငင်းချင်စရာကောင်းတဲ့မိန်းကလေးမဟုတ်ပါဘူး။ဒါဆိုရင်ယူတို့ကိုသဘောချရဲဟုတ်ကျွန်တော်ပွင့်လင်းရဲတဲ့နဲ့သူမရဲ့အပြောကိုအနည်းငယ်မနှိမ့်မြို့တယ်လို့ရှိတယ်။နိုင်ငံသားမှနေကြခဲ့လို့သူမရဲ့စိတ်နေသဘောထားကမြန်မာမိန်းကလေးပြီးသားချင်းတိတ်မရှိဘူးလို့ကျွန်တော်ထင်မိတယ်။မင်းနဲ့ငါရင်းနှီးကြတာအယမ်းမကြသေးဘူးလေ။လူတယောက်ကိုအချိန်ခဏလေးနဲ့နှလုံးသားရရဖို့ဆိုတာကထင်တယ်လို့တော့ဘယ်လွဲပါမလဲ။ဝတီမျက်မှောင်ကျုပ်လိုက်ရင်ဒါဆိုယူကတို့ကိုလုံးဝချက်လို့မရသေးပဲနဲ့စိတ်ဆက်တာကိုလက်ခံမယ်ပေါ့။ဒါကယူတက်တက်မဲ့အထက်စီးဆန်တာပဲ။တို့ဆွဆွလန်းလန်းဖြစ်နေယောက်ျားတွေလက်ချိုးရေလို့တော့မရအောင်နော်ယောက်ျားတွေအားလုံးမင်းကိုသဘောကျလိုက်မယ်လို့တွေးမရအောင်လေလူကြိုက်များတဲ့အရာတိုင်းကိုလည်းလူတိုင်းမကြိုက်နိုင်ဘူးဆိုတာမင်းသိတယ်နဲယူကမာနာတခွဲသားနဲ့ဒိုးနဲ့လက်ထက်ရမှာတော့မပြောတယ်လို့လို့နဲ့လူကြီးတွေစီစဉ်လို့သာဝိကျေတန်ကြီးစဉ်းစားပေးတဲ့အထာမျိုးနဲ့ sorry ဝတီငါမင်းမာနာကိုတိုက်ခိုက်ခြင်းနဲ့ရည်ရွယ်ချက်လုံးဝမရှိပါဘူးငါစိတ်ထဲမှာရှိတဲ့ခံစားချက်တိုင်းပွမွင့်လင်းလင်းပြောပြတာပါဇာမနီဇာမနီယူကအလှကြီးပါလားတို့လိုမိမမျိုးလက်ချက်ခွင့်တောင်းရမှာအောင်ဖြစ်တဲ့လို့လက်ခံတာနည်းနည်းမှစိတ်ဝင်စားလို့မရသေးဘူးဆိုပြီးတွယ်ဝိုက်ပြီးဝန်ခံတယ်။ဘာပဲဖြစ်ဖြစ်တိုးစိတ်ချမ်းသာအောင်မင်းကိုမြင်မြင်ချင်းသဘောချမိပါတယ်လို့ညာပြောလိုက်ရင်တော့တို့ယူကိုစိတ်ဆိုးမိမှာမဟုတ်ဘူး။နှလုံးသားကြီးရကိုမညာတာအကောင်းဆုံးပဲဝတီအတင်းလဲလောက်ယူလို့မရဘူး။မင်းကငါအခုစိတ်ဝင်စားလို့မရသေးဘူး။ဒါမှန်ပဲ။ဒါပေမဲ့စိတ်ဆက်ဖြစ်ခဲ့ပြီးငါတို့ပိုရင်းနေလာခဲ့ကြရင်ဒီထက်တန်ရုံးစင်တွေတွေ့လာကြပြီးဒီထက်မကအဆင်ပြေလာနိုင်ပါတယ်။ယူကတော်တော်အတားကြီးရပဲ။သိလဲထက်စည်းဆန်နေ။ဒူဘဝမှာယောက်ျားတစ်ယောက်ကမင်းကငါစိတ်မဝင်စားဘူးလို့ဝန်ခံတာကိုကြားရတာဒါပထမဆုံးပဲ။အဲ့ဒီယောက်ျားကလေဒူပထမဆုံးစိတ်ဝင်စားမိတဲ့သူဖြစ်နေတယ်။ဒူကကန်ဆိုးတာပဲ။ယောက်ျားတကာရဲ့လေပြန်ကြည့်တွေကိုဥပကပြုတ်ခဲ့ပြီးစင်ပေါ်မှာနေနိုင်ခဲ့တဲ့မြာဒီနေ့တော့ဒူမာနာကိုယူသိမ့်သိမ့်မွမွင့်နဲ့ချိုးပြစ်လိုက်တာပဲ။အာဟာဝတီဘာဖြစ်လို့လဲသူမရုတ်တရက်ဘဲဘဲရံပတ်ကိုစောက်ကိုင်းကညှိတွားလိုက်လို့ကျွန်တော်စိုးရင်တကြီးမိလိုက်တယ်သူမစိတ်တလုံးကိုထုတ်တောက်လိုက်ရင်ကျွန်တော်ကိုဘာမှမဖြစ်တယ်လို့လက်ကပြလိုက်တယ် Facebook မှာဝတီတင်ထားခဲ့တဲ့သူမရဲ့ပုံအဟောင်းလေးကိုဖုန်း screen မှာမြင်လိုက်ရလို့အတိတ်အပိုင်းစာတစ်ခုကိုပြန်တွေးမိရင်အကြမင်းရက်ပိုင်းကစေယုံမှာဆုံးပါသွားခဲ့တဲ့ဝတီကိုရုတ်တရက်တတိယမိတယ်သူမကို1500မြတ်တာနဲ့ချက်လို့မရခဲ့သေးပေမဲ့ရုတ်တရက်သူမနှလုံးယောဂါနဲ့ကွယ်လွန်သွားခဲ့ရတဲ့အပေါ်ကျွန်တော်ယနေ့တိုင်စိတ်မကောင်းဖြစ်နေမိစေပါ။တင်းနှဲစင်းမိမို့အတန်းထဲမှာလူမကြံတော့ပဲကျွန်တော်သာကြံနေတယ်။တင်းနှဲမလွတ်ခင်မိနစ်ပိုင်းလေးအားချိန်မှာအင်တာနက်သုံးမိရင်ဝတိပုံလေးကိုမြင်လိုက်ရလို့သူမနဲ့ပတ်သက်တဲ့အတိတ်ကြောင်းတွေကိုတွေးမိလိုက်ခြင်းဖြစ်ပါတယ်။အတွေးလွန်ကသတိပြန်ဝင်ချိန်မှာတော့တင်းနှဲကလွတ်လို့ကျွန်တော်တယောက်သေးတာအတန်းထဲမှာကြံတော့တယ်။ကျွန်တော်လည်းဖုန်းကိုအင်တာနက်ပိတ်ပြီးဘောင်းမီအိတ်ထဲကိုထည့်လိုက်ကအိပ်ပြန်ရန်အခန်းအတွက်မှထွက်လာခဲ့တယ်။အပြစ်မအတော်မှောင်နေပြီ။ညာ၈နာရီသာရှိသေးပေမဲ့ပြက်စက်မီးတွေပြက်နေလို့အတော်ပင်မှောင်မဲနေပါတယ်။ကားလေးယူမလာလို့အမောင်ထဲမှာပင်လမ်းဘေးလျှောက်လန့်အတိုင်းအိမ်ကိုပြန်ရပြီတော့မယ်။ခြေလန့်အတော်လျှောက်လာပြီးနောက်အနောက်ဘက်မှာအတန်တမျိုးကြာရလို့ကျွန်တော်လှည့်ကြည့်လိုက်မိတယ်။ဒူးဒူးကြာကြာဘာမှမတွေ့ရပေမဲ့ကျွန်တော်စိတ်ထဲမှာမတူးမတန့်ဖြစ်လာတယ်လို့ခံစားလာရတယ်။တရဝါတကောင်ရဲ့နှာမဟုတ်တန်နဲ့သူမရဲ့မိတ်ဆွေစာမဏေရဲ့ပုံရိပ်ကိုအာယုံထဲမှာပြက်ကနေပေါ်လာလို့ဒေဝီတရားထိုင်နေရင်စက်ကနေတုန်ခါသွားမိတယ်။ပိတ်ထားတဲ့မျက်လွာလေးကိုတဖြည်းဖြည်းဖွင့်လိုက်ပြီးနှစ်ဖူးမှာစုနေတဲ့ချွေးစည်းလေးများကိုလက်ဖမုံးနဲ့တုပ်လိုက်တယ်။ကိုစာမဏေကျွေးနာမဟုတ်တန်ဘာပါလဲ။ဒေဝီစာမဏေဖုန်းကိုအရင်ဆက်ကြည့်တယ်။ဖုန်းကမကင်လို့ဒေဝီစာမဏေအိမ်ဖုန်းကိုချက်ခေါ်လိုက်တယ်။ကိုစာမဏေကလည်းအရေးဆိုဖုန်းကိုဆိုင်းလန့်လှုပ်ထားတဲ့အချိန်ကစိုးတာပဲ။တင်းနှဲမှမို့လို့လည်းဖြစ်နိုင်တာပဲ။သူမခေါ်ထားတဲ့ဇာမနီအိမ်ဖုန်းကင်လာလို့ဟယ်လိုကိုဇာမနီလားမဟုတ်ဘူးသမီးလေးရဲ့ဒေးဝေးထင်တယ်အော်ဟုတ်တားကတင်တန်းကပြန်မြောက်သေးဘူးလေအော်ဟုတ်အန်တီဒီဘူရာကျော်ဘက်ကတင်တန်းကိုတွားလာလားဟုတ်တယ်လေသမီးရဲ့အခုဆိုရင်လွတ်လောက်ပြီထင်တယ်လမ်းမှာဖြစ်လိမ့်မယ်တားပြန်လာရင်ဘာပြောပြရမလဲကိစ္စထွေထွေထူးထူးတော့မရှိပါဘူးအန်တီခုနကဒေးဝေးအာနာပါနထိုင်နေတော့ကရုတ်တရက်ကိုဇာမနီကိုအာယုံရမိလို့ဖုန်းဆက်မိကြည့်တာပါအင်းသမီးအာယုန်ထဲမှာမြင်တခုခုထူးခြားတတ်တယ်နော်မစိုးရိမ်ပါနဲ့အန်တီသမီးလိုက်သွားကြည့်ပါမယ်နေရာကလည်းနီးနီးလေးပါအေးအေးသမီးလေးကျေးဇူးပါပဲကွယ်ဟာရုတ်တရက်နှာမုတ်တန်ကြီးနဲ့အတူ
这等他些等级有老板嘛加来呀喽，这侬来几来米嘞？哈，刚那边几多嘞？啊，林叔的辈阿三开始的苦噶，交际的刚帮咱骗那边，偷交际个没骗过宽的人的人，这侬个刚晒干净的钱骗吧嘞？帮忙跑这不然老干嘛得了话骗们？这侬等地来喽，阿太的来呢拿手来的，哈？我当即背了交际啊，这侬个亏不阿面别问哪嘞？手底也莫把老爷们么对呗？这侬钱么该没那么该没骗你嘞？这位这侬先嘛别个问一来人，交际个这种的可能别包来的。但问的被关杀了这侬听嘞？交际个有的也，潘某里面李伟看了伢的路，手机乱表多嘞。这侬来是苦嘛问得边差来呢？这位亲家要来的，找我们没了吧不？都妈妈这侬拿么来嘞？得把娃侬阿算的出息呢，这侬对比大些的。这位他他怕嘞，太醉了。都嘛，咱那个几位高人别人，好歹过啥么呢？带罪嘛，带罪一十呗。怕嘞瓜，俺不都那嘛研究么事吧？哦，都伢么见那老师伢嘞，俺爸妈弄么他没有？怕弄俺罪呢，带带都是你伢嘞。这位来身上么样很呢？好歹过啥么呢？个梦呢都老老实么是有成那位？特别么个那个带罪个，吃的都几杂老话么好不？过啥么呢？个头壳上带开的，干那年的钱所以一旦俺那让谁来呢？身上都没有过，不都阿面我带开钱的呀嘞？那所以不得提他。阿哥也办过三年，阿爸提来弄奥尼吧，比如没打到过设备。都嘛是俺送奶奶，都嘛立马去查嘞，起码就有票备。咱老娘来高外嘛去备来的，就咱个多年路，看我个大礼片改卡起来人，可有谁喏？因别嘛木啦，提回来不没？咱老都嘛个平平来人，俺有拉过你啊，只做人怎么来提回？都嘛不拆嘞，你问多来提兵来钱嘛？南美瑞兵来那边，毛美里的罗家几个兵来倒把多来。罗家几阿毛个困来得脸色没有呢，不然罗家也别得那阿毛怒。他妈的，别困来些，没么巧嘞嘛？南美美的要路倒把路泥巴嘞。这位对大家从路来抽起路下巴嘞，过咱们哩。哎，路里的嘛过咱们哩来把嘞哩。咱那这位个来来耍偏兵兵来没嘞？啊，是因是不不嘛？里面有点人大笔，都要先把狗子装的裤头一样干。东来的路看啥来呀路？啊，看老板狗烂大笔，前面我来偷来呀嘞！啊，估计把皮落来。下山个啊，狗皮多，所以的钱没来白买。啊，看看别么皮呗？十块八是带着有个礼物搞给俺的家己来的。啥么呢？提高看俺大笔，提高我得要要给多嘞。俺觉得台湾皮子的裤裤呢，不好看来呀嘞。下山个还没忙出来人。啥么你又给啦？不都骗人嘞？乌地下啦，乌地下也算我的亚妹妹，碰到个阴阳家乌地下老没少。他说也不都骗人么嘞？啥啥美国阿家家么骗的呗呢？十个阿年个身上被骂，哪天那么骂不顺了，都得没呗？对喂，我的面老个阿家手上钱表来的，你谁在找没说？好在阿家啥么你那里，你对比他骗妈吧？你第一次的我的呀，你我硬硬离开那个。叔叔母母吃辣的，我好叫了八路阿弟们表扬嘞。我呢有等眼见了阿哥了吃饱嘞，特别没吃多了，看啥路就见面了。我好拿来比吧哈。阿哥这边吃了烟，是吧？是了嘞。我妈说你那年早买新的给嘞，超年龙龙马肉，你有得压力吗？没没压给哦。阿哥你那边要怎么加的哦？在茶都呢，谁在倒霉？我看啥样的哈？我是没感冒阿哥耶，你让我也感受等眼见嘛哈。我在大来度呢，我吃的多啊，来吃麻烦哩。我爸爸偏偏稳当也嘛不，特别没度呢，我得啥跑路呗偏偏，没见哪路呗偏偏。你那脚看开咋样？我认为我那段别人这个观察对啦。阿哥爷，你有那边啦？没有吧我的爷，我那有带钱弄了，我表弟那是家里个表妹呢呀吧？我的，你我查啦，你哪里没搞嘛啦？我表人，啥么你说来搞你有跑路嘞？我阿哥表啥嘛？三年阿妈们老婆阿家，特别咩，都阿家转咬恁奶奶嘛，还上边上恁路的阿母也么表，小家苗族七个人啊，都奈对嘛变七个伢嘞，小家皮皮妈那个，他工作差嘞，罢嘞，这个话恁奶奶现在没介绍你哪啦，阿的路罗么好不哈，路几月时阵熬了都身上被把没嘞，俺个都西文沙路家拉手拉哦，对外边罗没来米啊。都阿咬奶奶嘛，塞门啥地步嘞？谁在骗侬？这偏偏等用钱骗讲骗老奶妈来嘞！我家这人是讲没有东西啊，得靠那么家个呀！
ဒီကောင်တော်တော်ဘဝင်မြင့်နေကောင်းမယ်နင်းသူ့မယူနေတော့စိတ်ဆက်မဲ့ကိစ္စနင်းဘက်ကဖြတ်လိုက်လေဗတိဖြင်းညင်းစွာခေါင်းခါလိုက်ပါတယ်ငါသူ့ရှုံးသွားပြီအက်ခါဘာဘလို့ငါ့ကိုမနစ်သက်ဘူးလို့ဝန်ခံထားတဲ့သူကိုအဆောင်ရှောင်းမခံနိုင်လောက်အောင်ချက်နေမိပြီဘာအတိတ်ချောင်းတွေကိုတွေးနေချင်မှရက်တက်လိုက်ခါနေရာအတွက်မှရှိနေတဲ့ဗတိရဲ့အီယမ်မပုံကြီးကိုကြည့်ရင်အက်ခါစကားတွေပြောနေမိတယ်ဗတိနင်ကနင်ကိုယူမတက်ချက်တဲ့ငါ့ကိုကြတော့ပြန်မချက်ဘူးနင်မာနာကိုတက်နေပြီသူ့မာနာကိုတခွန်ထိုးတဲ့ကောင်ကိုကြတော့အသက်ပေးပြီးချက်သွားတယ်။ဘာပဲဖြစ်ဖြစ်နင်ကိုစိတ်ထိခိုက်အောင်နှလုံးရောဂါပြန်ထအောင်နှလုံးရောဂါနဲ့တည်အောင်လုပ်ခဲ့တဲ့အဲ့ဒီဇာမနီဆိုတဲ့ကောင်ကခွန့်လွန်မှာမဟုတ်ဘူး။နင်တွန်ငါရဲ့နှလုံးသားတမိုင်းပေးတောင်းဝင်အရာလက်စားချင်မယ်။စကားဆုံးတာနဲ့အက်ကလက်ကျန်ဝီစကီကိုမော့ချလိုက်တယ်။မာယာတန်ကဝေရုပ်ကိုစပွဲအလယ်မှာထားလိုက်ပြီးလူအယိုးကောင်သုံးခုအပေါ်မှာဗျောင်းတိုင်တွေထွန်လိုက်ကအမေးသွေးများဖြင့်တန်ကဝေရုပ်ကိုလောင်းလိုက်ရင်မန္တန်တပုတ်ကိုခတ်တိုးတိုးရွတ်စုံနေတယ်။သူမရဲ့အခန်းတွင်ညအိမ်မီးပြလဲလဲသာလင်းနေပြီးတော့အမောင်ဘက်ကအင်အားတာနေတယ်။အစီရင်စပွဲပေါ်မှာအယုတ်များအင်းပြများနေရာတကျရှိပြီးတန်ကဝေရုပ်ကတော့စပွဲအလယ်မှာရှိနေတယ်။မာယာမျက်လုံးကိုမှိတ်ထားပြီးညာလက်ကိုတန်ကဝေရုပ်ပေါ်ဖြန့်ထားပြီးမန္တန်ကိုအဆက်မပြတ်ရွက်ကမျက်လုံးမှိတ်ထားလိုက်တယ်။ရုတ်တရက်နှာမုတ်တန်ကြီးနဲ့အတူကြွဲကြီးတကောင်ကိုမြင်လိုက်ရပြီးသပင်ဆုပ်ဖွားနဲ့မိမတယောက်နဲ့ကြွဲကြီးတကောင်တိုက်ခိုက်နေပြီးကြွဲကြီးနဲ့ထိုးသပင်ဖားလျားဆုပ်ဖွားနဲ့အမျိုးသမီးချမဆက်ရောင်များလင်းလက်နေပြီးတဖြည်းဖြည်းကြွဲကြီးဘက်မှအလင်းရောင်အားပိုများလာကသပင်ဖားလျားအမျိုးသမီးကိုကြွဲကြီးဂျိုးနဲ့ပြေးကခွေလိုက်ပါတော့တယ်။အစီရင်စပွဲပေါ်မှာတန်ကဝေရုပ်ကလေးလဲကျသွားသလိုမိများလည်းငြိမ်းသွားတယ်။မာယာလည်းမမြင်ရတဲ့တစုံတစ်ခုသောအရာကတွန်းလိုက်တယ်လို့ခန်းစားလိုက်ရလို့နောက်ဘက်ကိုရိုင်းထွက်သွားတယ်။မာယာမျက်မှောင်ကျုပ်လိုက်ရင်အောင်မဒီကောင်တော်တော်တိုးတက်လာပါလား။အကနင်ကျွဲကတော်တော်အစမ်းကြီးလာတာပဲ။ငါအဲ့လောက်ထင်မထားမိဘူး။အဲကမ်းမှာရေကြဲကြဲမျက်နှာနဲ့ထိုင်နေကြတယ်။အကနဲ့ရာစာညီကိုနှစ်ယောက်ကိုမာယာမျက်စောင်းထိုးလိုက်ပြီးသူတို့နဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်လိုက်ပါတယ်။အဲနောက်အသက်ယူလာတဲ့ငွေသိန်း20ရှိရဲ့တထောင်တန်းအုတ်ကိုစပွဲပေါ်တင်လိုက်ပြီးတော့အကအရှိတ်ကိုတိုးပစ်လိုက်ရင်ရော့လောင်းချင်းငွေရေးကြည့်မရေတော့ပါဘူးမာယာမာယာကိုငါတို့ကယုံကြည်ပြီးသားပါမာယာအက္ခါကိုမျက်စောင်းထပ်ထိုးရင်နင်းကျွဲကတော်တော်ကိုကြမ်းလာတယ်နင်းဘလို့နီးလန်းနဲ့ထက်လောက်ထားရလဲဒါတော့ပြောပြလို့မရအောင်လေဟာနင်းရလဲတငယ်ချင်းကတငယ်ချင်းပဲတချို့လျှော့ချက်တွေကပြောပြလို့မရအောင်အမလီကောင်စုံရဲ့ကြီးကျယ်နေလိုက်တာရီလိုက်မောလိုက်စကားပြောနေပြီမယ်အက္ခါရဲ့ဘေးချောက်ပေါ်တင်ထားတဲ့ညာချီရဲ့ခြေပေါ်ဝါးကိုအမတ်တမန်မြင်လိုက်ချိန်မှာမာယာအက္ခရဲ့ပညာအဆင့်ကိုအထင်မသေးဝင်တော့ကိုရှိန်သွားမိတယ်။ဖျားပုံတော်ကိုဘဝမှာစေးမင်ထိုးထားတဲ့အချိန်အက္ခမိုင်မင်းနေပြီ။အမောင်လောကရဲ့ဆရာတဆူဖြစ်နေပြီမှန်းမာယာကောက်ချက်ချလိုက်မိတယ်။ဒါနဲ့ငါနင့်ကိုပြောစရာရှိသေးတယ်မာယာ။ပြောလေ။ငါတို့ရဲ့အကိုလဲဖြစ်တဲ့ဆရာလဲဖြစ်တဲ့မင်းမဟာကိုနင်းသိတယ်မဟုတ်လား။သိရဲ့လေ။ဒါပေမဲ့ကိုမင်းမဟာကပြီးခဲ့တဲ့နှစ်ကဆုံးသွားပြီမဟုတ်လား။ဆရာတယောက်နဲ့ပညာပြန်ရန်ကနေရှုံးသွားပြီးသူ့ရံပြီးဆုံးသွားတာလို့ငါကြားတာပဲ။အကမျက်နှာအနေငယ်ခတ်ထန်သွားပြီ။ဟုတ်တယ်။ငါ့ကိုရှုံးပြီးအသက်ပါပြီးလိုက်ရတဲ့ပြိုင်မက်ဆရာကဘသူလဲနင်းတိလာမာယာ။ဟင်းမသိဘူး။ဥတီဟာဆိုတဲ့ထက်လန့်ဆရာပဲ။ဟင်။တီဟာကျော်တိုင်းရင်စိတ်တိုင်ပိုင်ရှင်လား။တိတ်ဟုတ်တာပေါ့။ငါတို့အကိုကိုသူတက်ခဲ့တာ။ဒါပေမဲ့ထင်သာမြင်သာမရှိတဲ့ပညာပြိုင်ပွဲကနေတဆင့်တက်ခဲ့တာဆိုတော့သူ့ကိုလူတက်မှုနဲ့တရားသွားဆွဲလို့မရဘူး။ဒါနဲ့နေပါအောင်။ဥတီဟာနဲ့နင်တို့အကိုမင်းမဟာကဘယ်ကနေဘလို့စတိုက်ကြရလဲ။အကြောင်းရင်းကရော။ငါကိုရဲ့တငယ်ချင်းတယောက်ကသူ့အလုပ်ကိုဂွင်းကျော်သွားတဲ့ပွဲစားကောင်တက်ဖို့အတွက်ငါကိုရဲ့ပညာနဲ့ကူညီဖို့အခကျင်းငွေနဲ့ငါတို့ကိုအကူအညီလာတောင်းတယ်။ဟိုကောင်ပွဲစားလည်းသူ့ကိုငါကိုတိုက်ပြီဆိုတာသိရနဲ့ဦးတရားစီသွားပြီးအကူအညီတောင်းတယ်။ဦးတရားကငါတို့ကိုမင်းမဟာရဲ့အတက်တွေကိုသူ့ပညာနဲ့ဖြည့်ဖြောက်ပြီးအဲ့ဒီပွဲစားကိုအသက်ခဲ့ပေးလိုက်တယ်။ဒါအောင်ငါကိုကမကျေမနပ်ဖြစ်ပြီးဦးတရားကိုပညာကုံသုံးပြီးအစွမ်းကုန်တိုက်တယ်။ဒါပေမဲ့သူမနိုင်ခဲ့ဘူး။နောက်ဆုံးတော့သူ့အတက်သူ့စုပြီးသူ့ရန်တည်တဲ့အထိဖြစ်သွားခဲ့ရတယ်။ဩဒီလိုတဆုံနေတို့ကဥတီယာကိုနင်တို့အကိုအတွက်လက်စားချေကြမှာပေါ့။ဟုတ်တယ်မယား။နင်းရဲ့ကျွဲကအစွမ်းကြီးလာတာမှန်ပါတယ်။ဒါပေမဲ့ဥတီယာကိုရှင်နိုင်ဖို့ဆိုတာကတော့မဖြစ်နိုင်သေးဘူးနော်။သူ့ရဲ့တမာရီကတော်တော်အားကောင်းနေပြောကြတယ်။အဲ့ဒါကြောင့်နင်းကိုအကူအညီတောင်းချင်တာမယားရဲ့။ဟင်ဘလို့။ဟုတ်တယ်။နင်ငါတို့နဲ့ပူးပေါင်းပေးပါ။ဥတီယာကိုငါကနင်တို့ဘက်ကတိုက်ပေးရမယ်ပေါ့။အကကခေါင်းခါပြလိုက်ရင်ဥတီယာကိုငါရောနင်တို့ရော၃ယောက်ပေါင်းပြီးတော့တိုက်လဲရှုံးပုံများတယ်။ဒါဆိုဘာလို့ငါအကူကြီးလာတောင်းနေရလဲ။ဥတီယာကိုမနိုင်နိုင်ပေမဲ့သူ့သမီးဒေဝီကိုငါတို့၃ယောက်ပေါင်းတိုက်မယ်ဆိုရင်ရော
ဇေဝိနာမည်ကြလိုက်တာနဲ့မာယာတစ်ခုလုံးရှိသွေးတွေစုပွက်လာတယ်လို့ခန်းစားလိုက်ရတယ်။ဘလို့ဒေဝိကိုတိုက်မှာလား။ဟုတ်တယ်။ဥတီဟာရဲ့နှလုံးသားကဒေဝိပဲ။ဒေဝိကိုအနိုင်ရရင်ဥတီဟာကိုအနိုင်ရနဲ့အတူတူပဲ။မာယာအကအောင်စိုက်ကြည့်ရင်ပြောလိုက်တယ်။ဒေဝိကလည်းတမာရီအာမခေဘူးနော်။ငါသူနဲ့တိုက်ဖို့တယ်။လောလောဆယ်မှာသူ့ရဲ့ဘုန်းကံကကြောက်စရာကောင်းထက်နေတယ်။ဘာပဲဖြစ်ဖြစ်ငါတို့သုံးယောက်ပေါ့ရင်တော့အဖြစ်တစ်ခုထွက်လာမှာပါ။ဒေဝိကိုဘယ်အတိုင်းသာအထိအနိုင်ယူမှာလဲတက်ပြက်မှာလား။မတက်ဘူး။သူအသက်ထက်တတ်မိုးထားတဲ့အရာကသူ့ရဲ့တိတ်ခါတမာတိနဲ့ဖြူစင်တဲ့အဖြူစင်ဘဝပဲသူ့ကိုတရားထက်နာကျင်အောင်လုပ်ရမယ်ဘာလို့မှလဲသူ့တမာတိကိုဖျက်ဆီးမယ်သူ့ရဲ့ဖြူစင်ပြီးတကူထက်ပါတယ်ဆိုတော့အဖြူစင်အစွမ်းကိုဖျက်ဆီးမယ်သူ့မာနနဲ့ပညာအားလုံးကိုဖျက်ဆီးမယ်ဒါဆိုရင်သူတရားထက်ပို့ပြီးခံစားရမှသိကြတယ်ဒီဝီအဲ့တလောက်စုပ်ပြတ်ပြီးတာမန်မိမတယောက်လောက်တောင်မမြင့်မြတ်တော့အောင်လုံနိုင်ခဲ့ရင်ဥတီဟာရဲ့နှလုံးသားကိုဓာတ်နဲ့ကြိမ်ကြိမ်ထိုးနိုင်တာနဲ့အတူတူပဲနေနဲ့ဒေဝီကလည်းမဟာပြိုင်ဘက်တွေဆိုတာငါတို့သိပါတယ်ဒေဝီကိုအဆွဲချိုးဖို့စီမံကိန်းကိုနင်းသဘောတူတယ်မဟုတ်လားမာယာတီနီယာမှာမေးပြုံးပြုံးလိုက်ရင်သဘောတူတယ်အဲ့ဒီကောင်မကိုနလန်းမထူအောင်လှုပ်ဖို့အတွက်နင်းတို့နဲ့ငါပူးပေါင်းမယ်မာယာအိမ်မှာပြန်ခဲ့ကြရင်ကားပေါ်မှာရာဇာကကားမောင်းနေရင်နဘေးခုံရှိအကောက်ပြောတယ်အကိုကြီးဒေဝီကိုချိန်မုံရတဲ့အကြောင်းကနှစ်ခုလေတစ်ခုကဥတီဟာကိုနာကျင်စေခြင်းလို့နောက်တစ်ခုကဇာမနီဆိုတဲ့ကောင်ကိုဒေဝီကကာကွယ်ပေးနေလို့ဒေဝိကိုဖယ်ရှားမှဇာမနီကိုတက်လို့ရမယ်မဟုတ်လား။မာယာကိုဇာမနီကိုရှင်းပြမယ်ဆိုတဲ့ကိစ္စကိုကြတော့ဘာလို့မပြောခဲ့ရလဲ။အကကားမောင်းနေတဲ့ရာဇာကိုကြည့်လိုက်ရင်ဇာမနီကိုရှင်းပြမဲ့ကိစ္စမာယာကိုတော့မပြောနဲ့လျှော့ဝှက်ထားပါရာဇာ။ဘာဖြစ်လို့လဲအကိုကြီးက။ဇာမနီကိုရှင်းပြမဲ့ကိစ္စမာယာသိရင်လက်ခံမှာမဟုတ်ဘူး။ငါတို့နဲ့လည်းပူးပေါင်းမှာမဟုတ်တော့ဘူး။ဘာလို့လဲဆိုတော့မာယာကအဲ့ဒီကောင်ကိုကျွေးနေတာ။ဒေဝိကိစ္စပြီးမှမာယာမသိအောင်ဇာမနီကိုရှင်းရမယ်။ရှာစာရှည်ကျဲကျဲမျက်နှာနဲ့ဒီကောင်ကစော်ကြည့်သားပဲမာယာလိုလူကွာစာအောင်ကြိုက်တယ်ဆိုတော့ပြီးတော့အကိုကြီးရဲ့ဝတ်ဒီလည်းဒီကောင်ကိုကျွေးခဲ့တာပဲနော်မင်းပါဆက်ပိတ်ထားတော့ရာစာစကားတော်တော်များတဲ့ကောင်အကိုဖြစ်သူလေးတန်တော်တော်မာသွားပြီးစိတ်ဆိုးသွားမယ်သိလို့ရာစာကနာတော့ရင်ကုန်နှုတ်ပိတ်နေလိုက်မိတယ်မင်းနဲ့နှင်းငယ်ကြမှာစကားပြန်ပြောတယ်အကိုကြီးဒေဝီကလည်းတမာရီကိုတော်တော်ထူထောင်ထားတယ်လို့ကြားတယ်ဗျသူ့ဖေကိုမမိပေမဲ့သူ့ကိုရှော့တွက်လို့မရတာတော့အမှန်ပဲကျွန်တော်တို့တောင်းရအောင်ပေါင်းတိုင်ရင်ရောနိုင်ဖို့တည်ကြပါမလားအကကခဏတာတိတ်ဆိတ်နေပြီးမှဒေဝီဘလောက်ပဲစွန်စွန် तू ကလူငယ်ဖြစ်တာကြောင့် तू မှာအားနည်းချက်တွေအများကြီးရှိတယ် तू ခြေလမ်းမတာကိုစောင့်ရုံပါပဲကျွန်တော်နဲ့ရှိုင်းနေရှယ်ယာဖွင့်ထားတဲ့အဝတ်စားနဲ့ဖက်ရှင်ပစ္စည်းဆိုင်ကလေးကိုခဏဝင်ကြည့်ဖြစ်တယ်ထုံးစံအတိုင်းကြကြမနေဖြစ်ဘူးဟိုစက်ဒီကြီးပြေဝန်ထမ်းတွေကိုလိုအပ်ချက်များမှာခဲ့ပြီးပြန်ထွက်လာခဲ့တယ်မနေ့စာမစားရသေးလို့စားနေကြဘက်ကရီလေးမှာမဝင်စားရင်စပွဲပေါ်မှာအတင်းရှိနေတဲ့ဂျာနယ်လေးကိုဟိုလန်ဒီလန်ကြည့်နေမိတယ်။ကိုကိုကျွန်တော်စပွဲနှစ်ပေးကိုလာရက်တဲ့ဖြူဝင်းပြီးအယုံမာလေးလိုလှတဲ့ခြေထောက်ကလေးကိုမြင်လိုက်တာနဲ့မာယာမန်းတိလို့ကျွန်တော်ပြုံးလိုက်မိတယ်။သူမကိုမုံမကြည့်တော့ပဲ။မာယာထိုင်လေ။သူမကကျွန်တော်မျက်နှာချင်းဆိုင်မှာဝန်ထိုင်လိုက်ရင်ကိုကိုမာယာမနှက်စာမစားရသေးဝဲချေးပါလာရင်ပြောနေစရာလူသေးလို့လားမာယာရဲ့စားပါကြိုက်တာမလေး။မာယာကျွန်တော်ကိုပြုံးကြည့်ရင်မာယာမှာပတ်စံပါပါတယ်တမင်ကိုကိုဝေချွေးတာကိုစားချင်တော့အင်းမစားပါဆိုမကြမီဒိုမီနိုနဲ့ဒိုနတ်တွေရောက်လာတော့လေမာယာဟုတ်တယ်ပတ်တီမစားပါဘူးအနေငယ်စီသာစားနေရင်ကိုကိုလူတယောက်ကိုချက်ဘူးလားတယောက်ပဲကမလဲမာယာရဲ့အများကြီးပဲချက်ဖူးတာပေါ့မဟုတ်ဘူးလေကိုကိုလူတယောက်ကိုကိုယ်အသက်ထပ်ပို့ပြီးစူးစူးနဲ့နဲ့ချက်ဖူးလားလို့မေးတာဟင်မာယာနေရင်လဲခံရတော့မှာပဲအကိုကဝိုင်း FA ဆိုတော့အချက်အချောင်းကိုအများကြီးမသိပါဘူးမသိရလဲကောင်းပါတယ်အချစ်ဆိုတာရင်ခုန်ကြည့်နူးရတယ်လို့တခါတလေအလိုမပြည့်ခါတီးချင်းတွေကြုံတွေ့ရတဲ့အခါအယံကိုပူလောင်လုံးနေကလေးကလူကြီးကိုအချစ်တတနာတွေလာပြောပြနေတာ哦အင်းမအင်းမဒါဆိုရင်လည်းအချစ်နဲ့ပတ်သက်ညီမလေးအမြဲတမ်းငြိမ်းချမ်းပါစေလို့အခုဆုတောင်းပေးပါမယ်ကျေးဇူးတင်ပါတယ်ကိုကိုဒါနဲ့ကိုကိုကဘလို့မိန်းကလေးမျိုးကိုသဘောကျလဲအေးရောင်အလှနဲ့လှပြီးတော့စိတ်ကောင်းနှလုံးကောင်းရှိပြီးအများအကျိုးအတွက်စဉ်းစားပေးတတ်တဲ့မိန်းကလေးမျိုးပေါ့ဩမာယာခဏတာစိတ်ငြိမ်နေပြီကိမ့်မို့တစ်ခုကိုစားနေရင်မှကျွန်တော်ရဲ့ညာလက်ကောက်ဝက်မှနာယီကိုကြည့်လိုက်ပြီကိုကိုမာယာပေးတဲ့နာယီကိုဘာလို့မဝက်တာလဲကျွန်တော်သူမနာယီကိုဝက်မထားမိပဲဒေဝီပေးတဲ့နာယီကိုသာဝက်ထားမိလို့မာယာကိုအာနာသွားမိတယ်ဩဟိုမာယာနာယီလေးလည်းအကူပူသဘောကျပါတယ်ပွဲတွေဘာတွေတက်မှဝက်မယ်လို့တွေးထားလို့ပါမာယာအနေငယ်သာပြုံးတယ်ကိုကိုညာတာပါမာယာအမတ်တရားပစ္စည်းလေးကကိုကိုစိတ်တိုင်းကြမဖြစ်ခဲ့တာတော့စိတ်မကောင်းပါဘူးဒါနဲ့ကိုကိုမွေးနေတော့ကဒေဝီပေးတဲ့လက်ဆောင်ပူသေးသေးလေးကနိုင်ဖြစ်မယ်ဆိုတာမာယာရိမ့်မိပါတယ်။
Coco Google Tara, TV Beta and I Bem Hola. O da da. Manyabane Coco. Nai Tango Mapayaponisoro, TV Beta and Matababe. A TV Ga. Maya is another Domimiago, Mien and Luyure. Maya Tugo Mieshone. Maya Dorome. Mowetri Luchizu de Maracoco. Maya Duma Biojanai Biovi Totari. Sinole Mayago Anna Mira Galuelo, Balutopia Yamamateo. A song yaw be Kalisan de to Maya Seco Nali Bian da Dui Lai Mire. A Pusian Lanta Kuya Duitani Posa Tari, Yena Puensego Posa Bibi Mo, Sibule Ujilaye, Maya Pyong Lai Mire. A Danjan Saiti Nibima. Tisine. Tobiro Coco Mita, Shabi Be Tabao. Daka Atujibe. Nga Coco Nalonga Pilari Mita Secobe Lucena. Nga Mita Duji Yaroyo. Nga Pyoyama Mobao. Tobi Alagasi and Siri Tosaha. A see in Sibule Nayango Piapaga, Quapia Library. Nga Mita to Melo Jamu. Coco Mita Seco Shabu Tiwiga Jacanide. To Mashima Coco Nga to Pipi Chalama. Tiwigo Lessa Demo Namimian Jusa Yame. A guy in mid I can't train, me long may mean Lita Lini Biro, Lu Dong Yao Shini B, mid I can't cool among ye Danny Biro, a seeing a show day, mowing Pierce, a seeing Shini Bong with Tao Shu Yi, Loki Pinya Terry Coo only near to Kuman Tita Lavari. A car on ye go near Mayaro, a seeing as a well little Kushima to Shini Chabi, Dong Yang Salon Yanarika, a Ning at Katani Biro. Divert goes then we are then Piani Charis at the Mialu Pianide. A guy Maya go to do Pio Lite. Maya Sajame. Maya Agago Gang Yalide. Agayo Maya Ba Mila Chabi, Ninta Tajaga, Vananigo Gozi Yuni Javare, Shazaga Impiamiane, a maid to Quagunia Chalide. Maya Shima Tanga with Yokalishi Nibiro. Agashima Joyo Shinide. Tiwi Gago Bowman Shane at Bama B. Piana Nibare. A ching on Yashanai Winchin Pippi. Lemmy Yoniga Kamamota Piani Biro. Gansa Lia Mayawe Shinide. Tiwi Muson Shi Kaling at Yago, Bayoka Kubibi. ပြန်လာခဲ့ခြင်းဖြစ်ပါတယ်။မချင်မဲ့ပဲအပြန်နောက်ကျသွားလို့မောင်နေပြီဖြစ်တဲ့လမ်းရှိကြီးကိုဒီဝီတယောက်ထဲတာဖြတ်တန်းမောင်းနေနေရတယ်။နောက်ကျနေပြီမဲ့လေဒီလမ်းကဒီဝီသွားလာနေကြပြလို့သူမဆိုရင်စိတ်တော်ထွေးထွေးထွေးမဖြစ်မိပါဘူး။ဟာ?ဒီဝီကားရှိကိုရုပ်တရက်ဖြတ်ပြလာတဲ့အချိန်မဲတခုကြောင့်ကားဘရိတ်ကိုအမြန်နင်းချလိုက်ရတယ်။လူတိုင်းမိတဲ့အထင်ပြကားပေါ်မှာအမြန်ဆင်းကြည့်လ
ညလုံးလေးဝိုင်းသွားတယ်။ကြတဲ့မွေးညင်းများထလာတာကြောင့်မတဲငါစရာကောင်းတဲ့ဟာတွေပတ်ဝန်းကျင်နေထားကိုဒေဝီမနှင်းမြို့တော်ပဲကားပေါ်ပြန်တက်ရန်ပြန်လိုက်စမ်းပါပြီ။ဟင်?သပင်ဖားလျားနဲ့အမျိုးသမီးတယောက်ကဒေဝီထံလက်နှစ်ဖက်စန်တန်းကရှေ့ကိုတိုးလာနေတယ်။နေပြမှာအရေးမထင်လက်မလျှောက်ပဲအလိုလိုရွေ့လာတာကြောင့်ပရလောကသားမန်ဒေဝီတိပိသားဖြစ်ပါတယ်။တမာရီအတော်တန်ရှိတဲ့မိန်းကလေးဖြစ်ပေမဲ့ပုထုဇဉ်သားဖြစ်တဲ့ဒေဝီကြောင်ရုံမှုကိုအပြေးဝမထိန်နိုင်ရှာပါဘူးအထိတ်တလန့်နဲ့နောက်ကိုတလန့်ဆုပ်လိုက်မိတယ်အင်ဂျီအိတ်ထဲမှာအသင့်ပါလာတဲ့တိမ်ဝင်တပိတ်ကွဲကိုအမြန်ထုတ်ယူကသူမတန်ကိုအလင်းမြန်လာနေတဲ့ထိုးတစေအမျိုးသမီးကိုပြစ်ပေါက်လိုက်ပါတယ်ထိုးအမျိုးသမီးဖွဲမုံများလို့လွင့်ပြောင်းသွားတော့မှဒေဝီသူမရဲ့နှစ်ပူးမှချွေးစေးလေးတွေကိုတုံလိုက်ရင်တပြင်းချလိုက်မိတယ်ရုတ်တရက်ထိုးအမျိုးသမီးပျောက်သွားတဲ့နေရာမှာအလင်းစုတစ်ခုဖြစ်လာပြီးကျွဲကြီးတစ်ကောင်ဘွားကနေပေါ်လာတယ်ဟာဒေဝီထိတ်တလန့်ဖြစ်သွားပြီးပြင်ဆင်ချိန်မှမရလိုက်ပါဘူး။ကျွဲကြီးကသူ့မတန်အရှိန်နဲ့ပြေးလာလို့ဂျိုးနဲ့ခွေ့လိုက်တယ်။ဒေဝီဘေးဘက်ကိုအမြန်ရှောင်လိုက်ပေမဲ့ဥကြူပြားနဲ့ဒေဝီညာဘက်လက်မောင်းကိုထိခိုက်မိသွားလို့ဒေဝီကွန်ကရစ်ကျန်းပြင်မှာပလက်အနေထားလဲကျသွားတယ်။ဒေဝီစပင်းမှာထိုးထားတဲ့အင်းအစီရင်နဲ့လှုပ်ထားတဲ့ဇဒိုးလေးကိုတတိယမိပြီးအမြန်နှုတ်ယူလိုက်ကကျွဲကြီးကိုဟန်တားရန်ကြိုးစားပေမဲ့သူ့မနောက်ကျသွားခဲ့ပြီ။ကျွဲကြီးကရှေ့ခြေနှစ်ဖက်ဖြင့်ဒေဝီရံပတ်နဲ့သတို့ကင်ထားတဲ့လက်မောင်းရင်းကိုနင်းထားပြီးနောက်ခြေတစ်ဘက်ကဒေဝီရဲ့ညာဘက်ပေါင်ရင်းကိုနင်းထားတယ်။နာကျင်လုံးလာလို့ဒေဝီအကုံရုံးကံပေမဲ့လှုပ်ရှားလို့မရဖြစ်နေတယ်။ကျွဲကြီးကနှာမုတ်တန်တရှုရှုမှုန့်လျက်ဒေဝီအတက်ကိုချွေယူရန်အားထုတ်နေပြီဖြစ်ပါတယ်။ဒေဝီနေရာမှာတမာရီမထူထောင်ထားတဲ့တာမန်မိန်းကလေးဆိုရင်တော့ဒီလောက်နဲ့ပဲနှလုံးလေးဖြတ်ကအတက်ပြောင်းနေလောက်ပြီဖြစ်ပါတယ်။နာကျင်မှုကိုမိပြောင်းလျက်အတက်နိုင်ဆုံးစိတ်ကိုတည်ငြိမ်အောင်ထားလိုက်ပြီးမှစိတ်တွဲမှာတိုင်တယ်လိုက်တယ်။ဤဘတ်တာကဘာမှာပွင့်ခဲ့တဲ့ရဖရားလေးစုတို့အားကျမရဲ့ဥကောင်းယရနာပြေကတော့ပါဤကျမတဘောအောင်စောင့်ထင်းခဲ့တဲ့သီလတမာရီကိုထောက်ရှုသောအဖြစ်လောကပါလာနတ်မင်းအပေါင်းတို့ကျမကိုရင်ဆိုင်နေရတဲ့အတက်အန်ရဲ့ဇိုးကြီးမှလွတ်မြောက်အောင်ဆောင်းမကူညီပေးကြပါ
ကျွဲကြီးမလမ်းမကမ်းမှာတောက်ပါတဲ့အလင်းတစ်ခုဖြစ်လာပြီးကိုယံကိုဝံတောက်ပါနေတဲ့အရက်တစ်ခုပေါ်လာပြီးတော့ထိုသူရဲ့လက်ထဲမှာတန်လျက်လိုအရာဖြင့်ကျွဲကြီးရှိရာကိုချိန်ရပြက်ခတ်လိုက်ပါတယ်အလင်းနဲ့တစ်ခုကကျွဲကြီးရဲ့ဦးခေါင်းကိုထိမိသွားတယ်ကျွဲကြီးစကနေတုန်ခါသွားပြီးဒေးဝစ်ကိုနင်းထားတဲ့ခွာရီကိုဖင်လိုက်တော့ဒေးဝစ်စတိုးကင်ထားတဲ့ညာလက်ဖြင့်ကျွဲကြီးရဲ့ရှေ့ခြေကိုထိုးဆိုင်ချလိုက်ပါတော့တယ်အော်ဒနာကြီးနဲ့အတူအလင်းစုတံတန်ကျွဲကြီးကအမောင်မွားများဖြင့်ပြောင်းလဲသွားပြီးပြောက်ကွေသွားပါတယ်အကရဲ့ကြွေးရုပ်ကလေးလေမာယာရဲ့ခဝေးရုပ်ကလေးနီးတူတပတ်လေကထောင်နေရာမှာလဲကျသွားတယ်။အကနှစ်ဘူးမှာချွေးဆွေးများကိုပုံဝါနဲ့တုပ်လိုက်ရင်တောက်ခေါက်လိုက်တယ်။ဒေဝီမင်းရဲ့ဘုံကံကတဲထက်နေပါလား။တော်တော်လူပါသွားတဲ့ဟာမှမာယာကလဲကျနေတဲ့သူမရဲ့ခဝေးရုပ်ကလေးကိုလှမ်းယူလိုက်ရင်ငါထက်ပါတယ်။ဒေဝီကအသက်လောက်မလွယ်ဘူးလို့ဒီကောင်မကိုတမားဖို့အတွက်ငါတို့တစ်မျိုးချန်ရမယ်။အခုမနိုင်လဲငါတို့တစ်ချိန်ချင်းဒီကောင်မကိုနိုင်အောင်နိုင်ရမယ်။သူရှုံးနေတာကိုအရသာခံပြီးကြည်နိုင်တဲ့တနည်းရောက်ကိုရောက်လာစေရမယ်။အကမျက်မှောင်ကျုံလိုက်ရင်ငါကငါအပြည့်အဝယုံကြည်ထားတာဒီပါမဟုတ်တဲ့မိမတရားကိုရှုံးရတယ်လို့ကွာ။လောလောဆယ်ငါအဖြစ်ချင်ဆုံးဆန္ဒကဒီမိမကိုအနာယူခြင်းစိတ်ပြင်းပြပြပြဖြစ်နေမိတယ်။ဒီမိမကိုတမာရီမခံအောင်တိလားပြန်အောင်အရင်လုံနိုင်မှရမယ်။မဟုတ်ရင်သူ့ကိုတိုက်ဖို့မလွယ်ဘူး။သူ့ဖေပါဝင်လာရင်ငါတို့အကုန်မတပေါ်သွားနိုင်တယ်။မာယာမျက်မှောင်ကျုပ်ပြီးစဉ်းစားနေပြီးမှလက်ဖြောင့်တီးလိုက်တယ်။ဟုတ်ပြီဒီလိုလုပ်မယ်။မောင်ကြီးပြောနေပြီဖြစ်ပါတယ်။အချင်းကညနေညကိုမတိတတိအချင်းကျွန်တော်နဲ့ဒေဝီမိဘမဲ့ခင်ရမှာကလင်းငယ်တွေကိုအာဟာရလှူဒန်းခဲ့ပြီးတော့ပြန်လာခဲ့ကြတယ်။ရှိုင်းနေတဲ့မိရဲ့ငင်းလေးပါပြီမဲ့။သူတို့နှစ်ယောက်ကတခြားကိစ္စတစ်ခုရှိနေလို့အိမ်မပြန်သေးပဲတနည်းအားကိုတစီနဲ့ထွက်သွားကြလို့ဒေဝီကားကိုကျွန်တော်မောင်ကဒေဝီကကျွန်တော်နဘေးခုံမှာပတိစိန်နေတယ်သူမပတိစိတ်ချင်းအပိတ္တမှာကျွန်တော်မေးလိုက်တယ်။ဒေဝီယခုရက်ပိုင်းရောအောင်းလန်းအတိုက်ခိုက်တွေကြုံရသေးလား။မကြုံရကိုစားမနေလုံးဝငြိမ်သွားတယ်။တပတ်လောက်ရှိပြီ။ဒါပေမဲ့ဖခင်တရားပို့လို့ပြီးတော့တီလာပို့ထိမ့်ဖြစ်တယ်။ကြောက်လို့အခုတခါအတိုက်ခိုက်ခံရတာတကယ်ကြောက်စရာကြီး။ဒေဝီမသိရင်တော့ယူသွားနိုင်တယ်။ကံကောင်းလို့အဲ့ဒီအတိုက်ခံရတဲ့ညကစပြီးဒေဝီနောက်နေ့ညဘက်အပြစ်မထွက်ရတော့လေ။တတိယအဲ့ဒီလိုကောင်းတာ။ဒါပေမဲ့နောက်ညတွေကြတော့ကိုတီလာကိုယုံကြည်မှုထားပြီးပြန်ထွက်ပြတယ်။အနောက်ရှက်တော်မတွေ့ရသေးဘူး။ဒေဝီဖုန်းထဲမှာငါဖုန်းတီနေရကိုအလွဲတကူကြည့်လို့ရတဲ့ဆော့ဝဲထည့်ပေးထားတယ်နော်။ငါဖုန်းထဲမှာလည်းရှိတယ်။ရှိုင်းနေတဲ့မိရင်းကြီးတို့ဖုန်းတွေမှာလည်းထည့်ပေးထားတယ်။အဲ့ဒီ app ကတီနေရကိုအပြန်အလှန်အလွဲတကူကြည့်လို့ရတယ်။တယောက်တစ်ခါရောက်နေဆက်တွေ့လို့မရတော့ရင်တီနေရကိုကြည့်ပြီးတော့လိုက်လာပြီးကုညီလို့ရတာပေါ့။ပြောလို့မရဘူးလေ။အခုတလောငါတို့တိုက်ခိုက်ခြင်းနဲ့ဒိဋ္ဌိတွေရှိနေတာ哦။လူရမေရဆုံးတော့ပညာသုံးထားကောင်းပါတယ်။ကိုစားမဏိကတကယ်ဆောင်တော်ကြီးကြနေရပဲတီနီယာပြဆော့ဝဲတွေပါရင်းနဲ့ဟုတ်တော့လဲဟုတ်ပါတယ်ဒါအခုချိန်မှာလိုအပ်ပါတယ်စားနေကြမုန်းဆိုင်ရှေ့ဘက်ရောက်လို့ကျွန်တော်ကားကိုရန်လိုက်တယ်ဒေဝီတခုခုစားကြရအောင်လေဒေဝီတော့ထင်တာကိုစားမဏိညစာလဲမစားရသေးတဲ့အချိန်ဒီဆိုင်ရှေ့ကဖြတ်မောင်းရင်မဝင်မဲမနေနိုင်တော့ပါဘူးလို့ဟုတ်တယ်ဒေဝီရဲ့စားနေကြဆိုတော့ဆိုင်ရှေ့ရောက်ရင်ကိုဝင်ကျင်နေရအကျင့်ပါနေရလေနှစ်ယောက်သားကားပေါ်မှာစင်ခဲ့ကြပြီးဆိုင်တဲကိုဝင်ရင်ပြင်ဆင်ပါပြီကွန်ပျူတာတစ်ခုကို promotion လုပ်နေတဲ့ဝန်ထမ်းနှစ်ယောက်ကကျွန်တော်နဲ့ဒေဝီအနာကိုရောက်လာပြီးအခုနဲ့မှ super pink အလကုံပစ္စည်း promotion လေးလုပ်နေရပါဗျဈေး90ရာခိုင်နှုန်းနောက် shop ပေးထားတာပါအားပေးပါအောင်နော်အမျိုးသားရောအမျိုးသမီးတုံးရောပါပါတယ်ဗျဝန်ထမ်းအမျိုးသားနှစ်ယောက်ရဲ့မျက်နှာများကိုကျွန်တော်တို့မမြင်ရပါဘူးဘာကြောင့်လဲဆိုတော့နေအောင်စလုံးရဲ့မျက်နှာများမှာပြင်းတဲ့အလတက်မျက်နှာဖုံးများတက်ထားတာကြောင့်ဖြစ်ပါတယ်အနာတက်ပြီးစိတ်ကောင်းရှိတဲ့ဒေဝီကလိုရှင်းတွေလာဟုတ်ဘူးလေတွေကဟောဟုတ်ပါတယ်မဒါကအမျိုးသမီးအတုံးမှာလူကြိုက်များပါတယ်မအားပေးပါနော်ဒါဆိုရင်လိုရှင်းနှစ်ဘူးအားပေးမယ်နော်ကျေးဇူးတင်ပါတယ်အမရေဒီဝီပြုံးလိုက်ပြီးကော်ဘူးလေးနှစ်ဘူးကိုလှမ်းယူလိုက်ကကြားသိငွေကိုရှင်းပေးလိုက်တယ်ဝန်ထမ်းတယောက်ကဆွဲပြလော့ကက်တန်အဝိုင်းပြတော့လေးနှစ်ခုကိုကျွန်တော်နဲ့ဒီဝီကိုတစ်ခုစီပေးလိုက်တယ်ဒါကျွန်တော်တို့ပစ္စည်းကိုအားပေးလို့မေတ္တာလက်ဆောင်ပြန်ပေးတာပါဗျအကြောင်းမြတ်များစီချဲထားပြီးလှပတဲ့အဝိုင်းပြတော်တွဲလေးကိုဒေဝီတာမကကျွန်တော်ပင်သဘောကျမိတယ်။ဒေဝီကတော်တွဲလေးကိုသူမရဲ့လက်ကန်အိတ်ထဲထည့်ထားပြီးကျွန်တော်ကတော့အလွယ်ပင်ဘေဘက်ရံမှာရှိနေတယ်။အင်ဂျီအိတ်အတွင်းကိုထည့်လိုက်တယ်။ထို့နောက်မုံစားရံဆိုင်လေးအတွင်းကိုဝင်လာခဲ့ကြတယ်။စားစရာတွေမှပြီးစပွဲကိုဆုံးလင်းပင်မရောက်သေးမီမှပြီးကျွန်တော်ဖုန်းရင်းထုံးတန်မြည်လာတယ်။မာယာဖုန်းဖြစ်တယ်။ဟယ်လိုမာယာပြောလေ။ကိုကိုမာယာကားတိုက်ခင်ရလို့ကန်လန်းထိတ်ကအင်းနေကြီးမှာ။ဘာကားတိုက်ခင်ရတာ?တငယ်ချင်းအင်ကိုစောက်သွားပို့ပြီးအပြန်မှာဖြစ်တာမာယာစပိန်လေးကဘိန်းခွင်သွားပြီးစီးလို့မရတော့ဘူးစတောက်ကလည်းတွေးတွေထွက်နေတယ်ထောက်လဲမရဘူးမာယာဒုက္ခရောက်နေလို့
ဒီလန်းကလူကလည်းတအားပြတ်တာပဲဟင်ကားသမားကရောမောင်းပြီးတော့ထွက်ပြေးသွားတယ်ကိုကိုရဲ့အော်တော်တော်ဆိုးတဲ့ကားသမားပဲကွာကိုကိုမားရောက်လာခေါ်ပါလားယင်ခြေထောက်တအားနာနေလို့ပါအော်အေးအေးကိုလာပြီကံလန်းထိတ်ဆိုတော့မဝေးပါဘူးခဏလေးစောင့်နော်ကျွန်တော်ဖုန်းကိုဘောင်းမီအိတ်ထဲပြန်ထည့်လိုက်ရင်ဒီဝီပဲစားလိုက်တော့နော်မားရကားနဲ့စပိန်တိုက်မိလို့တဲ့သူ့စီသွားပြီးတော့ကိုညင်လိုက်အောင်မယ်ဒီဝီလည်းလိုက်မယ်လေမလိုက်ပါနဲ့တော့ဒီဝီငါပဲသွားလိုက်တော့မယ်ဆိုရင်စရာအခြေအနေတော့မဟုတ်ပါဘူးဒါဆိုလည်းကားယူသွားလေရတယ်ဒီဝီကကားမပါပဲပြန်လို့ဘယ်ဖြစ်မလဲတစီနဲ့ပဲသွားလိုက်မယ်ကံလန်းထိတ်တယ်မှာနီးနီးလေးပါကျွန်တော်ဒေးဝီကိုထားလိုက်ပြီးတော့တန်းစီရက်ထားတဲ့တက်စီများထဲမှာအဆုံဆုံးတစ်စီးကိုငှားလိုက်ကကံလန်းထိတ်ကိုထွက်လာခဲ့တယ်။ဒေးဝီသမားတယောက်တည်းဖြစ်သွားပြီမို့ညစာကိုတက်တော်လေးစားလိုက်ပြီးငွေရှင်းကပြန်လာခဲ့ပါတယ်။ကားကိုပုံမှန်တာမောင်းလာခဲ့တယ်။ဒေးဝီဖုန်းရင်းတော့မြည်လာလို့ဖုန်းကိုပယ်လက်ပြက်ကိုင်းလိုက်တယ်။ဟယ်လိုဒေးဝီမင်းလက်ကအဲ့တဲကငါတို့ပေးလိုက်တဲ့ကီးချိန်ကိုအကုတ်ထုတ်ယူလိုက်။ဟင်ရှင်ရှင်ကဘာတူလဲ။စကားမရှင်နဲ့အလားကုန်ပစ္စည်းဝယ်တော့ကလက်ဆောင်ရတဲ့ကီးချိန်ကိုမင်းအိတ်ထဲမှာထည့်ထားရမှောက်လားအဲ့ဒီကီးချိန်ကိုအခုထုတ်ယူလိုက်ဒေဝီဘာမှမသိပဲဖုန်းထဲမှာလူပြောတယ်လို့တော်ရဲကိုအိတ်ထဲကနေထုတ်လိုက်ပါတော့တယ်အဲ့ဒီကီးချိန်ကိုမင်းရဲ့ကားအနောက်ဘက်ခုံပေါ်လှမ်းပစ်တင်လိုက်ငါပြောတယ်လို့မလုပ်ရင်မင်းအခုချက်ချင်းတီးသွားငါလှုပ်လိုက်လို့ရတယ်နော်ကားနောက်ခုံပေါ်ကီးချိန်ကိုမပစ်ချင်ပဲခြင်ထားမယ်ဆိုရင်မင်းမကြခင်တီးသွားနိုင်တယ်ဒေဝီမျက်မှောင်ကျုပ်လိုက်ရင်ထူးထူးပြောတယ်လို့ပင်ကီးချိန်ကိုအနောက်ခုံပေါ်ကိုပစ်တင်လိုက်တယ်ရှင်ကဘာတူလဲဘာလို့ကီးချင်းကိုအိတ်ထဲကထုတ်ခိုင်းတာလဲငါပြောတယ်လို့သာလုပ်ပါကီးချင်းကနောက်ခုံပေါ်ရောက်ပြီလားအင်းရောက်ပြီဒီဝီထိတ်တလန့်နဲ့ဖြည်းဖြည်းချင်းမောင်းနေတဲ့ကားလေးကိုဘရိတ်ကိုနင်းချပြစ်လိုက်မိတယ်ကီးချင်းလေးကဘုံအသေးစားတစ်ခုဖြစ်ပြီးသူမရဲ့ကားနောက်ခံအတွင်းမှာပောက်ကွဲမှုတစ်ခုဖြစ်သွားတယ်မဟုတ်ပါလားကားနောက်ခံရှိဆူဖာကုံကဆုတ်ပြတ်သွားပြီးအတွင်းမှာဖော့သားရီလေထဲမှာပလူပြန်သွားတယ်ကားမှန်တစ်ချက်ပြင်အနေငယ်အပ်သွားပြီးဒေဝီရဲ့ညာဘက်ပခုံးကသွေးဆူသွားပြီးတော့အနေငယ်ထိခိုက်သွားတယ်။အထိတ်တလန့်နဲ့ဖုန်းထဲမှာအတန်ရှင်ကိုအော်ပြီးမေးလိုက်တယ်။ရှင်ဒါပါလို့တာလဲ။ဘလို့လဲ။လက်ပြပုံးလောက်မပြင်းပေမဲ့မင်းကားထိုင်ကုန်ကားတော့သုံးမရအောင်ပျက်စီးသွားပြီမဟုတ်လား။ရှင်ပါသဘောနဲ့အခုလိုလောက်တာလဲလို့ဖုန်းထဲမှာအတန်ရှင်ကဒေဝီမေးခွန်းကိုမဖြေပဲ။အဲ့ဒါလိုကီးချိန်မျိုးနောက်တစ်ခုကမင်းတငယ်ချင်းဇာမနီရဲ့ဘယ်ဘက်အင်ဂျီအိတ်ထဲမှာရှိနေတယ်။ပြောရရင်တော့နှလုံးသားနဲ့နီးနီးလေးမှာကီးချိန်လေးကနေရာယူနေရာပေါ့ကွာ။ငါကုနဲ့အဝေးထိန်းခလုတ်ကိုနှိပ်ပြီးဖောက်ခွဲလိုက်ရင်မင်းတငယ်ချင်းချက်ချက်မတာပေါ့ဘီဟင်ရှင်ရှင်အေးမင်းတို့ချင်းဖုန်းဆက်ကိုမကြိုးစားနဲ့နော်မင်းဖုန်းရောဇာမနီဖုန်းကိုပါဆက်သွေချက်တွေကိုမြင်သာအောင်ငါတို့နည်းပညာနဲ့ဟတ်ထားပေးပြီမင်းတို့ဖုန်းတွေရဲ့အဝင်အထွက်ကောရီအားလုံးကိုငါတို့အလွယ်တကူသိတယ်မင်းကငါဖုန်းကိုလုံးဝမချနဲ့အေးမတော်တဆကြာသွားရင်ဘယ်ကောမှဖုန်းဆက်ဖို့မကြိုးစားနဲ့မင်းတနေရာကိုဖုန်းခေါ်ပြီးဆိုရတဲ့ငါရဲ့15မိုင်တွင်ဆက်သွေမှုရှိတဲ့အဝေးထိန်ဖောက်ခွဲတဲ့ခလုတ်ကိုနှိပ်ချလိုက်အောင်မယ်။မင်းတငယ်ချင်းရပ်ပတ်ဟောင်းလောင်းနဲ့မရှုမလာမသိချင်းငါပြောတယ်လို့လုပ်ပါ။ရှင်းရှင်းပါလို့ချက်နာလေ။ငါ့ကိုမိကုန်းပြန်မထုတ်ပါနဲ့ငါပြောတယ်လို့သာလုပ်။ဒေဝီနှစ်ဖူးမှချွေးစည်းတွေစို့လာပြီးတော့ဘာလို့ရမှမသိအောင်စဉ်းစားရခံနေတယ်။ဟေးညံများမင်းမကြမ်းနဲ့နော်။မင်းကိုရောက်နေတဲ့နေရာကစိမ့်ပြလန်းအစုံကအိမ်ပြက်ကြီးကိုမောင်း။ဟေးညံများမင်းမကြမ်းနဲ့နော်။မင်းကိုရောက်နေတဲ့နေရာကနေစိမ့်ပြလန်းအစုံကအိမ်ပြကြီးကိုအခုမောင်းလာခဲ့15မိနစ်အတွင်းရောက်လာပါမဟုတ်ရင်မင်းတငယ်ချင်းတည်စီရမယ်လို့ငါအာမခံတယ်ဒီဝီအားငယ်တယ်လို့ဒေါသထွက်တယ်လို့ခံစားလာရတယ်ဘာလို့ရမှမသိအောင်စဉ်းစားရခံနေပေမဲ့လောလောဆယ်သူ့မမရွေးချယ်စရာမရှိဖြစ်နေတယ်ဖုန်းကကြမထားလို့ဖုန်းထဲကအတန်ကထက်ထွက်လာတယ်အခုလာနေပြီလားဟင်ဟိုဟိုလာပြီအခုလာမယ်အချိန်လေးကိုမီးစင်ကြီးကရင်သာဆုံးပြတ်လိုက်ပြီးစိမ့်ပြလမ်းဘက်ကိုကားကိုမောင်းထွက်လာခဲ့တယ်တစီပေါ်မှာဆင်းလာပြီးသူမရှိနေရကိုအပြေးလာနေတဲ့ဇာမနီကိုတွေးလိုက်ရှာလို့မာယာပြုံးလိုက်တယ်။စပင်းကိုကြိုတင်ဖျက်ဆီးထားပြီးဖြစ်ပါတယ်။သူမရဲ့ညာဘက်ခြေသလုံးဆောင်နေရကိုလက်ထဲမှာအသင့်ကင်ထားတဲ့ဖန်ခွဲစာနဲ့နှစ်ချက်ထူးဆိုင်လိုက်တယ်။နာကျင်မှုကိုအန်ကျိတ်ခံကမီးစင်းနေရကိုဖန်ခွဲစာဖြင့်တစ်ချက်လှိလိုက်ပြန်ပြီးဖန်ခွဲစာကိုအဝေးကိုလွှတ်ပြန်လိုက်တယ်။ကျွန်တော်လမ်းဘေးပလက်ဖောင်းပေါ်မှာထိုင်နေတဲ့မာယာစီကိုအပြေးသွားလိုက်မိတယ်။သူမရဲ့နှဘေးရှိစပင်းလေးကနောက်ဘင်းခွင်နေပြီးတော့စီလို့မရတော့ပါဘူး။မာယာရဲ့ညာဘက်ခြေထောက်ကဒဏ်ရာရထားပြီးသွေးအတော်ထွက်နေတယ်။ဟင်ကျွန်တော်မာယာရဲ့ဒဏ်ရာကိုကြည့်လိုက်တယ်။အော်အရေးပြားတယ်မှာအယိုးထိပုံမပေါ်ဘူး။တော်သေးတာပေါ့။ဟင်မျက်နာလေဒဏ်ရာရထားရလား။မီးစီကမှောက်လေးတုံးကကြောက်ခဲကြုံနေချက်မိတာ။တော်သေးတာပေါ့မာယာရဲ့။မတိကောင်းမပြောင်းကောင်းဒဏ်ရာတွေကစိုးရင်စရာမရှိပါဘူး။စည်းကမ်းသွားရအောင်လေ။တစီသမားကိုစောင့်ခိုင်းထားတယ်။စည်းကမ်းရင်သွားပြီးမှမာယာကိုအိမ်ပြန်ပို့ပေးမယ်။ကျွန်တော်မာယာကိုပြေးချလိုက်ပြီးတက်စီရှိရာကိုရှောင်လာခဲ့တယ်။
Maya jano la pao ma jano go piong chi ni lo, jano piang yi piang lai de. Doka yao chay ma jano go ago da chi kota de, dikao ma liyo jano ki yuna tammi ra garo amame. Dewi seng piang lan a song shi, lutu shene niya u jang la gere. Ka go tento ya ma, yan lai biro, in piang di shi ya go doa ya gang no, ma doa ya gang no sen sa ya kan ni de. Mao nebi piabi li ga hu ya ya tai kan ni ka, lutan tu tan wi bi, tai say ni mu ka dewi go chao cha ao, tammi piu long ni de lo piang ni de. Tuzin, phong nega dan tra la re. Eri ma ba ya lo ni a le. Enji siyo la ge le. Eh? Dewi lan toa mi re. Phong ne ma tan sheng a. Tu ma go teni ya ma mien ni ya ra go tu ma ti lai de. Tu tu ga, enji re ma si ni nai ne. Nen ya la lu piyo ni no ngā say mi si ro bu. Dewi chao ni mi bi me, enji siya go talan chen la ni mi re. Tu ma ye ko chen ti la ne tamā ri chao. Chi chi ma ma do ga shao ma mo bu lu tri lai mi bi. Tamā ti wa na kao na miya miya a. Tumma go sao sao cha ba yan su taong lai mi re. Kana cha ma piya si ni re chan wunta kao jo bi, enji re gu wun la ke re. Nya kona nai cho lao ta si o ma piya bi me. Dini ma, cha di uru jang lo ka ji ga po mao ni talo ten ya re. Enji re ma liya se mi en li gu gu a len shor ton ta bi, a duen bai ma a ten a ten miya ni ya re. Lenya kwe ta ku ma lu niyao ta la bi tu mao ji ga si ni cha re. Niyao salong ye miya na miya ma, piya te a la ta miya na po miya ta ta cha re. Shin shin no ala gong piasi yang ne tu ribe mho la. Dei ho da bo, ke ba. Mingo e khan jen lo, hu sa wei po ma shi ya wang go tau lai ba. Ti wii sa wei go lan chi lai de. Tau tan taku re ta ba re pangwa la la li takwa te ma, wai ni yang ni a piye shi ni de. Era mingka li rita an chai de ni cho sa piye wai me. Mingo ngaru e khan na tau lai. Chama e ko ho ba re a yi su ba go ma ma ta bo. Tu ra mi ri ya gang go paya go lu bi ta. Tu ra gao ma li ba la. Mi ma ta bo so yin. Mình tình nghe chè mà nè phiền tì xu nè tì nì rào mình chì chè lộ là. Xin xin hồ, mình hồ ngà tăng xu nì à mò bù ở mình bì nì à, tạo cú chè chè. Ngà trì ở vui trên khá lộ gù, nì là nhạm là, mà mình lúc bà nè chà mà tạo bà mè. Ở đây lù lâu xa mà, tạ cú rò xì đè, xa ngà xa gàn trên con ông tạo nhạm mè. Thì vì xa vui xì hào xào tòa vì văn khoai gù xù lại gà mò chà lại đè. Khá xà bù lòng là rè văn nì gà, thì vì Tiwi gao ne ma ji wei pian la bi me ko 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 thain chong lai de. Ho ma ji san. Yi. Kwe le ta kang go jo mya phet chi tha bi. Gao go ta ta an wai ne nyat tha bi. Paung le ani tha phet. Kwe le ga lou sha ma ya we tai yi on ni de. Kwe le ye zat a paw ba khona pe law ma. Pa sain pya lo ji ma le tan pya ji ta ku ga twe law chait tha de. Tho tan pya go jo ta ku ma chait sat tha bi. Tho jo pyan yin kwe le gao pyat ga ti ya ma phet par de. She khe anao nai ngan mya ma Shāsui tāri gu guanmya jē kā tōng piu rē, kāng piā sālu piu lōk tā jēn piā jē. Tī kui gōpō wā jū gu kō piā mē bāsīng tuā gā shī bī tā. Eri bāsīng tuā wū, jū wū piā jā bī piā tā bū dwē, bāsīng tuā piū jā sī bū, kālō kā lī tā kū gu nī lāi jōng mē. Eri kālō kā mī yā nyā bā mā shī nī rē kālō bē tī wī. Eri kālō gu agu nī lāi. Eh, tā bā tā bō lē, Mình ngà khu ngà rút lạc khẩu thị à dì, ngà rút khai nào mình lâu yên, mình tình nghe chân ngô hò rì ở vui trên khá lông này bị tập nhận lại ở mê. Ý? Mình tình nghe chân ạ tà nè. Thì làm bê khuy ạ tà bê ạ tà gà tà mô xì lè mình vui bọ. Xin xin nô bà rì lâu nì chà lè chú nì chà là. Ngà tì gà nì tông thị bè xì mê. Tông bì lù mà, mình ạ rì tà ngà khá lông gồm mình nè yên, mình tình nghe chân tì bì lù tà mà bì rò. Chị, nè, thì vì mẹ xì dòng mê gà tà ngà khá lông khá lông nì chà lại đè. Khuy lì mà gàng dò bì mô lại nài mê. Piao cha la re pa sain toa chao, kaong ta cha ku ta cha phiat toa re. Ha? Dewi kwe le ye phiat so gu ma chi ya dobe du thao thang cha lai ka, tu ma miya na gu lene o ka ngu ni ro re. Shino pa lo ni cha le. Dewi, ming nga ro gu shong mi. Ke, ming gu nga jwe gu tai po aten piang san. Eh? Tu tu a sa ka song na ne, ma la ma ka ma piyao nai miya aten thong ta re sa bwe shi ma, du thao thang lai ka, sa bwe po ma shi ni re jwe yo gu kain ka, ma na da po gu yu so ni re. Sa ka maing ta cha re. Dewi ne malam makan mah alinsu datang cuci di tengah pola dorai. Ha? Dewi teh dalam nasi lain. Shen Shenu ada tak cuci ko panti ya tu leh? Cuci kah Dewi si aku dalam jalan ni deh. Dewi ini ada mah tension ni deh. Dewi tapi kue salio tau yulai kah cuci ubi bau lai deh. Cuci kah pemau mialu lun bau tua bi meli. Malam makan tani ama piang le bau bau lalu. Dewi mialu le wain dorai ti telan tua mi deh. Cuci kah jauh siya odang ji pilih Dewi si aku bi lari. Ha? Dewi kau mahnya cari impian kelakuan yang pelu lagi kan?
จ้วยจีพี่หลายอย่างเมื่อเช้าสายก็เอ็มพีอาร์พีกาตาไล่เดจ้วยจีเนี่ยถือว่าจะเอ็มพีอาร์มาเลี้ยงเมียทลากาถั่วเลี้ยงในกาจ้วยจีก็ต้องการงานเสียดูเมียอังพิลล์ทารีโชคดีจ้วยจีอยากเสียดูเมียลูกข้าก็เปลี่ยนใจอยากกาดอดาดจีอ่อนนี่เลยเสียดูยันตาจูซานี่เลยจ้วยจีอูถือว่าเอ็มพีอาร์พีกาทายลูกกาบาลานเมียเมียที่อันนี้สูจีมาลูกเมียสามารถรู้ว่าจะมาสองเทมปุ่ดตีลาตมารีรัวทั้งสูเฮ้ เทวีตั้งสาสูนี่สิสอสอกาไว้ท้าเขียดานี่คุยเรื่องมือชูมันลาตียาเราก็เปลี่ยนเลยมียาลาบีแต่สาสูเจงก็ไม่เว้นมาเย่พี่ตาไม่ไปยัดแต่ไหนเดฮะโชคดีเอ็มยาลีมาเลี้ยงในพี่สองตัวบีจ้วยจีอาเทวีก็อนุญาตจีเนี่ยพี่คุยรอเลยมีอาจารย์กังจ้วยจีหล่อเชิงเปลี่ยนสาวพี่วันลาเลยจ้วยจีอุกังจีอูเทวีมาเช้าในนอบาบูลีเรกูตัวเป็นมียาแต่ตัวบีนับแต่ต้องเป็นลีตัวกังจำบอกกูเชิงเปลี่ยนสาวในเทวีพี่จ้าตัวบารี นาเจนล้อนลาเรวิตนากูเทวีอามาตูนายนอบาบูอามีอายุนุยอามังพงลาบีรอแล้วกาจีเนตคณาตาอาศัยเตปยาดาวตาวารีอากาโยยาซาบะยันพงมียวชอบิลลบยาลายจารีเทวีคณากูเลียวอากาปุยจีลายีสุภาคงโบชาลายเตไอนามาดริเซียอับยงเนตรีมินีเดเทวีกูสู้สายจีชาซาทิมาจีเซตมารีตะกูเนอับยูเซนสังอากูเบมานาตะกูทุเกเรตันลันเซียมาลี อากูรอเลยตั้งนานเสียบาลากว่าตู้กูนายอยู่ยาระยาตาชิไลตาชาซากาเทวีกูสู้สายจีเทวีอัตมาที่กูลงว่าอภัสเซมียังพิสิบุกาตู้มาอภิวเซนคณะกูไม่ชีวูลูเรมเฮาละอากากาเมียงเปียงบียาซากูจีไลย์ถ้าจารอมาเต็มเม็ดเด็ดไม่ยินซาไลเลยงาอีสานยี่ที่อภิวเซนเจ้าเลยเจ้าต้องกูตู้เนอทุกขยาตลอดสบยาตาตัวเลยไหมอากากาฮาตาจีไลย์อัตเวนปะกูเวนตัวเลย ชาซาเดียวตาทีวีอันนามาใจแข็งเลยลาป้าพุ่งงงในปีอสองส่วนที่ลาป้านี่แหละแปลงลีตะเวแต่มาตุ้มยาจังเชี่ยวมาขยันรอไหมชาซาทีวีป้าเปลี่ยนเลี้ยวเข้าป้าป้าเอาไก่ปีแซนเวรุกูนายุอันนาไปกูตัดเดินไล่จะโดนล่าเรื่องมิงคลีไปกว่าแต่ตะมีหลบพี่พี่ส่งในอันลาไปมิงหลบมิงคลีอยู่ง่าหลบยันระกังกาแปลงอุศกุญชาระการงายแกไม่พอเลยน้ำย้อมร้อนน้ำย้อมเลยกว่าอันลาที่เจนนี่ดีละ ชาซาเซโลชาซาเพียเทวีเอ็นจีจีดีเรกุพยองแลนแลนไลบารีชาซาโยดีจังพยาจะไม่ใช่เวทต้องสุดตามีเลยแต่ที่ไม่หนีเดทีวีกุพยองมายามาอูปฏิเสธกับบ่าวเจ้าหลงเจ้าหนีมันมาตีพยาลามีเลยทุกไม่เอ็นจีเจดีกุพยองที่ไล่มีเสมาวิแต่กุลงจะเต็นแต่เพียงเพียงท่าลาบิส่งยุ่งใส่ดีวันลาเลยชาซาตัวใหญ่ละพวันนับแปดกุปนลายเทวีกุจะเช็ดจีกันมันละมาการสิคงมาตัวแทงกันสบายพอเต็นสิเนียวิสกี้เปลี่ยนหัว ควาเทเบงเงี้ยมันเทรอไปเป็นเรื่องไรโมชาไรเจพยองในมวยไต่หนูเปลี่ยนเสียมีมีอาบาปูโจทาร์เออุติหายะพยาจางสังพยาเซนลีมาอดอเป็นตะเปรย์เปย์เพียงในปีพยาการเจมาอุติหายะพยาเวปิวดามาอปะเซนยิงลงนี่เลยพยาเวปิวปียาในมีดาบูอเมียวิกาตยาไทยในเซ่เพ่เพ่แต่มีโจกายองนี่เพ่เพ่แต่มีอยู่เกี่ยวอาจารย์อายุมาปีตาเทียนลาเอตันเจ้าอุติอาเมียนลงกับพยาคะแนนพลายมีเลย ทีวีการแสดงงูจะกู้ได้มาจ่ายอย่างเดียวทีวีเอ็มพีไม่ยอมดีมันตีทารุปุ้ยใส่ปูตัวเลยโชคดีพยานเสียมาพยานในตะไทยมาใช้เลยตัวบีพยานปูโจทารีแต่ไงตะคุกุเสียหลังตัวบีรอแต่ด้วยการมาลองจะมีเปลี่ยวตัวกาทุบแป้งเปื่อยมาแจมยันที่เปลี่ยวจ่าตัวเลยอุติยามยังมองเจ้าไหลแป้งจุ่นไม่ละอันไหนไม่ตัวมีสาพยานแต่มีเรื่องเศร้าเศร้าตัวมือวะจะนอนมายากุสีกันเวียนปีเกบีตัวมาเองงูไล่ปูปีเกเลย ชาวว่ามาตัวมาชนะเหมือนกันนี่จะน่ากลัวเลยจีพยองพยายิ่งกูกูเทเรอเลยมายากูบาดตาแล้วชาวบีเปียนายตาเวกูกูคิวใส่ดาวแข็งจังโลแล้วไม่ชาวนายดอกบุลุนยาเขียวว่าจะน่าพยองมีมายากลางลีมาสเปนลีเรโก้ปอบีพ่อไหลยิ่งบาเวพี่เปียบ้ามายาเด็กข้ายาวนี่เราตียามารอกูกูว่าแล้วมากูนี่เป็นนายบามเลยตัวมาจะน่ามีนากูช่วงช่วงซาซาจีเลยเอร่ากูกูมายากูเชลูบอนอ๋อ อ๋อเขาด่าบอกมายากูเชลูอากูว่าลากูนี่ละมายาจะเล่ามาอนาคตยาจูนนั่นไรตากูกูตาคิวใส่เมสเวนเลยมายาจะเอาจิตจะจางลงเปียตัวเองนะมายากับพี่นี่ออกมาไหมพ่อพ่อที่อายุมาลีเป้าเกียร์พี่นี่เปียมีแกแกน่าคิวใส่เอ็งยอมไม่ใจเนี่ยกูเปียโนไหมฉันเอาจะสีกาวบอกเปียนได้แค่พี่เอ็งเปียนลาเกเรมายาฉันเนี่ยก็มาเวนในทีเวแต่สีกาลีก็มีความมาเปียตัวอะไรที่ที่นี่ยังมากูกูเย่กูกูว่า พายามหอบไปมายากลางเหลียวพอตัวไปไหมมายากูปูวิสเวลามาพิวซาตัวตลบเพียงในตากูกูโกติมาหมอบูนี่นี่เปียวเรนี่เอาอย่าไปอ๋อเขาแก่กูแต่สิตมาก้าวจะไหลจะหนอบเปียวเลย
Chanel got a cargo putting us in like day. Chanel needed a language go shall name me Piabari. Engle me in a yammy pity. So so narrow melo do like me, Engle me shall like it. Chanagana be she look or bego, nata like be. Joe would a gun lap when be more general sounding like day. Kuzamani, do you give her? Eh? Do we then go shoot the jala yabby? Chanel an alpha ne way ago we wait till I meet it. Do we a yay yammy matu yabau? Chanel say them up, but we maja, matemaja pialari. Do we at the bawalo a santa kua? Chanel are the zone to ya a deep beneath the lalo do like me there. Chajem and phone will point be. Do we a phone dinia go chill like me there? Eh? Chanel bobby or say matemaja piatami there. Do we phone dinia ka? Do my shakwa mashimani bay? The child lent a kuya a song back go shawny there. Me won't go a nika sweaty ma take where some ya jim pite. Chanel do we phone a mian koji like there. Do Jimmy call so though, ha? Chanel tuck or jibiane. Palo call me alegua. Tiwi Fong will call me alo channel say bula me eh. Najin call jibi me, callu me alo. Tuma Fong dinia pianiya go twaji and channel some pian like day. Chanaga puan labi jo uga channel corre. A gule, win libya. Chanel can ego win a yan sana machido of a car dog or mian doyo car. Chanel gashiago mian doyo carbo daka, champion go bian be mounted lake parori. Chanel gamoni, shiny go phone call like day. Shiny, insamni, parongua. Tiwi ain't pian meow deal. Era papi don't. Tuma Dazia Shin Shinimabo. Mahabuga. Do we phone ye dinia ga? Same ya let a song bagu Johnny eh? Do we any bagu detain ye Dazia jam shoe? Do we to cuckoo doka yawny alamadu? Eh, hola. Hola lominin it. May phone ele, do we phone dinia gilu yari? Eri dinia piarinia gutajin like it. Galeku eriu dwania. Eh, eating a gutalavi. Shiny phone chalai dani phone rindon than milalo, geno phone guy like day. Utia tamapia day. Samnila. How dare Uli? Hey, go. The me goody piam yaw look wa. Minu miba make ya dobi a hara dana lo jaraso. The me a goody piam yaw look. Chenone tea we piana keja babi. Yazago mo and sage be. Chenoa ting a gentia a seed and pillow doaku nido. Tea we got mosai ma chen kera. Palo tu ain't piam yaw lesura. Chenole bawi majalo. A pian yaw doma a pian trappy. Tea we go pian shamalo. Do a phone call him a kaimu. E ho de. The me a phone sa chibi be makaimu. The minion was shiny rolling as such did it. Drusi male shimini bure. Tane neo. The midi we impia meyota minga bolo deo. Tiwi phong ye teno phong ye, biro shiny ne nye phong we go. Dinia a pian lanchilo yao. So we teta be a pian lan tetara uli. Tiwi phong dinia piani naga. Uli aim hobe. The chatania piani de. Same pian lan song baga nia lago piania. Eh? Arazo ye me edinia dajile. Okay, teno aku edio domanova. Ingale like him, eh? Shiny le phone sa call time come. Okay, shiny le general phone sa bibi. Eri tiwi dinia go lage bule biota bari. Ee the delay ta jao ngale gu talabi. Aga pion pipi mianane a drinker ma talari. Ni pitu yaza a yet tie down yaw mian la yalo. Yamang jo la ye? Hegao yaza tabalo niale. Oho, geno yezi diniaba. Diza magua. The di mini de minka leo. Sasha pudra yezi dini yarelo. The door dom jari come. Do we ma baluma miare as one is she lemmati a goji? Chano do angel chopo j di becaya di re. The coco jowla the low cans are yare. Chadinule talalo. Ara jow yezi denira. Ah, dear Uroqua. Me papi niale. Me maki sale a drizong at her down miare gong ya. Tanyago nyinga to call nama machine aim of your gonga. Akuma tikisa lo yamago jow the lipaline. Do we got a charming marine matura a mammy a goji? Do a luma to a mini don't sasha mao. Do sao shao ni yen nedri am ya. Chano chao say we on lo ni ala ma diu. Doza ma kwa pao ki yari. Nima lo ying alo me. Aka ka sa ka sao na ne ka baku pio lai ka. Tiwi shi ni ya kongu ten lan jian toa ni de. Tati me ni ya tiwi ku pion chi lai yin. Asi bia ni ya tu yam ya nao pa wane tau lai bi ma. Tiwi ya enji yin sa ni yao kain lai de. Pa chao ma ma diu cha te mwen yin ta la bi. Tau pa lo na re ban ni o. Ma wu me ye pie sheng la de lo lo. Tu ma mi ya na ku ma ji ye de lo lo kan sa la yari. Shasa Biodalo may abuse in Kanago, Loka Bala Nedria, may at the marriage of South Shawnee and Yala. Ah, lagati bimishia, may a baka mamulunga mu and may a pia mali. A gaman den lying, do we any yens and yao, then a pepia kajanja so gang lying swept here like day. Do we any jidin along pio to a dabi? Pu and nunya near to my ear, a dream my ladiaga, the zondas are polalo. A ga yaga say a hone, say a dream my jaga me daga, hokane down long la mari. Tadimini de, diwi kanako bo,
อากาเป็นแล้วก็ท้าวิเล่ไล่กันยาเล็บเพื่อที่วิมิซิเลียวสกันไล่กันแปดตัวอย่างนักขันบุเลียวนั่งเสียงกางหัวที่พี่พี่ชิดดูไล่เจ้คุยสิเนี่ยแต่เช่นเนี่ยกางไหมเช็ดแต่งตีวกางดีเลยอากาที่วิมิซิโก้สกันทารากุลบีไล่เองอาจารย์นายตะกาวาสิโก้เล่นชิไล่เจ้ชุดเดียตะกาวามามาไม่เช่นนี่เลยชาวจ้าพิวตยากุมาเทมาไปดูไล่ยาลูอากาเมียนาเปียตัวไปที่วิคณะกูบอกมาเล่าทารากุเพลายเนี่ย ไม่ได้ยังไงเด้อ๋อสามนี่มิงกูกว่าจะนอนหน้าเมกูทุกตัวตีนี่หรือจะนอนเอ้าตามีเลยมิงอ่ะงานหน้าเมกูตีนี่เราตีอย่างเพกามเลยมิงอ่ะงานแต่เช่นนี้กางไหมมิงกูยูยูมูมูเช่นไม่เป๋มิงอ่ะอุปการอับยูมูจังตีเกียร์เลยวันที่สุดเลยกางมาเลี้ยวแต่พัดแต่เช็คเกียร์เลยกางบอกว่างานหน้าเมกูอากาศหน้าเมกูนี่ไล่เอามิลูปูเลยใส่ด้วยเสียกางกว่าวันที่เดียร์นั่นลองโยกกางไหมปากกิสังเอาล่าสุดเสียนี่อะไรอีเฮาเด้นั่นลองโยกกางจัง แต่พี่แม่เอรีนั่งลงยองอาชีพนั่งลงดาวฉันไม่มูเรียบเจ้าสงเอาอาจารย์เนี่ยได้ใครไปวัดที่อุติวายาอ่างตุ้มบุกเอร่ากันไหมที่วัดที่สุดเลยก็มาหรอน้ากูก็เป็นยาเจ็บใจในเชิงอ่ะที่อ่างลูกเขยอุติฮาสุดเลยลูกเจี๊ยนนั่งลงดาวอาศัยไล่ช่วยเจ้าหนุ่มพี่สีบีรออันยองชูบุไปไม่เอาจ้าพี่ไปเอาแดนจ้าละจีละกว่าเอาแดนจ้าเลยถ้าแดนจ้าเลยสุดละแต่มาเช็คไปสามนี้ตะเกียบไม่เชียวงั้นเราสู้ตัวในลูเรียนนั่งลงดาวปูบีสู้ยองอ่างย
ไม่งูแต่เช่นนี้อันนี้อัดตัวไปไม่งูเลยแต่ไม่ที่เดวิสูเร่เป็นเหมือนเลี้ยวเลยชีโร่เจมี่เป็นหลานเลยแต่ท่านเช่นช่วยเปลี่ยนไม่กว่าอากาไม่เอาเป็นเงาแต่มาละงาไปไม่เอาไม่ก็เลี้ยวอัตมาเจนซีมูเน่เทเทนั่นมาละจี้อันเดียบบ่โชคดีอากากาจะน่ากูเปลี่ยนวิคงกันไล่ดาวจะน่าช่างไล่ยิ่งอากาเอ็มยันหนาวยาเล่เนี่ยทุ่งไล่เตะอากาช่างไล่ไปไม่เป็นไรเตะตัวยาเอชัยกูจะน่าจะเสด็จทุ่งไล่ดาวกูอากามาช่างไล่ไหนมาบุ อากาช่างไล่ไปไม่เป็นไรเตะตัวยาเอชัยกูจะน่าจะเสด็จทุ่งไล่ดาวกูอากามาช่างไล่ไหนมาบุอากูยังกูเล่นลมขามไปอากาหนาวนี่นี่ใช่ไหมจะเสด็จตัวมาเอ็มยันหนาวยาละที่จะเช็ดจะเทไล่เตะอากาอยู่ที่เลี้ยงจ้าตัวใจมาในยังกูเอ็มมาหนาวที่เอาทัวร์ลาไปรอทุกๆอาเต็มปลาลายเตะทุกเพื่อจะน่ากูได้ไข่ปลาลอยโชคดีมั่วเพียงเส้นใจไม่ยากไปง่ายมีตัวรามูทุกๆอย่างจะกูเลี้ยงเมียวเหล่าตาช่างไหนบีงาจะเมียวมาทุกๆอย่างจะกูจะน่าอย่างยาละ
ကျွန်တော်ကပြန်ထလာပြီးတော့ဆက်တိုက်ခိုက်လိုက်တာဟုကျွန်တော်မရှောင်းနိုင်တော့ပဲအငိုင်းမိသွားပါတော့တယ်အကရဲ့လက်တီးချက်တစ်ချက်ကကျွန်တော်အဆိုင်ကိုတက်တက်ထိသွားပြီးရှုပ်ရည်အသက်ရှူရခက်နေချိန်မှာအကကကျွန်တော်မျက်နှာကိုလွှဲပြီးတော့ထူးချလိုက်ပါတယ်ကျွန်တော်လဲကြသွားပြီးမူးဝေသွားတဲ့ကောင်းကိုခါရန်လိုက်ရင်ပြန်ထဖို့ကြိုးစားပြီးမယ်ရုတ်တရက်မထနိုင်ဖြစ်နေတယ်အကနဲ့သူ့ရဲ့အဖေါ
ဟုတ်ပါလားကွာစာမဏေမှာသူ့ထက်ကရာတီးစေစားလောက်လက်ဆောင်ထပ်ပြီးအင်မတန်ချုံမော့ခန့်ညာတဲ့တငယ်ချင်းရှိုင်းနေဆိုတဲ့အကြောင်းမင်းတို့မကြားကြဘူးထင်တယ်ဟင်တကားပေါ်မှာတခုချင်းပြောရင်တလန်းချင်းဝန်လာသူတယောက်ကြောင့်အကာတို့နှစ်ယောက်မျက်နှာတိတိတသာပင်ဖြစ်သွားတယ်အရေးပေါ်ချင်းနေမှာပဲအရှုံးဖောက်နေသေးတယ်ရှိုင်းနေကိုကျွန်တော်ပြောမီမော့ချလိုက်တယ်အကာကရှိုင်းနေကိုမျက်မှောင်ကျုပ်ပြီးစိ
ชายนี่ไม่พูดไม่มาพูดกูก็อันนี้เงี้ยตาเต็งสองไหล่เองอาการยังเล็กกว่าแผงไก่ไหล่ขาทุลักกว่าเลงก้าเล็บยังกูเล่นชาไหล่เจ้ปะเลงกวยชงจ้าตัวนี้อาการยังน่าเล็ดตีตะลงจุยไหล่เจ้เผาหม้ามาเจ้าจะไปเยื่อส่วนตัดดีสีนี่ชายนี่สร้างอาไว้กว่าจะนอนเล่นเล่นจ้าเนี่ยมาเปลี่ยนชาไหล่เจ้ทุเรียนยัดจีนี่เจ้อาการยังน่าไหล่ก้าเจ้าจ้าเนี่ยตากูพี่เก่าก้าเจ้าเจ้าเล่นเล่นเนี่ยเสียงไหล่เจ้ไม่รู้ใช่มาตัวไ
ตัวลานเนี่ยลูกพี่เนี่ยเนาะถูกตัวก้าด่ากูเช่นนี้น้ากูจะพี่ไปส่งนี่เลยอาการก็ยุติยาสเวบอกมาอายุจะคู่ช่วยเอาตัวมึงน้อยอยู่เพียงไหนเนี่ยสักการณ์ก็จะส่งตัวคู่ช่วยส่งนี่เลยสักการณ์นี้เงี้ยจะมาด่ากันงานเช่นนี้ตัวเองเสียจะได้มาอันนี้อาศัยแค่จิตคู่พี่จีลาบีถูกเลี้ยงสุจิกาจะพี่อู้จูเชล่าขนาดอามิโดพี่เป็นลาบีช่วยจิตกางยังปองตะแดงเบาๆลาบารีฮะฟ้ากางจีเล่ลูกจูโรนี่บีเทเน ใช่ในการเปลี่ยนจะน้องอนาคตก็เว้นบ่งนี่เลยใช่ในอาลูลูจันดาไฟตาเราเย็บไปไหมปลาล็อกกันเนี่ยปัตย์อดอมินเจ้าแต่ตัวเพื่อเด็กเฮ้ก้ามิ่งคนนักการเปลี่ยนเราปากก็มาเจ้าแต่เพ่เสียส่วนตัดที่สีราสูบรรลุพิโลงานน่ากูเจ้าเนี่ยเลยเอารูลูจันเปลี่ยนเราควาเต้าจูเนี่ยปากกางจีเล่ไม่เดียว
ตายใจเจ้าเนี่ยดูเลยพี่ตนาเว้ยช่วยจีอาเสียกูตั้งแต่ตัวลานี่เลยเฮ้ยโชคดีที่ยานลายทีวีก้าสู้พาคงมามาลูเล่ทาร์เลยเด้โชคดีพี่ลายช่วยจีอยู่จันโอเปลูยันสายยามันไม่ตีเจ้าจีนี่ไม่ได้ทีวีก้าจันโอเสียกูพี่วันลาบีตัวมันเลยเทมาเต้นเสียนี่เด้เอ็มพี่ก็เลยพี่ก้าทาร์เลยเด้เอ็มพี่มาเลี้ยงนี่ทาร์ลาบีช่วยจีอยู่ต้นทาร์เดือพี่นี่ไปรอช่วยจีก้าเสียดูไม่ยากข้ากูจะก้าอ่อนนี่เลยทีวีอังกูใจทาร์ไปรอ
ทุกสิ่งที่ก้าวมาแต่ลิ้นเสียจงอาเซวินเจียนยุ้ยลูจีจู่วันลาปีรอยังไล่ด่านในอ้อสาชีอัตเองก้าขันยาสาปอลุนลุนีบารีโชคยังเท้าอาวุธส่งในพิบีตัวเต้ไกลลาเร่ตั้งวิทย์เทปีจำเป็นกุขจันจันสาวชาไลเต้ตั้งวิเนจำเป็นสาวชาไลด่านเนจ้วยจีกับอมองมารีพีลุนพีพิจารณาตัวมารีทีวีอ๋อจันนนท์ในชายนี่ว่าอุติฮักกูหลังจีเนี่ยแต่พี่เนี่ยเปลี่ยนไปเลยจ้าเลยทีวีเลยจะคุมาแต่เปลี่ยนชาไลบี ทีวีก็มือเวนี่เตะตัวมาเอกกังกุญญาเก่งก้ายี่ตัวนี่เลยอาการคนนี้ก็รู้อาสาหน้าเป็นชามจุดรอบเอาทวีตัวจ้าวิพี่ป่าเลยใช่เนี่ยทีวีเองจีจีดินนั่งลงพิองเนี่ยมีตัวลูยังลงพิวตัววิฮะตัววิทันเนี่ยทีวีงั้นอารุลาลันนั่งจ้าตัววิละนี่นี่เจตีเลยทีวีตัวมาเองเป็นแบบกูแล้วพ่อเนี่ยเอาไรเองอาคุชัยเนาะป้าเกียร์ไปพิองเนี่ยทีวีพามันพี่บุนู่นี่อาจ้าวิอายามือเวนี่ลงมาทานเลยนะตัวที่หาบัวงั้นก็ เนี่ยว่าพี่ตัววิทย์เนี่ยนะเอาเปล่าสูอะไรกูใช้เงาอเมียปอดดอนเนี่ยทีวีออนไลน์แกจ่ายกูสามเดียวกูใช้เยอะเพื่อไปกูอยากทีวีกระโดดไปเนาะชิซูยันเจเน่แล้วเอาทีวีพี่เนี่ยทีวีโอจะนอนในใช้เนี่ยพี่มีดอกกางยี่พี่อะไรจ่ายทีวีจะส่งตะกูตัดยาหันพี่จะนอนเองจีไอเทมมาคิดเชิงหรืออเมียทอยู่ไรกาประเดี๋ยวป้ากูตัวกาชี้ไอตะกูสีก็ลบยันไรเต้ป้ารู้เลยทีวีเอ้อะไรคิดเชิงมาบุปผงอติซาเอ๋จะต่อยันใช้ไม่ยอมมาเลยกางนี่เ
show me the dry to go to a less archage and lulu pure rabbi. Or, Mimaha ye new repiame. Mimaha go pinya man to be on lampinya son of be. Look on your stage and no two man to get rabba. Tabby me tikanga gong day marry. Now so a day can dry a tiko gong ma dwara. Tikangi and go not in the general. The meeting we go tamu chancy restore. Through a go tat down might do a pee barry gong anyway. Pepe. Eddie Lurid the meal at Jagami, wine lit down kine, quill lit the gown lit the me on low day, the meat the marty piazzi be tene. The me ma sana mamma she get away quay, Uber and Jan Uber Johnny Bame, Eddie Kesadio, Gowne, Maswe Matane no, Dodi Abo, Pippi ye, the me yet anali, the cuckoo pin, Pippi yin joya ye. Did we bion labby la ochi like a two tall time like be, Udi high turn on the peck of petine, bioni de. A cap ye loye, mo la lo, Mong ye denia my jalline yazago bioni de. Garu a jansi, bimiao kani magua. A go diale, Udi asre, luji young lane, quibi webi, biro rabe. Any luji was satai bobia. Satai lujamana, you ye. I a tai dream you say gong long shima. Udi hago yen sang lujama. Tumabi, minji rolling, I do the meal at a ma jansi mune. Garu a tete roma. Garu lolose, shawni ma pieme. Oi, yellas ami lame. Udi aga, a mumma pueme, ni mam hobo. Dane a goji. A waiting kalone ho kitchen or parkway like bala. Samani sore gong di doi de yan yin nawe. Eri kiteng a yu dam a kiteng gua bong di zamabu. Eri kiteng nugu maya season bira. Tua samani enji ate u teme kiteng o. Andi a pisi me pisi besi se mamle. Tua di gong ju ni rao. Ti we go change up with the tata don't pugera. Samani go be like danga yu dam a kiteng me. Nau mangaru maya mati on samani go abyo shiame. Aka amamati, jaza latema, tatu gum yan dabi. Hikang ari da piya zang ngao. Shasa gambi ya tatu ma tui son yao ji yin. Ti ta ga tui ga samni ya tui ri la. Hote goji. Tu la ma ngu sai mi gira li. Aka ta ubai ma tui ri goji me piong piong lai de. Samni minno gan kiwi. Samni aku cha chen ta zan. Chano atantaku cha lai ya bi ayya ma yu diya lanu la gire. Taku do nyongi aga chano gu tencho ni dalu khan sa ni ya ri. Chano chi la miya gu chano tencho lu mi ya bi da song taku ga ha. Tangjo ni de lu jano temi re. Jano a tin say dui wi wa ni yama de pie pie bu bi mao mai la bi. Nao bai a ya a lo a mao di pong dua ga. A tin say long a piao song dua bi. Li ha ne taku re gu jau dua de lu khan sa la ya re. Jano dri bia ya la jay ma gong taku lo mu wi ni bi. Meta a ni ta pia ni ra gu dri ta mi lai de. Hi? Jano yong gan ji bi me lenda pa ga lo sha lu ma ya me pia ni re. A jau ma jano lenda pa gu ju miya pie dong nao ta ra jang pia ba re.
ลูดูเช่นนี้เนี่ยพี่ไปที่นี่เอาจะนอนไปลูกไปปองช่องหลักให้ตะเลวเส้นสามเนี่ยพี่นี่เลยจะนอนยืนดันใจอยากกูจีไล่ไม่ได้ทีวีมาไม่ได้เส้นเนี่ยเนี่ยจะกูช่องนี่ไปไอ้ชาอารมณ์วุ่นวายพี่ตาสามไม่มีอยากไปเส้นนี่ลูกสันตวาวานี่ตัวนี่อยากไปมันแล้วมันก็มาลุยจะกูมีอะไรอยากลูกทีวีทุนี่เอากูตัวจีไล่ได้แล้วก็จะกูเราอยู่ที่เล่นเทนตัวไปทุเรียนอยากมีอะไรตัวมันมีเนี่ยอยากได้ลุยกูพี่ตาสามมีอะไรอยากไป ลุยมาแต่ชาติมาไปทำไมไม่สวยสามนี่ตาพี่นี่เลยสู้ชาติเลยเลยยังเอามาสามนี่ก็ตัวมาโก้พยองพยานนี่ลูกทีวีเล็บยามีพยองพยานนี่มีปารอเลยสามนี่ยังตายมาเงยมีอัตลากาจีพยามยามามีหลังตลอดอนาคตพี่ลาไปรอสามนี่ก็ตัวยามยานาโก้ลับวันนับเพียโอกาสน่าจะสอนยี่ตัวเอาเห็นนี่เลยเฮ้กูสามนี่บาปจะได้เลยกูสามนี่ทีวีที่ดันออนไลน์เอ็มมาแล้วนู่นลากันเลย ทีวีนับผู้มาช่วยซื้อเรื่อยๆแล้วพมูเนี่ยต้องไล่ตัดเปลี่ยนชาไล่ไม่ได้ตัวมาตีเอ็มมาหมดแล้วทีวีสะเพื่อเดินไล่เลี้ยวจีไล่ดอกยันนายแข่งชีเนบีทีวีสามนี่ก็ใส่ปูลาบีตัวมาฟังหัวเพ่งกาสามนี่ฟังตีเนียวจีไล่ไม่ได้สามนี่ฟังอาตุยเอ็มมาเป็นตีเนียพี่นี่ลูกทีวีใส่ตัวเลยถ้าพี่ไม่เอพี่ว่าใส่มาชายาตีลูกฟังเสียจีเอ็มฟังหัวเพื่อนไล่ไปมาที่เชนจีมายาวจ้าผิวเดียวเอพี่นี่เอาไม่มาผิวเดียวนี่เนี่ยฟ
အချင်းစောတည်ရာမူဒေဝီမွေရာကြီးပေါ်ကိုစိတ်လော့ကော်လော့လဲချလိုက်မိတယ်အကားတို့ညီကွာကျွန်တော်ကြီးကဟာတိုင်ရင်နေခြင်းဖြစ်ပါတယ်မလမ်းမကမ်းမှာလမ်းမယောင်များဖြင့်ကျွန်တော်တို့ကိုတဲခွဲစာမမြင်ရပေမဲ့အတန်အတန်တော့မြင်နေရတယ်ဘလို့လဲစာမနည်းအဲ့ရထဲမှာအိတ်နေနေဒီနေရာဘလို့ဝဘလို့ရောက်လာလဲဆိုတော့စဉ်းစားနေရမှာမဟုတ်လားမင်းနဲ့ငါတို့တနေ့ကစိမ့်ပြလမ်းဆောင်ကအိမ်ပြကြီးမှာတို
ไม่เอาบ่าวกว่างาลูจะน่าเมียแต่ไม่เอาบ่าวเมียอุตส่าห์ยังไม่ขนาดเวขันซ่ายาไปลุ่มยาวตามมาบ่งาลูจะน่ากับเมียตีราเจ้าปูบีขันซ่ายามาลูจะน่าเมียงหัวเชนละหลังเงยจ่าเนี่ยบ่ว่ามีเจ้าเนี่ยมีเจ้าน่ะงาตีเจ้าเดียววันที่จะจ่วยเมียงกางกางปีเสบุเปลี่ยนท่าเมียจ่วยเมียตีรังตุ้ยมีมามาเอาเตะเจ้าเสียงกางในจริงจังกูงามาสิเลยชาซากาตุกูอากาศกูเลตุลายอากูจี โฮเตเป็นเอามาไม่มาเดียวกูตุ้ยลายตลอดเว้ยสบายสบายเนี่ยจะนอนรู้จีนี่ละชาซาก้าตุกูอากาศกูเลตุลายอากูจีโฮเตเป็นเอามาไม่มาเดียวกูตุ้ยลายตลอดเว้ยสบายสบายเนี่ยจะนอนรู้จีนี่ละชาซาญอมพี่ยาอามองยิ่งเทตเป็นอากูอากาศแรงจีนลายเพื่อมาเลี้ยงกว่าป้ามาเลยมาจุยบ่าวอากาศทุนี้กูตัวจีนี่บียาซาเลยไล่ตัวไปรอทุนี้จะไว้กูชาที่เป็นแม่ป้ามาทุกทุกจะจามาจุยบ่าวอากาศยาซากูมีมองเจ้าไปจีลายเนี่ยเป็นมาเลี้ยงมีพี่เล
ကိုကြီးလူမဟုတ်ပဲနဲ့တရေတရေဖြစ်နေရောအောင်လန်းစရာလုံနေပြီးတော့တရေကြောင့်နေရလားအယူရဲ့မင်းလိုကောင်မျိုးညီတော်ရရငါအရင်စိတ်ပြတယ်အကရာစာကိုအပြစ်တင်နေရင်နဲ့သူနေရာမှာကျွန်တော်တံပြန်လျှောက်လာနေပါလေမာယာတစုံတစ်ခုရဲ့လောက်ဆောင်မှုကြောင့်အဲ့နေရာမှာလန်နူးလာခဲ့တယ်သူမရဲ့နှပေးမှာအကွန်ဝဲတံမပြတ်မသားပုံရင်ဖြစ်ရှိနေတယ်အမျိုးသမီးကိုကြည့်ရင်မာယာပြောလိုက်မိတယ် ပါငါစောက်ရှောက်ခိုင်းထားတူလားသူပါဖြစ်နေလို့လေပါအဖမ်းခံထားရတယ်နင်းနေပါလို့ဝင်မလုံးခဲ့ရလဲငါ့ကိုလာပြောနေရတာလေဟင်သူတို့ကအောင်လန်းကျွမ်းကျင်သူတွေမို့နင်းလဲမနိုင်ဘူးဟုတ်လားအဲ့ဒါဘေးကောင်းလေးလဲပြောစမ်းဟင်တိုက်ကြွေးရဲ့တခင်တွေဟုတ်လားဒီဒီကောင်းလေးဘာချိုးချူရလဲသူတို့ကုဖယ်မှာလဲမာယာမျက်မှောင်ကျုံလိုက်ရင်လည်းလိုအပ်တဲ့ပစ္စည်းတွေကိုလက်ကမ်းအဲ့တခုတွေကိုအမြန်ထိတ်လ
yin. Tu ye kama chay tari tadu de tango pio yu lai bi, chano gu deng u tang bia yin ma, da gu deng ma sui to lai de. Ti da ga mo nesi yin a tu si yin tari tave. Ti da u de mi ni yong ta lu kore. Da li ma gu lama kan shi de ne pet doa da pia bi, mu yong ga, nya mong ma bi a do tau ba ni de. Ti da ne lu di a gu ta ma tari ni ya ru tui tuang tu lai me so yin. Eri a tu kan yare tu ha, ti da ye jeng za gu kan yu yare tu pia doa bi. Tidaya tuja jaka ta tombi kire ka. Da jeng na tombi lu shari. Da jeng a tombi ube no jeng za ma shiore ta man ta da chang pshita li me. Nga si u tida yao da da do jabi. Aku a tombi ube da ye chong la kebi. Aga ka saka sa na ne tu da li pshye chano ye. Na pu jenyo che kong na pa ne. La pa mo na pa ko da cha si tu sa lai te. Chano ye tui ri son ten doare da ugo aga me piong piong mi jini re.
ทุกสายขันลายยาเรนียามาตุยเรื่อยจนลาบีแต่ยาเรก้าจีจีมามาเข้าไปแม่สู้ชาเสพเนื้อปีรอนียาขันลายสามนี้ไม่ยอมตุยดีดามาส่งตัวไปแต่ไม่ยอมทายใจซาโกมินเต็มตัวไปที่ใจซาเต็มไปด้วยตัวเนียงจีโกลงวันที่ดูลมียาหรอบุเนียงโกที่ดูมียาเนี่ยชีพยาเรมีหลังตัวลังจวนปีรอนาริพิตัวเลยไหมเฮ้ไม่บอกว่าจะบอกว่าลงลูซินเซกันเนี่ยปีรอนรักกูลาลูอามาอุเทมาเวเนียหรอไหมไม่ลูซินไม่มียาเรบอกว่าเนี่ย แต่เวทียาเทสูเรตุกันในสเปียแต่เช่นปีรอในใจนี่ทว่าลามาเวอะไรเชิงใจงาพี่โอเคในใจจะหูล้ำหูล้าสระนี่แหละตัวที่ยาเลยไหมงานไหนจอยดีน่ากาลุตัวลุลาสีลามาบะมิงก็เดียวยาวตัววิลลุไปเลยไหมอะไรข้าใจไม่เองก็ไม่มีพี่บีแค่เนี้ยตาไม่มีเอาไม่รอดอาการุนี้เอากาสกังส่งนานในจันโอทากิกาทว่าตัวจ่าเลยจันโอแทบปีรอยงจีมีเลยแล้วก็เวมีอาตานาจันลาวิตุยสุลาเลยจูมีอาการไม่มีในลุจันโอเลชอลายาเลย กูกูมายาแต่งจ้าลายาไปตัวมาจันโอแทนพี่ลานี่เลยกูกูเฮ้มายาจันโอขนาดกูชิดแทนมียาโอจีไม่ดีต่อเลยถ้าเต้ไม่เนียงจริงจ้าฮะพี่มาพี่อะไรกูกูเย่มายาจันโอเสียมาดูเท่าไทยเลยก็ใช่เงินนี่เลยมายามายามึงกูบ้านเนี่ยกูบ้ามึงพี่ไหนมามายาได้ป่ะเนาะมายาพี่ถ้าลาไปจันโอกูจะเจ็บบ้างแพ้ท้าไปมาจันโอเล็กกูชิดท้ายจูเรกูแค่แค่สาพี่ลายเย่กูกูมายาลาลาเนาจ้าตัวเลย กูกูมายามาเศร้าเศร้าไหนแกบุจันโอลีเนี่ยดูมันทารีจริงจังกิสาวมายากาตีเนี่ยชีบีนี่เนี่ยเนี่ยแค่สานี่ยังชีโลจริงจังปอจันโอปูบีอลีทาลามีเลยกูกูเอ็มเปียโนเนาะโมลินาเนี่ยเนี่ยทัดดานี่เนี่ยชิโลงอ่ะมาที่มีบ้านเซเนี่ยแค่เนี่ยมาเวนีบ้ากูกูเอ็มเปียโนดานี่เทวีเอพีอุติฮากูฟงสักขวบ้าเปียนเตมินเนี่ยยังจริงจังกาล้นไหนเมนีแล้วกูอุติฮานี่ไต่เมนบีชาบ้าเอ็มเปียโนเนาะกูกู อากูเปลี่ยนมีแค่เนี่ยมานี่เราไม่รู้กันดีไปบ้างจันโอยังยังอามามาเนี่ยเขาเนี่ยไล่ไม่ได้กันดีไปบ้างเลยมายาแต่เนี่ยมายาก็ดีเช่นที่บลูโลดิวช่างลาเลยอะไรไม่มีบ้านเนี่ยกูกูเย่กูเย่จีรากากูกูเอ็มเปลี่ยนมีแค่เนี่ยมานี่ยังไม่ที่เอาเนี่ยไปบ้างเนาะมายาก็ยุติจันโอจ้าใครงาปีถัดต่อเลยตัวมายาแต่มาโดดตาเจ้าใส่โซโยมูเน่ชูโจมียาจันโอชูจ้าเบาเวนี่เลยมายาจันโอคนไล่ไปแม่ตัวมาเล่มจีรอบาบุ ช้าๆก็ตัวยันไปมาไทยนี่ได้อากาศก็สังเกตจีไรเองอากูจีสามนี่อยู่ใจซาได้แค่เรื่องสาวมายากาจีเนี่ยบ้ามละตัวพี่ตั้งนานลาชัยเป็นลมเลยมายาไม่ตีไหนมาอุตีเล็บผ้ามาคิ้วใส่เสียมันลูบุสามนี่ก็ใจซาจังดูยามเอาเงินทอเลยลูกพี่เนี่ยบีเทวีก็เลยกันนับปากกูพ่อพี่ไม่เกล้าจ้าตัวตมารีก็ตัวพี่ว่ามายงจีเลยอุบะแดงพี่เนี่ยเลยไหมพี่ยังงารู้ยังเชื่อตัวเองอันเนี่ยบีไอ้รอกงารู้มายาอีกคนยิ้มลูกอัดจ้าบุ ตัวอารมณ์เนี่ยมาปูบางหน่อบุส่วนเลยก็ยุ่งใส่เสียมันรู้รับบุอาซาก็รอเทวีก็ยังยังชอบไปมาสามนี้ก็มายาไม่ได้ยอมทุกข์กับพี่มันรู้บ้างไหมถ้าเป็นแม่ครัวเราเสียเปล่าตัวเลยสามนี้พี่เดวีพี่เงารู้ยันตัวประตูเบ้พี่เอควยยาเรตัวยาตลอดใต้ไข่มายาหรอไหมอาซีจันเนี่ยพาริสันได้จ่าเสียบุงารู้กันจะมากับควยยิ้มมาไม่ยอมรับอากูจีมายาก็สามนี้ก็สาวตีตัวเองจันนรู้ก็พี่ตั้งนานลาชามาตีจ้าเลย อาการก็สั่นเลยก็มีเนื้อผิวพองเลยก็มีก็เลยก็ไม่ทนเลยมายาคุกเข่าเอารูปเลชามันมาตีไหนมาเอ็ดที่ตัวเรียบท่าเบาตัวงารูปพาลูกไหนมามาเลยมายาตั้งก็วิ่งเท้างาไต่จวีกับปูสันนั่งเล่นตีบาร์ยาซายะอาการโมเช่นแต่ลุทว่าอะไรน่าจีมูรูปีนี่มายาตั้งเจ้าอาการเรื่องนี้เราน้องเล่จีไรไม่ได้เฮ้มายาอาการเรื่องนั่งพามาไปเชิงกันเลยก็ช่างนี่มันมาตีมายากะโดดตามยองดูเพี้ย อาการก็สู้ใจจีนี่เลยมายาเนี่ยอาการก็ปูบางสิ่งเลยก็อาการมายากูฉันตัวเองตัวอปูมียาปีทามีนี่ได้แค่เงื่อนเวเนตเซ็งแค่ตะขายเย่ป้าสวากูปีทามีเชิงก็อาการอามาเป็นเช่นเดียมายาเนี่ยมีดาวมาแต่เจ้ามาเผยเพียงเนี่ยมีองค์กูชาซากามาจีวันดอกเวียนน่ารวยไรปีไหมอาการก็แค่จะเปลี่ยนมีเพียงเจี๋ยสไลก็แทบพอไรก็มายาเป็นรุ่งอาเจ้าเนี่ยรู้ตุ้มยาเปลี่ยนอะไรคุณน่าทางในสุรานั่งยันจีตามาปีตาวเนาะ
ตัวยาสกัลลงเหนียวมาหน้าเนี่ยเปลี่ยวมาเปลี่ยนนี่นี่แกรับวะถ้าเป็นแม่น้องสองน้องอายุวัดที่นั่นลงโยกับเปลี่ยนพ่อปีซีอยู่มาแต่สองช่วงแกอะไรอะไรเจ้าหนี้ยาครัสซามเหนียวงาคู่หลุดไทยเต้นเนี่ยเปลี่ยนไปเลยตามไปเน้นตัวจ้องงาเสียมก้าวมาอย่ามาอย่าก็ยุติอาหารได้ชิมอันนี้ลูกอาการยาซาบะมีมังจูไล่เนี่ยวัดที่สุดเลยเล่นได้ยุมากะงาคู่กูจังตีเอะมาผู้อายุเยะไอ้ก้าวมาอ๋องาคู่กูเนี่ยมาเจอลูกงาคู่ไรมีเนี่
Nin papio like day. Oh, let's set the torch in a gown, if you look see how when Jerry don't be near a chain. Show the a cock gang and gun along pop with DK yellow. Masin Zaya canida. But when my champion negator. I over to you, Taker and Ningo, a new yoma. How day, Naga a new yoke day. Ninunia gar, Nata out danger, quitter than gowny. Bama matubao. Biro saying less on a gown malay. Garugo, Matamaya la manilo. Lucy Sagani, the yayo pitong, I look here away. Near what is ure, shall jar de lucenide, Linda you mauling, Aji mayalo tapianita papule. Quima, Akaga, Mayago, Shaya, Maya and Nago, Amyaka lachema, Mayaka nyalago, pian like her, man at a jungle, Amya yulai de. Akane, Maya jama, and Nayam, you the meter yam bolabi, to amu the miga lago, Santanga, Akago, Taikayam piene. Akaga, Malama ganshi, Sabuebo machine, Taijo yogo, beer you like be, man at a cuckoo, Amya yu so like de. Show the ajoji to go. A naya amuse me a shema bola piane. Amuse me nejuji runa pasalon she do yan juzani javi. Amuse me becca ayo laga de pipi now so lavari. Mayaga me pion pion laye. Do my laka a tema, lupon the day. Pay dio na yoko to you like her. Nisa yas a web or den like day. A yon na yos along ye shemben yam yama. Jadwe pian name goosi yi tari. A gane yazaru ye. Name mia pare pay that a show to you pigan laye. Do my sabima two tari dungeon will sew you like her. The chassis two side chalide. A gayo yazaba, shembeniam yago pica like jazwa, Najens are all here like jarry. Should ye a joji ale? A gay Najens are all like dane. A mom mamia appear piagwe dory. Shaza Najeni, shembago pica ye, Maya go daughter the jiji labiro. Timima the dog out jabby. Nino yasabinu let de chi derio. Maluya mea ding tabby. Tipe dio drigo see ye and target abbey. Nino and how they shot at dao. Shazaga atinga tapi lalo, and they are cool with the time you the mika. Shazaya pi lango pay like her. Do ye living on soka and lay ye? Later down, don't be like day. Agagali tapi labi, Maya go taika yen jenny. Maya may be on that young like be. Agana may ye tarry, a yo ye. Nyachara go dungeon pier two side pier like barry. Agapia lay dobby, nyachara chee the longo pikanga on it. Quima, the dojo marihama. Ningunga the ye pina a luma peel. Ninga the ye pia mamma mota. Ning at the ying a yepi dang me gome. Nga amid a nota motas on lugo toka begere nino niago. Nao pian biame, danga dangia, nino ya at that ribe. Maya be dio na yo yashen bania winsenego, a samapia danjon pier sound to nivari. Maya may receive danire, a gane yazaya o damia debi, nain them a domachin, be dio miago danjone a samapia to nire. A chabao miasa to be maro, a jo mia yashen bania ma poilan jenibi. Agane yazarule, beset honda, bujeni de mielumia pie, a da pion nebi piabari. Lagano ye mielum nakao nane beset bauduma, duri saint twenty be. Yasi dinge enrica, machimasan with the nam yapi digi yarago da de piani eh. Maya druniago may beyond the chap yonji laye, a laga lu amite with deja. Maya mitai kama bogo pianta labi, yao sene jangin to cargo beta laide. To now not a sensini to kama a bingo twalaye. Maya to can ye best work go beyond pian like be, to niama a mianzon to la kebari. Geno in pian yabi to donne a miabe, a chain to do jama a bio dogere. Geno nula was a wedded nigh legal lanchi la mire. Manakuna nigh to lubi piabari. Geno nyaga piacere a piabiadu pian sinsaye. Jaysaki sari go meon to wajon to wet piani mire. Yena de chila dancing be geno outago sen la gere. A gango jama so we ma tons and die. Milonga geno drug coffee ne game motu, piensin pita vipiabari. Geno manessa go masadi be, mancham yago gatari, canzi go payen, canzi remu control go shati mire. Tape, bounce a web on machine lo, geno remu go shubi, like a poyen len len like bima, nyaga jinzake sago, the diami dami lago, piano like mire. A gully, tini bayan sageno, milon si toramlo. Milonga geno na yaw lavi, migon tonica, anishi bounce comboma. Like a when a ramugo chimian lemme, shoe like be. Like a sensa shia go ramugo,
ไล่กาจีกาเป็นนักเผาเกวตาบีมันจีตาโกเผาถ้วยงานนี้ยังหนุ่ยกาทำเป็นสบายบ่มาชินีจะน้องกูจะเดทีอะไรชุดเดียบูลาวลาบีจะน้องยันนันเลดวีอังวิมยันทว่าลากาอันนารยอจีพิลาเรปูลาวล้อเนวิธนาจังจะน้องออนไลน์มีเรทั้งงูมาเป็นเจ้าจ่าตาบีนี่ยังไม่ใช่ยันนี่ยังเกวกูอันยันเล่ยเวลายาเรย้อนหน้าเป็นทว่านี้จะน้องอัตายีเรจ้าจะน้องอ้าวมูเนทไทยแลนด์มูกูทำเป็นนักเทคแคนซาลายาเรอากูเล่มีหลงหาไทยแลนด์ในออร์เร มามาจีอากูเลยพับพี่ตาเลยมาเตียวเจ้าอุ้ยลาบเอาอากูเลยอเมริกาจ้าวะอากูเลยตาพับพี่ตาเลยจะน้องเชียร์กูอเมริกาเนี่ยจ้าเรอเมริกาเจ้ากูอเมริกาลายจ้าบีน้าจะน้องอายุเนี่ยวิวาลาบีอเมริกาเนี่ยมาเตะกูรอเวทเพียเพียมองไม่ตัวเรไอเชียร์เมจิเรก้ามายาเนี่ยมันเล่นมาแค่มายูชีปอลาบีลูเนียกูอาจจะเป็นเช้ากับสวยก่อนในจ้าเรทุนเนียกูอาการเนี่ยยาจ้าเพียบีไอเชียร์เมจิเรอาจจะสวยก่อนในเดจ้ามาอ๋อยังกันกันที่วิวาตัวเร อากากามายาโกโจดีเลจิไลเอ็งนี่เลยตอนนี้เงยกูไล่ลายมาไปมายาเนี่ยตอนนี้งารุน่ากูไล่ลายมาเอ๊ะมันมาไล่ปูมาไล่ปูงามาไล่ปูมายาขนาดนี้ตาเอี่ยวไปเอ็งมันมาแลนูลาเร่ก็เดินไปสบายของปอมาเดินทางเร่จุยกวนลีเร่โอแพงกี่ยาร์เร่มาเชโกเงยเทกาต้องไล่เอ็งนับปูมาช่วยซีรูปเชียร์ช่วยนี่เด้สันชีรูปก็ตัดเดินไล่เด้ไอ้หนาวสามนี่ปองเพียสี่ใหญ่ทางเร่จุยกวนลีกูพยองจีนี่เอ็ง กูกูมายังเงียตัวยามาเจ้าดามอบ่าวกูกูเองมายังกูกูเนี่ยขวายามาเจ้าดาบะมายาตีตัวเก่งน้องตีเอ็มมาลีพี่เนี่ยกูกูน้ามาอเมียชินเนี่ยบีกูกูจีนี่จ้ะนะกูกูจีนจ้าตาเคเรลุยงมาริวมายาตั้งเป็นไรบีกูกูมายาเอาคนลอยามาเนาะกูกูจีนจ้ากาลุยงสีเมนี่แหละมายาจูซาบีโรชาจีบ่าวไหมพาไปพี่เพ่จีนจ้ากูพี่พี่ปุ่นนี่แหละมาด้วยเก่งน้องมายากากูกูเนี่ยป้องซาบุเมียจูซาเนี่ยมาบ่ะ กูเนี่ยมายาเล็ดแทบเพี้ยงกูเองเนี่ยมาแบบมีทามะมายาก็เปลี่ยนทว่าเปลี่ยนลงเราไหมมายาเล็กก็เปลี่ยนลายกูก็พิสูจน์ไม่ช่วยไหมทำไมดูสามะดีบีดูจีไหมเปลี่ยนดูเอเอมายาอัดด้วยหลอนตัวไปปาลีเป็นตัวอย่างเชิดตัวเลยอพยพเส้นทางเจ้ามายากูด้วยกูเชิดด้วยพี่ตัวก้าจุยกว่าลีกูสบายบอบเปลี่ยนลายไปนายยังก็นายลีกูเล่นจีไรเดช่างนายทุเรามาโมมายาเปลี่ยนไม่ตัวไปสามนี่เองกูตัวไปจริงจังกิสาวตรีมีอย่างเส้นทางลายมีเร กูเล่นแต่สิ่งยี่จูกันกูทำลายเลยจันโอตรียาลาจีมาจันโออาการเนี่ยเปียยาวเนี่ยปีจันโออยากเป็นมาอเมจูเนี่ยมีลูกนุชินี่ปีจันโอยากเป็นมาหรอุติยาดีวิชัยนี่เนี่ยมียังยิ่งนุชินี่จ้าเลยลูกสาวเด็กสองชินี่จ้าลูกจันโอเปียงไล่มีเลยจันโออยากจีบยาเนี่ยจะโชกุปลาสตามยาปฏิมยาสีทาราวอายุขันสามวยยาจันโอที่ไล่เดน้องเมียเนี่ยมียังยิ่งอายุมีเลยสามนี่นี่แต่ตาลาปลูนี่ตีเลยจันโอกางยี่เปียงไล่เด มิ้นจิงซาตะคุมมีเนียสามนี้ที่เมียนี่ยังลูกคอยจิงซาไว้จะเสียบีรอเอาแลนล็อกกามาลูตงเนี่ยจิงซาตะคุบะพี่เบ้เอริจิงซาพี่พี่ปู่นี่เล่นสิไลน์อุติยากากางูพี่พี่เจนขายันไลน์พี่พี่ที่อาตลาดมาชีเดือดเมย์ที่เกี่ยวเอาแลนต์มาเรียกปู่วิตินายเนี่ยตัวสีกาสงสัยปู่วินิสเตอร์พี่ยาลานายเนี่ยแล้วเราเสียรอสามนี่ตัวสุดดังไปยังไม่ใช่เลยอุติยากาแคมป์เป็นวัตถุดาวิใช้ในกา จะนอนละมังกุสกันเรียบร้อยอามเงินในตั้งเงี้ยเจ้งอารมณ์ไม่ยังเจ้งสาวพี่ลูกชายนี่อยู่ชู้ซาบีรอชาจามาบ้าอีบ้าเจ้าตัวมาเลยกว่าอามียังจะนอนกูงงจีไลน์มีตาดูเสียวเงาหรอพี่ตัวอะไรตาตาตาตัวมาบ้าเลยอามีพี่ตาพี่นี่เป็นไงเลยอามีมีหน้าตีมักเก่ามันจะนอนใช่ไหมเลยมีหลงกันนบีสบวยมาจุยจะลองเลี้ยวชูไลน์ไปทีวีก็ตาไลก็จะลองเลี้ยวชูท่าไลน์เดอามาลองกินไปดีวีได้ไรบ้างไหมอามาลองกินแต่ช้าลูกเสียชีอะไรก็ตัวลงเนาะ แต่ชาตุริกาเอกังอุทธรตัวจ้าบีเทวีเดียวตาจะนอนน้ำมาแซมเปียวตายยังใจแข็งเลยเทวีก็แซมเปียวกุศลในแคบีในแคมป์บุรีเพียงมองไหลไปจะนอนตายเดจะนอนต้องเรื่องข้าวตาซาบีแซมเปียวเต็มใจลุซาจันใจมีชีวิตลุตัวบีเทวีมาซาจันเอาอากูซามนี่อะไรนั่นนี่รถทัศน์สาวอาซามวิ่งอาเปียเลยไหมถ้าสุดแล้วจะชาจุยบาละแซมเปียวจีรอมาใจเบาสูกูซามนี่มาพิจารณาด้วยเชียร์ลุมีตาตัวเสียวงาพิจารณาได้จะจังอาซามาริจุยลุมียาลุวะ น้ากูปูจ้าตัวเองกูสามนี่ซาจะน่าทีวีเชื่อไปไหมกูรอที่สัมผัสลีเวทที่เขามีเต่าไปเนาะจะน่าพี่มีของต่างยิ่งพี่อะไรเด้ทีวีน่าจะส่งคนใจมาจะน่าหันใจพี่กูกูเล่าไล่ไม่รู้ส่วนในมาสัมผัสยืนริกาจะน่าพ่อมีพ่อเนี่ยกูปีกงนอเลยฮะทีวีก็สัมผัสสโลลีกูสบายบอกแล้วแต่ไหนปีกงมาวิขนาดเลยเนาะทีวีสบายบอกชีวิตชูบุรีเต็มมาที่ชูนิ่งเอวชูไลก้าทุกท่านไล่ไปจะน่าพ่อมีมาสัมผัสยืนริกาเต่าไปนี่เลย
อาการดังกล่าวเป็นตัวอภิเตกาวามาเชนียมายากุดุลัยชาเรมายามีนามาลูมาจามุกาโปเลนีบีเทวีโกมาลูลาตโลสุไซจินีเรมายาลาลีจันโอคอลัยมามายาอันเหงียบยงลาบีโรอัตวิงโอเวลาบารอเรกุกุโอชินีลาจิราบะเฮ้กุกุเดียริกาลีมียาไรตากุกุมีนัลลาลีเดียริพิโกมีกุกุอันนี้ยังไม่ที่วันในสุราควะมายาจะกาวนามานามเท่านะอะกุยาบังกุกุอะแค่เนมาเวนีโนกุกุ กูเจงสาวพี่บุมายาสังกงจูซามิติละทีวีก็มายาจีลาบีมายาเนี่ยแหละที่เจงสาวกิสาวตีเอล่ะอีตีเลยงากูกูตัวสังกงจูซามาทีวีก็สบายมาจูซลองเลี้ยวแล้วอยู่ไรต่อมายากาทีวีละเทมาจูซลองเลี้ยวลู่อยู่ไรเด้กูกูงาสัตย์ใจไรไหมเห็นน่ารอดเนี่ยแหละเป็นแม่ในบีโมล่ะเสียดเนี่ยตัวมายาพี่โมจังทีวีบาลอย่างแม่มาตีเราตัวเวนในบีมาจะน่าจะเลยมายากูจะเลยเปลี่ยนไป อาการเป็นอุทธรณ์มายาก็สั่งพี่กูนิยมยังสู้ทารินนักการเลี้ยงเพียงเมื่อยจะน่ากูตายเด้ตัวมาสองกูเชิดดูไปใจมาเชื่อให้ลูกในเอ็งจีจ้าพี่วันนี้เด็กตัวมาอยากด้วยแต่อันหลังเร่มาดูด้วยตัวลายยาลูกจะน้องยันหน้าปูตัวก็ยันหน้าด้วยลายมีบารีทีวีเนี่ยมาดูเวสซี่แซมบี้ก็ไปยกคลีลูกลาบารีตัวมาโอชาวจารีมียาสุกัสเวลันจับไปเลยไหมถ้าเป็นแม่เอี้ยยังเล่าตามยันนู้ดแต่จะน้องพูพี่วันนี้ เลี้ยเอาตาอชูจาร์ไปปองแทนพี่ๆเลี้ยมยาเส้นสวยลู่ตัวเลี้ยอะไรเจ็ดลงเลี้ยเนี่ยไงยันลี่ลู่ลาบาร์ไอ้ข้าติงติงเลี้ยวชาวจารีเดียวไปปีลาเดียวอัดเว้นใส่กันในลักแค่ไม่เป็นแม่ยันนู้ดเวลาใส่จอบเชื่อมลากเอวทีวีอัดตอนยันนั่นเนี่ยไปเชื่อไปแม่เล่เล็บดอกก็มีราลีกุสู้ใจเจนี่ไปแต่ส่งที่ยังกูอินทานะมาชาวพยันตัวบาร์ไอ้อุติยาเล่เอ็มมาพิอว์ไปทีวีชินีเดะสบายเลี้ยวชาวลากันทีวีก็มีราสักเริงกุจิไลมีเร่ เซ็งซาเต้นสีเดียสีเย็นทามยาจังกูทำไมเท่าตาสีเย็นปงยาเจงซาเปลี่ยนเปลี่ยนสีเดียจ้ามยากูปงเนตกว่าทีวีลีลานีบารีเอ็งเลยบาดตาเพียยีตาทาริซาริโอทีวีเซเวนเดซาเพชูนีเดอุติฮาเลตเงเจนเพียตุโกเกจิเย็นเซอัตตันนิชาเรตมิงเงกูพยงจีเนย์ตมิยันนาลาบีนันนายรังทูบิเลไม่เดียวละตมิไม่เจนติลูบาเพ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 ไอดอลีตมิมันนาลีนายจอมาไอเนียต้องยาลังชินีบีโน จะให้จำใหม่ที่ใครเลยไหมโอเคป่ะพี่ตมีดีดกูพัจจีเป็นไอ้ป่าไหมสามนี่ตัวพี่เล่เจงซาพี่บุนี่แรงกูจูซานี่ป่ะเลยตมีไอ้ยันเล่มาบูบามาเนาะสามนี่แหละตมีโลเบลุงเอโซเบแม่ตัวเราเก่าแต่ยาป่ะตัวล็อกกาป่าลันน่ะแม่เนี่ยพี่มาท้าบ่าวตมีตัวมาวันนากันนะป่ามาเล่าสวยเนาะตัวเจงซาพี่ลุยยาแม่นี่แรงชาด้วยนายมาเลยป่ะพี่กูสามนี่กูรู้พี่นี่เจงมาตมีกังกังไอ้มาพี่ ไอ้พี่เก่งเลยไอ้แม่เทมาเจงซาพี่นิวชาวพื้นนี้มีเลยอุติฮาทีวีปกครองลีกขับพาพาปเอาไหลยิ่งทุนยามามีวัวสังกัดทัตตาบีลิโมดีตะควักกูจุยกว่ากันเลยเพียบพอลาบีรอทีวีสบวนนับพี่มาชาปีไหลกันทีวีกับพยองจีไหลเดทีวีลิโมดีกับตั้งงงตั้งไหลปีพากันเพียดูเพียงพยองบีรอมอจีนีบารีทีวีอัตจันจังตัวบ่าวมาตะกะตัวมาป่วยยาเรทีสังมือเวชิโลยันเนอสาจะใจอุติฮากายจะคู่โลเลมอนดีกับพยอบีนิจามเพียบารี เทวีจังตัวบ่าวยาซาจะเคเรียมยาวแต่ที่ยามีเย่พากันยาดาวไล่เลสวาขยูบีรอเช่นนี้มันวิ่งในพิจตัวมีเลยมายาเล็บดอกก็มีตากูสู้ใจจีนี่เย่กีบอกกูสายนี่เย่เจงซาเต็นทามยาเน่เจงซาพินิมยาโกอินทานะมาชาวพินิเลยตัวมาเอ็งเลยสาอันนี้ตัวเพลูสามยาโกบาดาเปียนสาวเวเพียบิวเปียงอาพันนี่ยาโลขยิ่งเตะมาด่วนลาเวปูวีเป็นแม่นี่เลยพารีมังโกมาเตียวลอยงโกมาเย่เจ้าใส่เพียบุกังไรตา มายาใส่ดูนี่สิพากันเพียดูอุจจาร์จ้าวลาบีมายาย่าต้องไหนทุเรศไหมยี่กับเพื่อนเอ็มมาเลยงานไหนทุเรศเอ็มเมทเดียร์ป้างานไหนมิงก็เลยเพียบีอะไรเล่าทีนั่นน่ะมาเอ็มพี่มันได้จารอเนี่ยเพียงทุกอย่างเอ็มเนี่ยพวกกามีที่รู้ไว้ป้อป้อสานี่รอมาละอาเดรีบารีอายุลาสานี่อะไรแต่ไม่ถึงมาพัศยาชิโลบาโซเอ็มยังรับว่าเวทีเลยอายุน่าเดรีอะกูจะจ้าโตอะไรกูอยากกูนิสมา สิ่งนั้นเนี่ยไม่ได้เนี่ยตัวกูพี่ไม่ตาพี่ทาร์เลยละเองไหมลีกายมามีเรื่องเพียตัวอามายามีสังทูจีไลย์เธอที่ไม่มาลาป้าเนี่ยวิเธอที่เล่นอะไรต่อเอริพาร์เราเลยเข้าซานเราจะพูดไปตีเอจะน่าพามาต้องมาเว็บบ้างมายาเนี่ยมีผลลัพธ์อะไรตาเลยมายาไม่ลาจีละตัวซานมาเธอที่อาพามีเลยมีเรื่องกามีเรื่องเว้ยสัญญาที่ป้าเว็บจะเดตัวตาจะรอเอ็งเอาเกวียนยาเราลาไรงูเท่าปันเนี่ยวิมีตาลีมีตาลีเนี่ย แต่ไม่เอาจะรอมีเรื่องป้าวเวชาวนี่ละแล้วก็พ่อจีมายานี่แกมายังเจ้าฮะมายาเลี้ยจ่าตัวบินนักแข่งทางสมา
ตัวสุดตัวไปไหมตัวมาเมืองกูไปอังกูใจทามีเลยตัวมาด้วยอสุกันยายขยันเจนสุรากาช่วยนี่เลยชาวเป็นเชื่อไปนอกจากทำมาอย่างนี้อดีตเป็นแม่คุยสมะไม่ได้ยังอากาศมาส่งมาบุลปาวินจังอาเทียวไหมงานเราส่งมาแรงงานไปส่งมาหล่อหล่อนี่ก็ลงเลยช่วยทันเลยไปถ้าเล่นแม่ผู้คุยสมะนี่เล่นนี่ไม่รู้ว่าช่วยมาปีเลยหามาหัวใบยากว่ากางานเนี่ยเสียดูสีว่าแบบกูที่ให้แต่มีดีอยู่จริงๆ พอไปยากกว่ากางานเนี่ยเสียดูสีว่าแบบกูที่ให้แต่มีดีอยู่จริงๆพอเราอากูอยากเลยกูไปเสียดายทุกคนเราอุตส่าห์ไปลงเนี่ยไปเลยมาเห็นจริงใจทุกคนเราอุตส่าห์ไปลงเนี่ยไปเลยมาเห็นจริงใจทุกคนเราอุตส่าห์ไปลงเนี่ยไปเลยมาเห็นจริงใจทุกคนเราอุตส่าห์ไปลงเนี่ยไปเลยมาเห็นจริงใจทุกคนเราอุตส่าห์ไปลงเนี่ยไปเลยมาเห็นจริงใจทุกคนเราอุตส่าห์ไปลงเนี่ยไปเลยมาเห็นจริงใจทุกคนเราอุตส่าห์ไปลงเนี่ยไปเลยมาเห็นจริงใจทุกคนเราอ
Taro teriya kukuku di mapo. Ba, pioni ina pe igu piangai piangmi kui ma. Maya lebingu so ganga don bian lai lu. Maya tainia le cha doare. Maya yamba gu sang gan lai lu maya balan lan cha doare. Maya atashu jani bi bian matana ino babu. Midwe pietuga me piong piong chini bi ma. Tuma pa gen ujo cha gu la sui ka kota barore. La sama kujo cha ye. Dota tuani atatu le me. Dota miya tu le ma linga pemyu. Pero ma chupi ma mopu. Pagine mitwe ingbo datwa jaroma maya shangu mire. Atana lu mopu. Tuma pawaku tuma saitai ma jalo ngu jena piapari. Teri taya sate. Maya gu pero ma tindi mumu masa sambu. Pagine mita sura pali. Sipia siya gong laita. Maya leja niya ma pinyan sa ta laite. Anza etwa ma shire tanga we yoko toyu laye. Mitwe piatu matiyang ko yu tare. Mitwe piatu ya san chigo. Tanga we yo ye letwe ma chi laipi. มันนั่นก็กูจะสูงแม่พี่บีมาข้างกูขาเลยกันก็วิ่งมาสั่งชีวิตกูเปลี่ยนพี่กันลบเปลี่ยนเลยเด้อเชิงกูจิมียาบีแม่เดี๋ยวก็เชิงกูลุกอัดตามเชิงกูไม่ได้จ้าวเดี๋ยวจังตามมวยมีเรื่องตู้ทองลงในเชิงกูจะมาตัดเปลี่ยนจ้าวบีมาอย่าเอาหน้าข้างกูด้วยสูเรที่ใกล้ชามีไหลปารอเลยจะเอาแรงดามาใจยิ่งอีเจเนียอุบายเอ็ดที่ด้วยกูเต็มมือสาขันสานียาบีแม่ใส่ในลงอภิวาชามีนั่นจะไม่ใช่แก้วเอา แต่ตลอดชีวิตยามมาปูเหล่านาเจนีบีนี่ยาทายาเซมเปียลาเวจึงสามารถล้มยองเสียงสิทธิการพนันเจียมยองมันมีสุดท้ายมีเพียงเนี่ยอีจันลาเรนเนบุญเวจ้าเซนลาบีเพียงก้าแล้วการจีการมิคุมยังจ้าอันนี้เงยวิวาตัวบีจันโอเลเชนสิทธิการสามมุกุการสามลายาเรจันโออนุเดวุมิทาบาบุเอ็งจีเลตูเพียงนบีสิจอมีทันกงมาทันก้าซาเดมังนบีเพื่อเจ้ากังเงินจีกงเงินมีเรกูจำมี นับประมาณทวีแต่จ้าโลจะน้องเล่จีไลมีเลยตัวมาเอเจเนียเปียงก้าสาวลียันนันเตนีเดียญาเจเนอโลเมลัยพลาเลยทวีบาลาคุณจำนี่ตัวดูนั่นลาปูระอ๋อเจ้าจะมาเลยทวีทวีป้ามโมลีเด็กอุปชัยเล่นเนื้อวันตัวที่เปียงไลย์แต่สิ่งในจ้าเนียเวกุจำมันยาเลยเอเปียมาเอเนวีเอเนอเวมาไลย์มาเว้นเจนได้บอกทวีเอ็งนับประสบเหตุในกองทหารไปบีเอ็งดวงเอาเนียระยันใส่เจนเจเด ที่ลุงยูอัตชิยามิซาตีนากามาตมิวเข้ามาตีเลยโอ้กูซามนี่อะไรเอ็ดเดอร์ลูเรมาพิอวานเนี่ยเต็มเนี่ยยังเจนซากูพี่สินายเมนี่แหละที่วินเนปปี้โอ้กูใช้หนูมาม่าเนี่ยหนูว่าจูซานชาวเวนิจาร์เลยเกว่ากูซามนี่ไอเนอมาเวนเชนเดนเลยอันวิเดลีโรวัตชาลีที่วิตัวอยู่เป็นไหมกูซามนี่อ่ะข้าเอาเวนากาเซงอาจจะเทยูเกมเนาะจะน้องพิอวามีกางเงียบยาอะไรเจ้มายาซามนี่ก็ลาจีอินวันนาเป้มาชินิเตลูมีหลงอาพิอวโลตัวมาวันนาเป้กูทัวร์ลาเกเร ตัวมาวันนั้นไปกูทัวร์ลาเกเร่ตัวมาเอาจอบีกาไทยนี่ไปเอพยงงงี้นี่เด้ตัวมาเอ็งมาตะเคียงกูพยงงี้จีนี่มีเด้เอ็งจีนรับเปลี่ยนเลยเนี่ยไทยนี่เด้สามนี่กูจีนี่ยี่ตัวมาเอ็งจีกูชอบไรกาสามนี่แทงกูชอบลาเกเร่ตัวมาเราใช้เปลี่ยนรับเปลี่ยนดูเลยเนี่ยเปลี่ยนตัวไปเช่นเอ็มมาสิตนาเย็นวิทย์มูจ้าตัวมาเอเจนี่ไปไหมนี่ตาไทยตาชินี่เด้เฮ้สามนี่แทงเจ้าเย็นจีนแล้วอันนี้เงี้ยรู้มาไหมที่วิกาวันนั้นเนี่
ဒီဟာမင်းပြောထားတဲ့တေးမင်းနေအောင်ကြည်ဒါကျင်းစာကို
พี่ลูกยาเรนิยงอาสงสารจีรอเงาเอาเลี้ยงเสียเดียวกับพี่ปียาเลยกว่าเอ๊ะพี่บังบ้าเลยเลยไอ้ที่เต็มเนี่ยยังด่ามาพี่เสียนเดียวยังตัวอยู่สองหลังเลยจีจ้าเต็มเนี่ยตัวจีจ้าพี่ไปเลยเฮ้ตะเกล่ะถ้าส่งยิ้มมาคักแค่บ่าวไอ้ดับไปไม่ได้หรอกใช่ยังอุ้มมากว่าไอ้ตัวเล็บพี่ตาพี่เราว่าตาตาบ้ากว่าเขาเดี๋ยวเทน่าไปเลยบ้าไปพี่เสียนเราสั่งจีเต็มหน้าบ่อีกว่าเขาต่อเสียงเขาต่อเสียงสั่งจีไหมจะน้องแข่งกับ
ไอ้เอาเลี้ยงเสียกับเปล่าละอุตยาจะน้องกูเปลี่ยนใจยังงาลูซองฟงเสียไปขอทาร่ากว่ามิ้งกูวันตาเสียสกับเปล่าเสียเสียสามนี้บาลีอุลียะงาตั้งใจจะเป็นยาตัวเต้าเต้เมนียงจีเจนสาวกูเปลี่ยนใจไหนนี่กูสงสารใครทาร่ากูตัวเปล่าเลยตัวเอาเลี้ยงเสียเดียวกับเปล่าเลยเต้เมนียงเต้าเปลี่ยนใจเดียวกับตัวเนี่ยที่ไรตาเนี่ยมีเอเจนสาวเปล่าไปเลยกว่าเปล่าหูละวันตาเสียไปเปล่าแต่เป็นเมื่อครูรอสิเลย ไอ้เอาเลี้ยงเสียกับเปล่าละเทียนจีเนี่ยเปล่าละติดต่อมาเยี่ยวบาปไปเปียกว่าสามจีหาช่องไม่ใช่เปล่าอากูเล่าเสียเต็มเนี่ยเอาดาวเย็นชาไหมไอ้ดากะเมียมาหนีเรื่องละเทมาชินี่ละใช่เนี่ยก็อัดแต่เดียวเปล่าเลยไอ้ดาวมายาอย่างตัววิลุยไหมไอ้เก่าเนี่ยเป็นมาไม่เสียเจ้าเปล่าเลยไอ้ดาวงาโอเจนซาได้แค่เรื่องเนี่ยก็เต็มเป็นปีน่ามาลุยเปียกเลยปีนี้มาตัวเอา ถ้าส่วนผู้ก้าวหน้าพอฮะถ้าใช่ละลอยตัวไปอารู้เอรีเนียกูไปตัวชาจามะนี่เอรีเนียกูพบยาจะนอนยาตีเสกูพบยาไรบารีช่วงนี้ยาจามาใช่เนี่ยไม่ยังยังเนี่ยเดวิโรเต็มเนียเอาตากูเอเดตแต่ไม่ชอบวันนี้จารีอย่าเป็นทูบีช่วงบ่อเรียนพิลูชายคันนี้จังพิบารีไม่เนี่ยเนี่ยจามาไม่ยังยังก็ช่วงตะคูจนตุยไรจารีกูเล่ามาเสียสิเลยงูยองตาลิวก้าวอยู่ไรเอ้อารมณ์จ้างอบอยู่ไรเด ถ้าไม่พี่ยามเองงาชาด้วยวิธีมาจ้าใช่ในเดวิโรไม่ยังยังเอาพี่ลาจ้าไปถ้ากูตัวจีลาจ้าพี่หนูพี่ลาจ้าวารีจะน้องแค่ไหนมาลูซองในวิโรอารมณ์ก้าเต็มเนี่ยยังทารีอยู่เส้นวันที่สามจีนจ้าเลยมายาว่ายังลาวิจะน้องกูลาจีเลยตัวมาเลยพี่หนูพี่หนูปองชาวารีใช่ในก้าถ้ากูแก้ยังลายยังที่อุสุเรามาอพยพเส้นต้องยังสีเลยที่วิเยมายาเย่ฮอริกาง่าเชตุนยังเย่ยังอะไรง่าเนี่ยเชตุเรศเวเม งาก็ไม่ที่ยังไม่กันยังเป็นยังโนวิชดาสุรอะคุติอพยพเส้นสบะเขาเดินน้องยังมียังยังไปเลยยังตัวบิดอใช่หนึ่งก็ไปเขาเล่นสวยเลยไปพี่เนี่ยเลยอยู่กันยังไม่ใช่ปุระเก๋อะน่าเรียนยังน่าเรียนลูกจะน้องยอดดีวิบะใช่หนึ่งรู้อัตรากูจีบีโอชีมีเลยมายาการ์มีบาบุตัวมาเจนซาพี่เจนยังพี่กูตาใส่หัวซานยังสีเลยใช่หนึ่งก็จะน้องกูจีลาบีเกษามนี่ไม่ไม่วิโร ที่อพยพเส้นต้องยอมเทกันไม่ประตูตัวเนี่ยไม่งูเกจิจันเลยฉันเอาเทวีตาเปียงจีเองแต่มารีอาคังซงเทวีเอตัวเอวยุ่ยไหลไหมกว่าฉันเอาสกาจังเทวีมียังยิ่งเนี่ยใช่หนึ่งเปียงตัวจามีไหมมายามาเปียงมาบุเจนซาพิวตาใส่หัวซานยังสีบารีเทวีก้าเต็มเนี่ยยองทาลีเพียตัวมาเย่และยูลีกุลีชาไหลยิ่งตัวจะตัวกูทับยาปอจ้าเอาขยุกกาทากูตัวส่งทันสิไหลเดชุดเดียวฉันเอาขนาดกูมาอันนารีเนี่ย นิวเมนี่เดอเจียพิอารีชัดเจนไอยังพียงลากะอักงปกติเปลี่ยนเปลี่ยนอะไรฮะทุกอย่างจีฮะอเมริกาเดมิวส์ส่งเนื้อตัวฉันเอาทายาลีพียงเกียนตัวไปฉันเอาเจนซาพีวีส่งเนื้อตีจังอัลลูวันตาตัวไปทับไปไหมสักการณ์เสบิมจ่าไรปุ๊ฉันเอาขนาดกูมาอันนารีอันยูเมรีเปลี่ยนเลยเบาๆลาไปนักูได้เหมือนเปลี่ยนเลยน่าจะไรฮะปลุกพี่ตาไปเลยอเมริกาเนี่ยดูดีอาเจียงปวดท้อลาจ้าเปลี่ยนไปฉันเอาเลสไซเดอร์จ่าตัวกันตัดเปลี่ยนชาไรเด มายาเลอหลงเส้นยังปอนไปทีวีไม่ยังยิ่งเนี่ยใช่ในดูเลยอามลูอามีอามุยารีพี่ในจารีมันแล้วมาแกมาไทยนี่เด้อุติฮากามยังมองเจ้าลายอืมลูกอาจจะตะคุกุเช่นในดูเลยคุลูพี่จ้าเอ๊ะแกมาวุ้ยกี้ควาเทมาเชียเกกูเชียบยองเลวยิ่งเชเช่ไทยนี่เด้อพากันอุจจาระก็มายาจีไหลไปเดี๋ยวอุจจาระก็มายาก็เปลี่ยนจีไหลไปเลยโอ้แต่มีการเลี้ยงลูกที่กามาซีจันเอา เอ๊ะนี่ก็กางเจ็บสิบาทเลยกางเลยไม่ใช่จะหนาวการที่สิบาลูกจ้าที่สิยามาเลยอันเดียวเลยจ้าหนาวอุจจาระมายาก็มองดีๆจีเองอืมมีแกนเดตอะไรมาลูดล่างตาชูตัวรอมาเป็นสันนิยมมาพยองพยองไม่รู้เลยไม่ใช่หรอชีโรมาตัวรออายะเต้าอย่างละสิบเจ็ดมายาเมียน่าเนี่ยพยองยังเต้นตาไปไหมพากินก็มาพยองพยามีบาบุไว้สักกูมียาก็ตัวมาลูดล่างไปไหนไปไหมตัวมาไม่ได้หนีเกเรนุ่นยันนุ่ยเทมุกะพากินอุจจาระมาอันลมยากเกลาร์เลย
LED TV မှာဇက်ဝင်ခန်းတစ်ခန်းကို Maya အမတ်မတင်မျက်စိရောက်သွားမိတယ်။ဇက်ကောင်တစ်ကောင်ပြုံးလိုက်တဲ့စကားကို Maya အမတ်မတင်စိတ်ဝင်စားမိသွားတယ်။အစိတ်ကိုပိုင်ဆိုင်ခဲ့တဲ့သူမှာအစိတ်ဖြေစေရှိကိုရှိလိမ့်မယ်။Maya အိမ်ကနေမှထွက်လာခဲ့ပေမဲ့ထိုးစကားသာနားရဲဆွဲနေတယ်။အစိတ်ကိုပိုင်ဆိုင်ခဲ့တဲ့သူမှာအစိတ်ဖြေစေရှိကိုရှိလိမ့်မယ်။Maya တစုံတစ်ခုတွေးလိုက်မိပြီ။သူမမျက်နှာလေးပြုံးလာကလက်ဖြောက်တစ်ချက်တီးလိုက်တယ်။ဟုတ်ပြီ။ တေမင်းနေအောင်ဒါကိုအက္ကရိုပိုင်ဆိုင်ခဲ့တာပဲအဲ့ဒီချိန်စာဖြီနေအက္ကရိုစီမှာရှိနိုင်တာပေါ့မိတိုက်ကန်ပတ်စဝတ်ကိုနှိပ်ပြီးတော့မာယာတကောင်းပွင့်လိုက်တယ်အတွင်းကိုဝင်လာပြီးနောက်မြေအောက်ကိုဆင်းတဲ့ကြံကင်တကောင်ကိုမာယာဆွဲပွင့်လိုက်တယ်မြေအောက်ထက်ကိုမာယာဆင်းလာခဲ့တယ်အပုံးနဲ့တွေကမိတိုက်ခန်းအတွင်းအသက်ရှူရခက်လာမှုန်ထူနေတယ်အယူကျနေပြီဖြစ်ပြီးရုပ်ပြက်ဆင်းပြက်
go su sai chi ni cha ta yang. Ma ya tu ma, dui la kere a tai mi tai kem yao pa son shi, sao sen ji shi ya go tete shang la kere. Ma ya tu sao sen ji ma sao tuyo tau chen yu chi ni mi de. Ao lan pi nyane pa tete sao tui, ao lan pi si miya chang u ji ta re sao tui, a si yin piu long pong sao tui, o nga se wun chen shi le me. Ma ya tau chen hu lan di lan chi ni yin, sao tau ye sa miya na tku ma, ti mi ni yong ta ye pong u dui la ya lo. Maya miena biyo shen doare a ye yao ni tingane po la baro re, didi sao be hobi. Koko jing sao pi lo ya bi. Maya tu sa miena gu di cha pe jene miya mao jo lai mi re. Eh? Chano Facebook new fi miya gu ji yin piin la ra mo fong u bi lai bi, kadeen po ma kana ta yin adui ne chen ni mi re. Mana kien chen pi ta mo lo ka ji ya, chano ne shan tu pi ni bi, chano piin gu twa ta ne a li yang ka, chano kana gu gu piya si anna diya piya ang tai kai bi ro me. Chano piyin mu gu di khan ka nyam miya yao ba zi lu su tao ni mi re. Koko, chano kana ka gu pui mi wun la re maya gu chano piyong piya la yin, maya ba la. Koko dwe hapa ka la pu ra am ya ji we, koko wa sa no, sa lu gao yin maya ta lo bi yo ma. Chano da su yin sita na ma di sha re maya gu ji yin chano piyong la mi re. Sha ba re maya yin api man khan lo. Maya chano gu miya saong li tu la yin. Koko wa le maya o da lao ne ro ma pe man ma u. Biro koko wa maya lo bi ya mo so yin ta ka ma aya ba ya ma sa bu bu. Di tuku lo miya u maya shi ma am ya ji sa bi ya. Iba kwa. Tu ma ji na si yin ko bu re ma han ba ka tuku gu yu sa bi ya lai de. Mai de. Maya ka lo da ta we. Sa ni ja ba kari sa inga ta ta bu gong de re. Koko wa ara ro bu we. Di ke ma so to to ya ta gong ne. Maya jano mo sa ni yao piung mi ji ni re. Nya ma li di yao ta bu re mi ta hi ri go. Tu ma miya wo ma miya lai ya lo. Jano si ma gong piang mi ta wa re. Chano maya gu nyama li tiyao te bubi mienu chikin lu maya rao chano ta di re. Koko ii si si sa no maya piano me. Chano tu ma gu piyo mi kao nye piya la yin. Ako le kana ii lao me. Ako nyam ii be mena ii te piyao mien lu piya ni bi li. Maya ane nge ta piyo no re. Koko jeng za pi piyao putwe maya miya ji chu za ma ba. Maja ken koko jeng za pi zi ya me maya kati bi re. Maya sakaan song na ne khan piyo ngu piyan twa ta re. Maya samni akhan shi sabwe po ma. Lê yu la kê rê tê mê ni yong tà lì gu tò chì kà piong lè mì bà rì. Tù mà tê mê ni yong tà nè, bong tù tà tà chàng gu xà wè kà, sàm nì kè mà tê mê ni yong tà gu, tù mà yè tà tù nè lê yu kè chèm pia bà rì. Tà kèn chò sàm tù bì mè a tò bèn sèn tù lù, xò tì yà sàm nì tê mê ni yong tà tù gu sè lù tà tè nè bì lè mè. Sì mà tà mà tà pia nì tà mù nha chà yè lì nhìn ngà, chà nò xèng gu Chano chane ma te nge li ma twa bi thai ni mi jen pia baari. Samani, shai ni da man di lo chano le ma jiro ve. Shai ni la thai li kwa. Shai ni ga chano shi kong ma wen thai la yi. Min ta ta la, ten yari yo na ni di la. Ta ta baari ta ni nye yo ma pao la. Ma pao kwa, nye nga ti wi ne tu tu paya lai toa re. Min ne nao ni cha yi, tu tu toa wo ngaru tai me tha re. Min go se bhi le piao pia se chano. Iba kwa, jesu ta maare. Miu ji ya na le piyo piyo shen shuen tata cha chwa le mishi u. Saam ni ya, ayo ji cha ni ya we. Nga piyo shen yang seko piyan sen chi ni baare shay ni ya. Lolo zero di jeng za chao, amang te ma ni ya ra go nga ata ma cha de lo, say ma ji le mu piyan ni de. Mien ba ma say de ma cha ne. Nga ru a lo min jeng za piyan ze wu ni le u, cho za sha ni de. Tri viru ta pa le tui bu ni za ni vi lo piyo cha re. Chano piyo mi kao ni la yi, chi su ba we kwa, nga chao minu pe ma ni cha we. Jesus malu bahawa gua, mian ngah tengah jenis ubi me, ngah ni ngah aku ingin hidup terdaya lelu bah. Saya ni sekarang jauh jenop yang lain mire,
ญาติเองข้ามูพยายามเชื่อมแทนมาลูดูเช่นลาบีเซเลแตนเช่นเช่นลิมยานีสองญาติเลี้ยงอีมยามูรูปบางกันอีเจเนียตาโกปีวันปีสันเลียชิวารีทีวีพยายามวิบอยู่ในเย็นญาติเองตายามูจังเซนลองเชื่อมเลียชินีเลยไม่ยังงั้นเราทีวีลาพยายามวิบอยู่ยันจัดเต็มห้องลูเชื่อมเปอร์เช่ยังไม่จีเอามาทันกันญาติลิมยานีอายาตาโกแค่สานีเลยทีวีเล่าชีวิตเราสี่ร้อยจีโกอุกไคลับี พยายามจะไปรอบอยู่แค่บุรีตีลากูตัวตานากูตัวทุกูแต่ระหว่างฟังหัวมีอาบีเวรเลยอารมณ์ส่งตัวแต่ระหว่างรู้เช่นมีจามาสิพยายามจะไปรออย่างไม่เสียกูสามนี่เลยไม่สามารถจะกูจังเต้นในเกเรจริงซะอาเปียบยังเสียนี่แหละมีอารมณ์ตัวยาบาลอีพยาทีวีพยายามไว้ผิวสุดตามปีอันนี้มีอันนี้แต่ช่างลากเกย์มันมาเนี่ยมองนี่วิตัวจะยาวมีอันนี้อ่ะทีวีก็มองจีบีรอบยงเปียนอะไรอืมตัวจะไม่เล่นยามาเลย พยายามบอกมาตัวมารุนี่เอาเส้นลากเกจ่าไปรอเลยทีวีก็ใช่เนี่ยนี่อยากกูเช่าลากเกจ่าไปก็สิไม่ยอมมีมาไปไม่ยังงี้อ่ะทีวีก็เลี้ยงทางยาเลยพารุมามาเนี่ยฮะยังมาเรียเลยยังไงรู้ว่าเจ้ามาปวดตัวเจ็บเสียมาเอาเปลี่ยนตัวเป็นผิวบาสไปอะไรหลุดเลี้ยงทูทางยาจ้าเลยอ๋อมามาเนี่ยตัวมันหรอล่ะถ้าสูดทีวีที่เอาไปสร้างไม่รีตัวเลยสร้างก็รอเอียงมาตัวมันหรอบ้าไปถ้าเป็นไม่ยากหรอ คนนักการจิตตั้งผู้กลุ่มเลือกเพียงคนนี้นำย้อนลุจีกองตั้งมีตัวลุพี่อาเมมามาเนียร์ขณะรีบอันยามาเลงามเนี่ยเอ็มมามีเมียตัวถ้าจากออกมาเพี้ยมีอันยิ่งตั้งเส้นกันไปกูอภิรภัยถอดตัวไปรอเลยนั่นไม่ใช่การลงจามาน้าพ่อมาจิตตั้งลุจ้าลายาลุทีวีเลจียังเป็นไรเส้นป้าวังกันทารีเลดส่งกาทีวีมีนาโกอกไกลลากาจันเนลเลดพักกาทีวีเลดวีกูเล่ามียาเอาทีวีกูเลกูเจมเพ็บีรอชดทารีมาเล่าบ้านเนี่ย สุชาญาญนันจ้าคลอโรฟอร์มมีสีมันทีวีใช้มีไรเดอแต่ละช่องกันพี่แม่ทีวีน้องจ้าตัววิอันนี้อายุในวัยวันตัววิโลกาจีเนสเซตเปียตัวเรยามาลีเอ๋เฮ้ไปยังนี่ลาบาลีมีอันนี้คนนักการทีวีสาวนี่เดนี่เอาเงินเชิงกูเล็บแปะชาปุ่นในมีเดทีวีก็ใช้ยังไม่มีอารมณ์ไม่ยังยังใช้ปูนามีปารอเร่เฮ้ไปยังนี่ลาบาลียามาลีเอ๋ทีวีฮ่าไปยังนี่อารมณ์ แต่จ่ายที่อันนี้เป็นเงินจริงของไลจีบีแม่ไม่ด้วยหรอมีอันนี้อาจารย์ปอลามีฟงกูเพื่อนไลก้าทีวีเอตีนี้เอาจีไลเต้เฮ้มีอันนี้ที่หลังตัวมีเลยทีวีฟงเอตีนี้ก็อันนี้เงี้ยสิยูชาเนบีตัวมาเมาหนีเด็กก้าตามมาหมดเช่นตะคุกุโบช่างหนีรักกูด้วยไลชาวารีทีวีสเลดานเอลีเดมาฟงอาชีเนบีทีวีชินี้นี่ก็ฟงลีก้าพี่เป็นนายเจมพี่บารีทีนี้พี่นี่นี่ก็ทีวี ย่าเป็ดตัวเสียจ้ามาชีเรียมิวส์ส่งไปกูพี่นี่เลยมีอันนี้อันเดียวงูตะกูชาลาลุเช่นเสื้อมีไว้ใช้ในกูฟังคนไล่ปารอเลยชุดที่มีลายฟงเรนดงมาส่งมีมาไว้ใช้ในตู้เย็นฟงสักเครื่องกูจีไล่ปารียังกว่านี้บ่าวงาฟงกันแล้วไหมยังพี่เลยใช้ในยามาลีพยายามเสียมาพี่เอาตัวลุชาลุมันจุยเราเฮ้ทีวีพี่เอาตัวลุเฮ้เฮาล่ะฟงเสียจีตีลาทีวีอ๋อสรุปมาพี่บูใช้ในยามาลีกูมาตมาดูเรื่องแผ่นทาราส่วน ฟงสไลด์ตากาตัวกูตรีปีตลุพี่ตัวเลยไหมยามาลีฟงกูลุพี่แข็งงารุตินี้อาวุชยาแข็งลุไม่ยาเราพี่เลยไหมฟงมันสั่นเนาะอ๋ออีเฮาเด้นี่เปล่าหรือไม่เนี่ยถ้าส่งงาเล็กกูทักแข็งไหมทีวีฟงตินี้อาหน้ากูไล่จ้าไหมเนี่ยมาไล่แนวหน่อยงานยังลาแข็งไหมปีมาดูดูตัวไหมนี่เดียวเท่าไรไหมสวยงาเส้นไม่เช้าอีบ้าถ้าสวยแล้วไม่มีอันตาลาบ้างงาเส้นปูรูตีเราไหมอีงากูทลาบีไม่ยังยังเนี่ยเปล่าเนี่ยใช่เนี่ยฟงเปล่าแต่เนี่ยก
ကျွန်တော်ကိုကြည့်လိုက်ရင်မင်းကျမ်းမာရေမကောင်းမဟုတ်လားစာမဏေလိုက်လို့ဖြတ်ပါမလားဒေဝီတယောက်လုံးပြောင်းနေတာငါဘယ်လိုစိတ်နဲ့နေခဲ့ရမှာလဲကွာငါလိုက်ခဲ့မယ်ရှိုင်းနေလေထွေးထွေးထွေးဆန်းစာမဏေတော်ပဲအေးဒါဆိုရင်လည်းအတူသွားကြရအောင်ငါတို့ငင်းစီကိုရှင်းသွားကြမယ်ကျွန်တော်ကောင်းကြီးပြလိုက်ပါတယ်အဲ့ဒီနောက်နှစ်ယောက်သားကျွန်တော်ကားရှိရာကိုပြေးခဲ့ကြပြီကားပေါ်တက်လိုက်ကြကားချန
ကျွန်တော်နေတဲ့လမ်းကွေကိုရှောင်နေပြီးဖြစ်ပါတယ်။အင်းလှူရှားလို့မရဖြစ်နေတယ်။ဒီဝီလက်ကိုနောက်ပြန်ကြိုးချီထားတာခံရပြီ။ဒီဝီလက်ကြနေရမှာထားထိုင်လိုက်ပြီးတော့ပတ်ဝန်းကျင်နေထားကိုဝေးဝေးကြည့်လိုက်မိတယ်။မောင်နေပေမဲ့တဲခွဲစွာမြင်တာနဲ့အဝေးစီမှာဟေလိုဂျင်မီအောင်များရှိနေလို့တော်သေးတော့တယ်။တရွေ့ကြောင့်များအပြည့်ရှိနေတဲ့မြေပြင်မှာဒီဝီကြောင်ကြောင်လေးထိုင်နေတယ်။ဒီဝီအားငယ်
ပြီးမဲ့လက်ကိုနောက်ပြန်ချိထားတဲ့ကျူးက
ten town lo to ma let we na jello lavari. Tiwi, tria lavila. Eh? Tiwi at the laya go leji lai. Maya dame ni ni mayala. Maya ga tiwi and nago to galavi among yima talari. How de ngawe? Ngao tiu pankola, nila. They ho dabo. Ningo gloro found it obi pankolara. Ba? Balule. Nibalo gulo lo yale. Coco ye jains out be wood to a low beach and at a jow. Not go on up a wama. Ngao canakana and now you get a new tachan away. A good ninga nga talon chiari tuva. Masi a lubo jenny really. Aido niunga at that session come a pain I know. Maya, ni nimbari bioniale. Tilo. They mean the young jains out busy in neo. Nga akaro mutai candy shot we get baby. Eddie jains out busy in a yaka abusing the yaw at the Ba? How day? They mean the young tama abusing the yaw ye. Na long to his son temata. Jains out the need to a jains out can lum yaw name. Eh? To do yesterday jains out wala. Ada jow niunga could the yarome. Maya nini. In town nibilla, a yale majabane. Nga ningu chu to be tane to tae. Nga yam media ya jata lame. Ero, ningu nga chu yin pibi me. Be in nibi. Nga ningu like that me. Maya ni ju nibilla. Maya de wigo sagab yam of your robe. De mini on tapi de wigo lepian dog tare. Jugu pepia like day. To now de we be thine lo ekaligo ba cho you be lopia like bari. De wis a be ma tu tare kaline. De we inji eche ma imbia miawa to you be lopia like day. Ke. Nga ju pi bibi. Biro ne canago machine, loki pinya sound piercing alongonga lupia baby. Ne aerigo acolo miaro. Nimimia pibiro. Nga ne a tate lamp pinio, a jata can be chijan de lo. Ti we lula dobby me, najeni de laga with drigo, a pianan so kindly ye. Maya goes amni jains are dra. Maru tanini a pisha young mano. A culo lo like that so young nide. Biro maru at the ngejeni mahola. Nimbazago beta like sama, ti we. Ning up yan battery, Berong Ama thinking him a pickable. They ma jaw be do you do them biomine. Ni logatima machima, cocoang out, boo be a little lama. Need the yata le lagarum of your bow. Coco jays are the barami pibi de luta malibio. Biro mimia be. Mayaga jodi a taika lalo, till we come and get a nasso like day. Till we lose a trapi jingada, gonzo piana nago di da be now. Mia mia tainted lini be me, a cuny dancia luta yaka. Miao mia tainted lini be me, a cuny dancia luta yaka, gadazi be me she. Till we angi la mire. And I am going with the mute the media yaka. Till we shame a bogane bolabi. Till we go lita dong, don't lay like champia bari. Tiwi to bra loka a mute amigo taika yen. To mama, patacuma, machiro a dra. Balo ya mamma de piani jay mavi. To a mute ami pian le pianque dari. Tiwi mimia pian tie and pianai samavi. Maya got nago shang lapi. Tiwi go napa ma tancho laika, tane yueta like day. Eh? Mamaya. Ningala gum lapao, tiwi. Nga nga tago sri bi lute yaya bawago gay jay quay shamisura. Taketa manswe nga. Nga ti bina mare maya. Tabi me. Name your jains are pianiga, to get homo surama de jowly. Ba? Ludiago get in a meso in the yamaso in the yere hola. Nay, the don't say gong she have it, Tiwi. Adalo say gong she lo, Cocoanga ten new book into anita. Say gong she be titin in ye neve, Ning out a me and now you nida. Adalo say gong she nilo, Ningunga tachena. Nay, mam hobu, Nabawa dra, and now shep chenai de so ye, Nabadugo maso tamabe, the late the ke baby. Nagugo, Madame Yam Manjane, what is Ure Gamao? Nalong Jabi, the young at the unit type with Tapiakera. Eh? Need Nindike Lukera la Maya. Tarin Begamle. Sailors Ure Gamale. Gugu, Madame Maya la Manilo. Lucin Zagani, the Yayo Pietong, Abusagera. Now do every young day at the machine channel to go to Tati Dorelli. Na Irawe Rale. Eh? They only la Jandire. Gugu, James at the young lobby, dog up, begate a caro nigo, ling at Tapia Labi. Pa? Nini to do Josia Gauni Bala Maya. Hodabo. Nga Josia Mesa Maji. Ningaro Lurida Maga, the Yeri Nedrigawa Chetare, Nemi Melibo. Pavipi Dina Ningalagani, the Yamavi. Nabo Adra and now Shapjini, Nio Letotem be Dapje. Nabo Adra Yibazo, Kukule, James Agani Lumia, the Chaco Nachapiabe. Maya got David Napu, the Minioji, the Upia Ninga Silate. David Napuma, do his Eri Ninga Sutra Lari. Maya ga. Man and the jungle just so like be. If you say our jains are then do jains are busy at dread. They mean the young da at that be with three by. Maya David Nalong da Nia, Bebe Shin Ongo, Dapia sound to your lago shen you guys like day. Ha? Maya? Tino all like day at
เดวินน่ะลงตาโกท้าเพี้ยสายเย็นช่วยนี่เด้มายาเล็กกาลีเด้มาเย็ดแต่งตัวเองเฮ้กูจะน้องมาอยู่เทม่าตัวหลังแกบีจะน้องนับไปจะพัสดีมาเลยใช่นี่เนี่ยมียังยิงเล่นชินี่เด้เดวิดกูเพี้ยไม่ยุ่งอ่ะน้าบัวที่คุณมาลับผมมายาจะน้องกูมาเว้ยมาเย็ดหลังจีเย่กูก็ไปร้องไห้เช้าเนี่ยเลยจ้าบีไม่เปล่าเนี่ยเรื่องอ่ะกูจ้าบีบีเฮ้ไม่จะรออาจารย์จีบีเยอะใส่ยงมาเลยไม่มาว่ะล่ะกูมายาอู่อาจจะลูจีรอมาเปล่าวันนี้กูเย
Duran, Tati Yang Minga Pamulole. Minga Mesazi Winnie, Luzem Shi and Mima. Logaji ma Menshini and Lagawe. Lurio go toka beta de Mesama. Maya Yuti a Babi and Taku, Mayri Sita Lare. Coco Maya go at a lounge, Mapiovani, Maya Makanzana, I know. Minzaro Zaga lonely nepio canyara, Nari Hola. Tumyaru Jaro, Mia Sasa, Gojemasa, Locari. Maya Jaywe go Taito Tari and Itama. Jaywe go Lopi Lion Mataya Libe. A area Maria, Coco Maya de Chelono, Locami, Doza Magua. Mia Lumasane, Mesa, Sego, a chisel is the Galone Maponque, Tenzamani. Mia Nema, a Timashina Mau. Mia Dema, a Dane de Gugan Se Beshire. Mima Luze Mishabu. Namine came in Gera, Nana Yari. Minga Lumhofu Mesa, Mavi. Coco Zagaria, Maya Nalong Dow, Dane Tony de Lucanza Yari. Maya di Dwali me Coco. Arasule di Lai Bogua. Loga dear Dryessa Muri beat at a milo me mau, Makurai not the pitana. Ba? Coco Babio Lide. Coco Zagaloni and Maya or Shenguena Javi, the young Daniela. Coco de yesterde. Maya Bawama Badu Siga man retreated at Chico Maya Cabo. Maya de Dare, Maya Guguale, Gazi and Pibi, Maya Guquetagere. Coco, Maya Gugone, your chins and Lutreta Mia Gane. The Pibi Maya a day about Tramataco Cheke Mire. A go Maya Marga Mire a pitre. Maya Nalonga Pite Cocoa, Maya did out these genera. Coco Gurano, the Pichenerilla, Chesalita Cocoe, Camille. Coco Machis de Genore Loga Jima, Maya Maniba Coco, Maya Madog and Coco to Kuro Pioca Biasi. Coco, do that tapote, Maya Sore Camalita Yau, She a Buddhistura, Coco a jump Taisai and Ria Bibano. Maya do my Napugo, de Mayangi, the Ujumpe, two side like that jow. Maya Napuma, do easy to sing to a lavari. Seno Maya go lambio like day. Maya, me palone ale. To now, Maya no mother's on the cool, you're so libby. If you say our chains are ten to chains are busy and lunga, they mean the young tar at the bee is a rivai. Ha, Maya. Maya got to Maya no long than near, baby ye uncle. They mean the young tar be at the song to side like day. But Jim Matari to Maya a pumu jar. Seno Maya tango take the lamp, you are to me. Seno Maya go put to lie. Maya, me, my mela di lagua. Mente my lone. Chino ye mye woma mye yri si cha laare. Ta sa che mawin chino kana kuma anna mya ne. Anyu me mya alo da pye pye pya gwe toa ka. Mula su pye re ta yi ka niya pya yu la bi. Na che mure ka le pwe mo mya. Li re luen da lo pya gwe toa re. Maya nakan la la li ma tui zi re sa me pya si cha laare cha ma. Maya ju za pyo lai bi. Koko yi da ji pyo siya le shi lo anna ka na thang bi ba. Chino tu maya nakan na go na go do bi ro. Na thang lai sa ma. To my three repeats any in a canon liga. Chino Babian or Titu in a shallow dore. Chino Babian, my three repeats on it. Maya Zelen Chatwaga need that dore. Maya, Minna so changing out Nya Daro Mavilla. Me and Alonda Ganali, I could be a so young no lava lagua. Now me dress you jummy up Pimmy Barry. Now was or Rami, my she ye. A marry Malomi where attention I be. Minta dead to Ami or Mimia Nunu Piancha Basilo. Asu don't be Varigua. Chino to my mielongli nalongo may be like be, twizi miyafi yotri nire, sanwe liriko na te sako tatten be like mire. Shiny le nguji yane be, a dengi le miya nying at a day day shango nire. Dewi le atama trabi me nguji niti ta pjabari. Dewi chino le ma maya alango piang yu puji la ye. Maya. Nambu wa nene nga chong chong chong, piang song ye ye, nga mato da sabi pjepje, ningu anayami yuro bau ha, ga tinge jen le kong ya mo ya yao bazi. Emia do Sonya Jenga, Emajo de Yang and Lango at that Yamuin Sinaidalo, General Liang in a long time Yama, Pula, one Muruko, Kuta, Binaisa, and Ningim Yabi Mashiki Bao. Pray them Yashi, now you dear Malay to Maria Tenegani, Salangang Miaswago, Densa Bidoma Piabari, Akulum Yu Abinas and Etale Jesum Yaji Damare Shay.